大你ပြီလားဟမ်ဂိမ်း1ကန်ဆာပေးသွားတယ်နော်ထောင်နဲ့ရပါပြီ0မဟုတ်တော့ဒီက0မဟုတ်ဖို့ no 0ဒီလားခဏနေပြီးတော့ဘယ် OG တလုံးကြီးကပါလာဒုက္ခ waiting for game 2ဒီလိုလေလူရပါဦးလေကျေးဇူးပဲကိုလူမဲ့ဂိမ်းတွေမရှိတော့ဘူးဖြုတ်လိုက်ပြီးရမ်းလူလို့နေတယ်အကောက်ဝင်အောင်ပဲပြန်ပြီးတော့စိတ်ညက်အပြက်ကြီးပဲတဲ့ဂိမ်း1ပြင်းစရာကြီးတဲ့အဲ့စီးသေးနေရလဲဟမ်ကြောင့်အရေးကြောင်းဆိုတိတ်လည်းမစော့အောင်ကြည့်ကြည့်သိုးစားပိုင်လိုင်းရုပ်ကြံနေတယ်ပိုင်လိုင်းရုပ်ရကြိုက်မကြိုက်လားဘရိုရဲ့ပိုင်လိုင်းရုပ်ရနတ်တင်တဲ့ဟာကြီးမတင်နိုင်ဘူးတော့တတ်တတ်ပဲသွားပြီးတော့တခြားမရှိသေးလဲမသိဘူးကိုစောတဲ့ဟာတွေပဲဖြုတ်လိုက်တာနော်တတ်တတ်မယ်နော်အဲ့တတ်တတ်မယ်စိတ်ခေါ်တာနော်ကွင်နီလေးရဲ့ဂိတ်ရဲ့ဘာလဲမသိအဲ့ဘာလဲညစ်တာမပြတော့ဘူးထင်နေတာလေမဟုတ်လေဘရိုအင်ဂိမ်းမရလို့မပြတာပါဟုတ်ပြပါဟာကလာမာလီတို့စီကပြန်မယူရသေးတွားယူလိုက်အောင်What happened အာလီယာတဲ့ဂိမ်း OG ပွဲပြမှာလားပြမှာဘရိုဘာဖြစ်သွားရလဲဆိုအင်ဂိမ်း watch လို့မရလို့လေဘရိုအင်ဂိမ်း watch လို့မရလားနေပြေကုန်တော်ပြီတရောင်းပဲတပွိုင်းပါပဲနောက်ကြလို့မဂိမ်းမစခင်ပွဲမစခင်နဲ့ဂိမ်းလိုက်တော့တယ်ဂိမ်းလို့မရပါဘူးဆိုဂိမ်းခိုင်းနေတယ်ဂိမ်းကမရှိတော့ဖြုတ်လိုက်ကိုလူတာတွေမမြင်ရင်တော့နဲ့အော်ကင်းပါတယ်ကွာလိုက်ရမှာတိတ်မလိုက်ချင်ဟိုက်ကတ်တွေနားလေသွားပြီအများဆုံးရမှ6000 12000ရင်းပြီး6000ပဲရအောင်တိတ်မတန်အောင်ပိုစိုးနေတယ်ရပါမရတော့မထည့်ဘူးတော့ဒီဘိုးဒီဘဲကြီးရဲ့လက်ကြီးပိတ်ဘူးပိတ်ပေးရိုင်းတော့ကြည့်တာခိတ်သိရှာမယ်လေခိတ်သိဘယ်အကောင်းလဲလို့ပါသတင်းပို့ထားလိုက်စမ်းဆော်ထားလိုက်ဒီနေ့ဘာကြီးဘဲတွေရွယ်လို့ဘာတော့ဟာကြက်တွေတုံးလဲအင်မစစ်ဆော့ဗျအင်မစစ်ခဏန်းသွားရွေးslow motion နဲ့တုံညမကြနဲ့နော်အဲ့လိုလို့ကိုရောက်ခံဒီမှာတုံညဖြတ်ကြတတ်တတ်မယ်ဖြတ်ကုန်ရပြီအဝေးပဲဘယ်မှာကြတာအစ်စေးပဲတဲဝဲဆော့ပြီeasy gameဒီနေ့ရအမျိုးသားနေလားဟုတ်ပါဘဲကြီးတွေပဲလို့ကြော်ကြီးတို့နဲ့ပဲတွေ့ပြတ်တာခဏရွေးမဲ့ဆိုရင်ထုံးစံတိုင်း16ပေါ့ဟုတ်16ကရွေးလို့မရအောင်ရောအကောင့်ဝင်တာဖြစ်တယ်ဟိုဟာဖြစ်တာ VPN ဖြစ်နေလို့တိုင်ပတ်ဖွင့်လို့မရဘာမှလည်းမဆိုင်မရအောင်ပြဿနာရပါစိတ်ရှိကျွန်တော်ကြာတော့မြင်အောင်နေတယ်ခုကနန်းလေးကကြည့်တာမှားပြီးတော့တိုင်ပတ်နေအောင်ဘလို့ကြည့်အောင်အနောက်အများကြီးလည်းမြင်အောင်တစ်ခုတရမ်းသာမြင်ရဟောဒီမှာ25 ဟုတ်ပါတယ်73တော့ပါသွားပြီဗျကိစ္စမရှိဘူးလေကိစ္စမရှိဘူး9កောက်10កောက်ကနည်းနည်းများရတယ်10កောက်ကမွဲသွားနိုင်9កောက်လောက်နဲ့ရလိုက်ကော
ဂျာကြီးရဲ့3ထဲအမလည်း3ပါလား3လည်းမပါဘူးနော်ခဏလေးနေကိုကနန်းလေးကို9កောက်ထည့်လိုက်အောင်မနိုင်မစစ်ကူခေါ်လိုက်29ခုတဘာမှမဆိုင် No, yeah. Nature is a serious thing. You can never predict what can happen, unfortunately. တော်တရားအသေးရစရာတွေမကြသေးလို့ကိုထက်နည်းနည်းများနေလားမသိဒါပေမဲ့ရတော့မထင်နေရနော်စိတ်ထဲမှာ High number from the section. Calculus with our stability. ပေါက်တော့မှာကြော်ကြီးညီမာတယ်ဇာကြီးလေအတန်မကြောက်ဘူးဖြစ်နေအခုအတန်ကဘာဖြစ်သွားခုနကကြောက်ကျယ်လို့တိုးလိုက်တယ်အခုကြောက်ပြန်တိုးနေပဲ Okay, enjoy. တခါထည့်တော်ထိရပါ Wedding time. 3ဦးတောင်ထည့်တာဆို Okay. လုံးလိုက်36စ36စပဲမြင်နေပါတယ်အော်ဖီးကွေးလိုက်တော့အတုံညများကြပြီလားလို့ Red, 13 black. အဲ့မှာကျခွန်းလေးကိုကြော်သွားတယ်အလဲကိုသွားကြတာဗျခွန်းနဲ့3ကြရကြားတယ်အလဲ35 I already told you, just 2 coffees per day. I think it's not a lot, right? 35 black. Odd number from third dozen. Congratulations to betting time. နည်းနည်းလျှော့လိုက်မခံစားနိုင်တော့ More coffee than နောက်ဆုံးတော့မှပြန်တင် when I'm working. မရှိတက်ကော်လန်ပဲတဲ့တက်ကော်လန်ကြာနေရမသိပါဘူးခဏထားကိုကကနန်းရွေးတယ်တခါကျရင်အနီမဲဆော့ခဲ့တယ် I'm betting time, so very good luck. လဲနေပါပြီလို့ငါတဲ့ဘာတွေကြာနေရတော့မပြောတော့ဘူးနော် 7 odd numbers to the row. 10 round တကယ်ကျွေးရမလားမသိဘူးလို့ပြန်ရမှာဖြစ်တော့မရတော့အောင်းတင်ရတော့ And it's a 5 red low number from the section. Congratulations to betting time. မန်ယူရတယ်စတွဲ1-2နဲ့ရှုံးလာတာလေကျေးဇူးပဲ1-2တွဲလိုက်တော့ဘာမှလည်းမဆိုင်ဘိုးအဇက်မသိဘူးလို့အဲ့ဒါဘာကြားတော့မကြားဘူး And number bed, so wish you good luck. လဲနေပြီနော်မျက်လုံးတွေလည်းလဲနေပြီကြားမှဖြစ်တော့မှာဘယ်လောက်လဲ Okay, last 21ဘာကြီးတော့ numbers. အားမရှိတော့ထိန်အားကောင်းလို့ရှိပါပြီရှုံးမပေးနဲ့ကြိုးစား This time betting number is 20 black. နေကောင်းနေပြီနော်တဖြည်းဖြည်း One section. Calculus with our senior betting time. လေးကိုချော်ထဲလိုက်သေးတယ်ဒုက္ခရတော့မှာမလားမသိဘူးဒီကဆော့လို့မရလို့ bro ဒီမွန်ဒီသွားဆော့ဒီရဲဒါလည်းမကြက်ပြောနိုင်နောက်ပိုင်းပူကာပဲကောင်းလားလို့ကလမာလေးတို့စီမှာလေသွားဟဲအဲ့ဒါပဲကောင်းလို့ခံစားနေရတကြားရတွေကဘာမှမသိဒါလေးကတခါကျပျော်อ่ะဆောင်းရတခါကျကန်ကောင်းပြီလေ2 round လောက်နဲ့ရှယ်ပဲအဲ့ရလေးမီနာမှာကွာကြားလိုက်တာမဟုတ်ဘူးကျုံ21တဲ့ရွယ်မရှိဘူးဟောကျုံ Last patterns that are for high numbers. ဟောဆောက်သေးတွေရရတာလို့ပေါက်ပန်းသားကြီးလုံနေနော်ပေါက်ပန်းသားကြီးလုံနေ High number. အနာရောင်းရှိသွားပြီလေ Thank you မှတ်တော့မှတ်မိတော့လုံ for the next round. ငါကြောက်ကိုရှိတဲ့ဗရိတ်တဲ့ကျွန်တော်လာသေးဘူးဘလို့အင်္ဂိမ်းဝင်လာတယ်ငါစောင့်နေတာအင်္ဂိမ်းဂိတ်ကတဲ့ခဏနိုင်လို့တဲ့ဘန်းဝတာနိုင်လို့လားမနိုင်ပါဘူးဒီကောင်လည်းကိုယ်နဲ့တရေပဲကိုအနိုင်ထောင်ပိုင်းလို့လားမသိတဲ့ Good luck. ဘာမှလည်းမဆိုင်ဘူးရောက်ပြီဘယ်သွားနေစိတ်ဆိုးလာပြီနည်းများသွားပြီဘာကြောက်နေမှလည်းမသိဘူးစစ်မပြောတော့ဘူးနော် Thank you for the session. ရင်လိုလည်းမဟုတ် Yours change though. ရှစ်ခေါက်ရှိသွားရတယ်နော်2ခေါက်ပဲကျန်တော့ညှော်လင်းချက်တွေကုံဆုံးလာ Ever
ကဲဗျာ last round ဆွဲလိုက်တော့ကြလွတ်တော့မထားနဲ့လေဒုက္ခပဲဟာပွဲလာနေပြီပြန်လာအောင်ပြန်လာအောင်နဲ့နောက်တစ်ယောက်လဲဟော last round လောက်ပါအောင်ပြန်ဟဲပြန်ရောပါအောင်ကုန်နေပြီလို့ PSG ခဏကြီးတဲ့ turn to ဒါ ban. အေးရောသူကစန့်ကျင်နေတာခဏလေးစန့်ကျင်နေတာမဟုတ်တလောင်းလောက်တော့စောင်းလိုက်ဗျာတော့မြုပ်နေပြီရင်းနစ်နေပြီလို့ကတင်ရှင်ရောက်လာပြီလားနေနောက်တစ်ယောက်မကဲတင်ဘူးဗျာကဲ 10 ပြောလဲမကောင်း seconds တော့ remaining. 5 seconds remaining. တန်းတူပန်းတော့တဲ့တော့စပြီတော်ပြီလို့ PSG နောက်လာမလဲတော့ပါဘူးနောက်လည်းမလာတော့ပါဘူးကျော်ကြီးတို့ဒုက္ခပေးတာအဒီကအဲ့အတင်းမားနေရတာမသိဘိုင်ဘာရေသားတဲ့ဘန်လာတာရှင်း OG ဟီးရိုးတွေသွားဘန် AGD ကို OG ထင်နေရတာမသိဘန်ပေါက်တွေကဒီဘက်ကျတော့ဒုံးဘရိကဘုံဘာဆော့လဲခုနဗီနိုကြီးကကြာတော်ပြီတော်ကြာနေပြီနော်ပွဲမတိုးတာ seconds remaining. ဟီးရိုးကြီးသွားတုံးနေရမလားလို့တော်တော်နည်းနည်းဘယ်လိုပြောပြမလဲနည်းချိမုတ်အွန်ကြီးတာဖြက်လန်းလိုက်ကြည့်တာမရအောင်မြင်မှုကဖြက်လန်းလိုက်လို့မရရောက်ရှုံးတာနော်ဂေးဟီးရိုးလေးနဲ့မြန်နိုင်မလားလို့ပစ်ကြည့်လိုက်တယ်ဗီနိုနဲ့မနိုင်အောင်ဟို waiting for ဖြောက်အောင်အဲ့ဒါလေးအင်ဂိမ်းနဲ့ရတယ်ပြန်ဝင်လို့ရပြီလားရသွားပြီဘရို waiting for လေးတဲ့ဘုံက CB မှာတဲ့နေကောင်းသွားပြီမေဂျာဖလားကိုတဲ့ LGD နဲ့ပေးလိုက်တော့စိတ်လေးတဲ့နော်ဘာမဟုတ်အဲ့ဒါဘာမဟုတ်အဲ့ဒါ secret နေကမှမပါဘူးနော်တောင်းညံအကိုနဲ့တရက်ကို second ပုံမှန်တစ်ခုရနေပြီဟုတ်တယ်ဝင်းတာတဲ့ဒုံးဘရိတ်ကတဲ့ကောင်းနေရတော့ဘန်းလာဒီမှာခြံတမင်မကတော့လူမလားမသိဘူးဒုလောက်လားမလူလောက်ပါဘူးအရင်ကတော့စကန်ခြံဆော့တယ်အခုဗာ30မှဘဝင်မြင့်ဒီကောင်တော့30တော့မပြည့်ဘူးတိုင်နီပဲဗျတိုင်နီနော်4 minute တိုင်နီကတော့စိုးနေတော့ဗောနော်ရှေ့ဘွဲရှေ့က DB ဆိုတော့ဒီဘွဲက30မြပြန်လူမလားဒါမှမဟုတ်ဘာပစ်လောက်လဲ10 seconds remaining. OG တို့တဲ့ကြိုပန်းလာတာတယ်ဂိမ်း1ဟူးဝင်တယ်ဂိမ်း1 LGD bro မှာ LGD PSG LGD ခုနပွဲပဲ DB နဲ့ရှိတ်ကဗောနော်ဟုတ်လားဟုတ်လားတက်စကာကြောက်ကောင်ချင်းသွားပြီလက်ရှိတ်ကကိုင်းမှာပြင်းသွားလို့လည်းတက်စကာဖြစ်သွားပြီofflane hero အရင်ထုတ်တယ်ကျွန်တော် LGD ကတော့ကျွန်တော် mid နဲ့ carry save lane ကမလာသေးဘူးကျွန်တော်ဒီမှာကြည်ပြီးတော့ဘာလုပ်မလဲပေါ့နော်ဒါပေမဲ့ DP ကလေတရုတ်တွေကofflane ပဲတွေးလို့မရဘူးသိလားအကောင်တွေက hero စုံနေတယ် mid ကလည်းဆော့အဲ့တဘောတော့ရှိရတယ်တခြားသင်းတွေဆိုတောင်း DP မျိုးဆော့မဆော့တဲ့ကြောင်တရုတ်တွေကမဟုတ်DP မင်းလည်းရတယ်သူကပိုက်လည်းရတယ် offlane လည်းဖြစ်တယ်အဲ့လိုမျိုးကောင်နေဒီမှာဘုံကတော့ပတ်ပဲပစ်သွားပြီနော် EG မုံအောင်သွားပြီပတ်မဲ့တိုင်နီက4ဖြစ်သွားပြီနော်ပတ်မဲ့တိုင်နီ4ပတ်ကောင်တာဖြစ်တဲ့လက်သိန်းလူသေးဆော့ဆိုပတ်ကောင်တာပါရှိကန်ကာ DK နော်အဲ့ကောင်နေဘန်းရမယ်နဲ့ကန်ကာ DK ဒါမှမဟုတ်ရှက်မန်ရှက်မန်တော့မလိုတော့ဘူးနဲ့တွေ့ဘာလို့ဟိုကောင်ကအေးဇင်းကျူကတက်ကာဆိုတော့အမဟုတ်ဘူးဘတ်ချာတွေ6ဘန်းနဲ့လို့ဒီဘက်ကျတော့တယ်တာဘလိတ်တယ်တွင်းလာကြည့်ရတယ်မင်းကလေးလာကြည့်ရတယ်တခါမှတွေ့ဘူးတော့ဘလို့ဖြစ်လို့တော့လို့နော်စပင်းမှာပါတခါတည်းလားတခါတည်းလမ်းဖွင့်နေတယ်ဘာနဲ့တက်ကဘာဖြစ်သွားသေးလဲ10 seconds remaining ဒီပွဲရှုံးတဲ့အတင်းကနေကမာနဲ့တွေ့မှာလား5 seconds မနောက်နဲ့ဒီပွဲရှုံးရင်ဟိုဘက်ကပြုတ်တဲ့အတင်းတွေလေနောက်လာမဲ့ပွဲလေညာ OG နဲ့ပါနဲ့ entity နဲ့တွေကပြန်တွေ့မှာရှုံးတဲ့တင်းနဲ့ Radiant team ban ဒီဘက်ကတော့ illusion hero တွေပဲဘန်လာတယ် CK Terra Blade နော် illusion hero တွေဘန်နေပုံထောက်ရင်တော့ဘာဖြစ်မလို့လဲတော့မသိဘူးrain single damage ထုတ်တဲ့ကောင်များဘန်ပစ်မှာလားမသိဘူး illusion hero တွေရွေးဘန်တာဟိုနေ့မဘန်ဘူးဗျnothing to say hero မဘန်ဘူးကိုထင်တာက DK တို့ကန်ကာတို့ဘန်မယ်ထင်တာသူကကြတော့ကျွန်တော်လုံးသရုတို့ဘတ်ချာတို့အာမီ hero တွေပဲသွားဘန်တယ်အာမီကအကောင်ဆုံးစော့နေတာဟောသွားဘန်တယ်မပင်မန်းဘူးလားမသိဘူးဒါမှမဟုတ်သူတို့မထိန်ကျင်တဲ့ hero တွေနဲ့တူပါတယ် offlane ကခုန offlane ကလည်းကားကြိတ်သွားတယ်နော်ဒီဘက်ကကားမကြိတ်အောင်လို့ကာဗာဖြစ်မဲ့ hero ရွေးသုံးတာနေလိမ့်ဟုတ်ရွေးပန်းတာနေလိမ့်မယ်မမွတ်ချင်တော့လို့ပေါ့အလဲကောင်ပေးမို့မယ်ကွာ
ရိုးဘက်ကမဟုတ်ပါဘူးနော်ခုနပွဲလေခုနပွဲပြောတာပြောရဗျ तू ဘာကြီးလဲမသိ God review ရိုက်တာချော်อ่ะအဲ့မှာတော်တော်ထိုးရတယ်ပဲအဲ့တော့မတ်တာ PSG LGD's turn to ban. ဘရိုက်တာမစ်တော့ဘန်ဝါသေးတယ်နောက်ဆုံးနော်ဘရိုက်တာမစ်လီမစ်လည်းဖြစ်နိုင်တယ်ဗျအဲ့ကောင်ကြီးကလိန်ခွလို့ရတယ်နောက်ကောင်လုံးက DB ကလည်း off lane လားမစ်လားမသေးကွဲသေးဘူးအဲ့တို့မပစ်ချင်တော့နဲ့တူပါအဲ့ဟုတ် carry နဲ့ဟိုပါပဲရင်ထုတ်လောက်တယ်ဘွန်ကတော့နော် LGD ကတော့ fight pick ကမဲ့နေရဒီနေရာနော် fight ဆိုတော့ channel တမင်မလို့တော့မြင်အောင်နေတယ်ထပ်ပြီးတော့နော်အခုတော့အဲ့ဒါတွေပြန်ခက်စားနေရဆိုနော် channel တမင်မပဲလားမသိဂျပန်ရဲ့မီဒူဇာကိုလည်းမြင်နေတယ်ဟုတ်တယ်နော်ဂျပန်ကြောင့်စီဒူဇာဒူဇာတို့ပီတို့ပြောတော့ပြောရပြဟိုဘက်အတင်းက passive play နေကိစ္စမရှိဘူးအဲ့လိုမျိုးခုနcrisis ဆော့တဲ့ချိန်ကတိုင်ပတ်သွားသေးတာဒီပွဲဆိုပစ်လို့မရဘူးဒူဇာတက်မှာတက်စကာကြီးနဲ့ဆိုလေတက်စကာကြီးနဲ့ဆိုဒူဇာကြီးကပြေးလန်းရှိမှာမဟုတ် save play မှာပြင်းကန်ရတယ်ညဒီဘက်ရက်ကတော့ carry 3ကောင်ပဲဘန်းသွားတယ် black sea ကဘာညာဟုတ်တယ် chan ပဲပစ်တယ်chantas က DB ရောနော်သူတို့ LGD ကတော့ထုတ်သွားပြီကောင်မွေးတဲ့ကောင်တွေပဲခုနကလည်းမွေးတယ်အခုလည်းမွေးတယ်ဘုံကတော့ဘာနဲ့ပြန်ဆော့မလဲမသိ chantas ကဒီကတော့ taska နဲ့ DB against ထိန်းရမှာဗျ post fight က 10 seconds taska နဲ့ DB against ဆိုဘာနဲ့ကောင်းတော့တခုတော့ယူမရတမင်မပဲပြန်ယူမလားတော့မသိscan ဘာဆော့မလဲမသိနော်ဒါဇေကြီးကတော့ဟုတ်တယ်လို့လည်းမဟုတ်ပါဘူးဒါဇေကြီးကဒူထုခံနေရgaming chair လားအခုက gaming chair မဟုတ်ရ gaming chair အိမ်မှာထားခဲ့လို့ဒီခုံကယုံကုန်ကြီးတန်ပိုဆိုပြီးတော့ green ကွာရဲ့ပတ်ကွာအောင်တဲ့ချန်ပြာချောင်း LD နဲ့ဖြတ်လို့ရလားရတယ်လေဘလို့ချန်ပြာချောင်း LD ကအမူးပြည်တယ်ကွာရင်တော့မပြတ်ဘူးပေါ့နော်ကွာကိုဖြတ်ထားတဲ့ဒမ်ဟိုကွာရင်ဖြတ်ထားရင်မူးတယ်မလားအဲ့မူးတော့ဖြတ်ပေးလို့ရကွာရင်တော့ဒဲဖြတ်ပေးလို့မရဘူး Facebook ပွားရဘန်းတင်လားလို့တဲ့ဘုံရတယ်အေးဟုတ်တယ်နော်ဘုံဘန်းနေတယ်ဘာလို့ဆိုတော့ DB ထပ်ပစ်ထားတာ DB Facebook ပွားကဒါ legendary combo ပဲနော် classic combo ပတ်နေရဗာနဲ့တွဲသုံးလဲတော့မသိဘူးဒီမှာ post fight ပစ်ဖို့တော်တော်ကြောင်ပြောင်းနေဘုံက post fight ဘာဆောက်လဲမသိဘူးတက်စကာနဲ့ DB နဲ့ထိန်းရမှာဆိုလိမ့်ရခတ်တော့ခတ်တယ်သိရရောတောင်းကောင်းဆိုရှောမှာတော်တော့လို့မဟုတ်ဘူးကျွန်တော်တင်းပါ off lane ပဲအရင်ထုတ်သွားတယ်တော့တင်းပါအထူးသဖြင့်ခြံကန်ကောင်းနေပဲတင်းပါတော့ခြံနှိမ်လို့မရတဲ့မှာပါတယ်တင်းပါဒါပေမဲ့များသောအားဖြင့် post fight လောက်ကသူများကိုနှိမ်ဖို့တော့ကိုယ်ကယ်ဖတ်ဖို့ပဲဆော့ရတာဆိုတော့ပြဿနာသိပ်မရှိဘူးကျွန်တော်ပြောရရင်ဘုံပစ်ကနဲ့ defensive stand နဲ့ပဲပြောရမှာဒါပေမဲ့တင်းပါကြီးကတော့ကျန်းပါတယ်နော်အဲ့တော့မှ OG ရဲ့လက်ဆွဲတော့ hero ကြီးဆိုလောလောဆယ်ဒီ post fight ကမလာသေးဘူးနော် post fight ကကြီးများနေဘာပစ်မှလည်းမသိဘူးနော် post fight ကြီးများနေတော့ကြာနေပြီတမင်မှပဲပစ်တဲ့နေထင်တာပဲကိုကတော့တင်းမီရာနာတဲ့မီရာနာဆိုရင် tiny carry ဖြစ်သွားမှာဘရိုရဲ့ tiny carry မှမဟုတ်ဘဲနဲ့ fight ဆိုပိုတော့ဆိုးအောင်မယ် tiny fight ကြီးကတော့မဖြစ်ထုံးဖြစ်ထုံးရင်ဘာလို့ရမလဲဆိုတော့ carry မပစ်နဲ့အဲ့ဆိုတော့ tiny fight ကအဆင်ပြေလိမ့်မယ်လောတယ်တော့တမင်မပဲအကောင်းဆုံးလားဟုတ်တယ်တမင်မပဲအကောင်းဆုံးလေဟုတ်တမင်မချန်တမင်မလာပြီပုပ္ပတိပဲဒီမှာတော့ကျွန်မအမေနော်အစာနဲ့ခုတ်တော့မတင်းပါကြီးနော်ဥစာတော့ယူသွားပြီဥစာကြီးကောင်းလို့တင်းပါကန်ဟိုကောင်းလို့မပန်းဘူးတော့ကိုကြည့်အမြဲတမ်းတင်းပါ base ဆိုဟုတ်ဟို base ဆိုအစာ base ဆို ADF ဆို ADF ကြောက်တာပါရှိတယ် carry ထဲမှာPSG LGD လူနာတို့ကတော့ပူကြောက်လားလို့ညဥစားဆိုလဲဥစားပေါ့နော်ဥစားဒီဘက်တော့ nothing to say ခုနရှေ့ပွဲသုံးခဲ့တဲ့ဇူးရွေးပန်းတယ်နောက်ထက်က lecture ဘန်းမလားမသိဘူးဒါမှမဟုတ်ရင်တော့ offlane hero ပဲထပ်ဘန်းမနေတော့offlane hero ဒီဘက်ကတော့ PL ပဲဘန်းတယ် illusion တွေအကုန်ဘန်းတာနော်ဘုံရဲ့ illusion hero ဆော့ဘောက်ကိုတော်တော်ကြောက်တယ်နော်တော့ကောင်နှစ်ကောင်သုံးကောင်တန်းစီပြီးဘန်းတာအာစာကြီးမရောပါဆိုလို့နော်ဒီကတော့မီဒူဇာကြီးကပစ်လားမပစ်လားတော့ပြောတော့ပစ်ရင်တော့အာစာကြီးနဲ့ကအရင်တာနေတော့ကိစ္စမရှိဘူးနေနေတဲ့အချိန်ကခရီးစားလို့ပါမရဘဲနဲ့ဘာလို့ဆိုတင်းမကာပေးလို့မရတင်းမရှေ့မှာရွှီရှောင်မလုပ်လို့ရကာပေးလို့မရဝါမီဒူဇာကိုတကယ်ဝိုင်းဝင်ထိုင်း
မီဒူကြီးကတော့မလာတော့တုံနေတော့အာဆာအောင်နိုင်တဲ့ carry မှာဘာရှိအောင်လဲ Ricky တွေပါဒီ3လောက်လားထူးထူးဆန်းဆန်းပြောလို့တော့မရဘူးမသုံးဖို့တော့မရနေတယ်စိတ်ထဲမှာတော့ဘာလို့ချန်တဲ့ DB ရှိသေးတယ်အာဆာအောင်နိုင်နေဆိုပြီးပိတ်ပေမဲ့ဒီဘေးနာနှစ်ကောက်မနိုင်မဲ့ကားကြီးကျိန်တော့နော်ဘာလို့ Ricky ကြဒမ်းမဲ့အရင်မထွက်စင်ကအရင်ဆန်တော့နဲ့ဘွိုက်က LGD ပြစ်မယ်ထင်တာည LGD ကပြန်တော့ဘန်းလိုက်ရတမ်ဘလာကောင်းတမ်ဘလာအာဆာအောင်နိုင်ဦးနဲ့တို့ပြီးတော့ DB ကမကောင်းဘူး DB က DB ကိုလည်းကြည့်ရအောင်အာဆာကိုလည်းကြည့်ရအောင်နှစ်ကောင်ကြည့်ရအောင် let's bet ဆို DB ကိုနိုင်ဖို့ကတော့ခက်တယ် ring ကောင်နဲ့ပဲရအောင်ဒူးစာတကယ်ပစ်တယ်ဗျာကာဘာမပေးနိုင်မှာတော့ဆောင်းဆိုးရိမ်နေရတယ်ပစ်ကြီးရဘာလို့ဆိုတက်စကာနဲ့ DB နဲ့နေကိုပြောသူ save lane ကမလွယ်ဘူးသိလားတက်စကာကလမ်းပိတ်လို့ရတယ်ဒူးစာ carry နေနဲ့ဆော့ဖို့လွယ်ပါမလားမသိဘူးဒူးစာကြီးတကယ်တော့ပစ်ခဲ့ဂျက်ပွိုင်းဒူးစာလာပြီလေကင်းရောက်ရင်တော့ဘာညာတော့မဟုတ်ဒါပြန်နိုင်သွားနိုင်တယ်ဒါပေမဲ့လေကင်းကိုဘယ်လိုဆွဲဆော့မလဲပေါ့နော်ပြီး LGD ကနောက်တစ်ပတ်မလာသေးဘူးသူဘာပစ်မလဲ Invo ကမြင့်များထုတ်သွားမလားအခုချိန်ဘာလို့ DB က off lane ဆိုမဖုတ်ဘူးဗျအဲ့တော့ပတ်နဲ့ထိမ့်မယ်ကန်ကာပဲပစ်သွားတယ်နော်ကန်ကာခုနကိုပြောတဲ့ DK တို့ကန်ကာတို့မဖမ်းဘူးတော့အဲ့ကောင်နေအစောကြီးတဲ့ဘန်းမှာကယ်ရီတွေရှောက်ဘန်းတယ်အားမေရဟီရိုကစုံအောင်စုံတယ်အမေဟီရိုပဲဘန်းနေတယ်အထူးအမေရိုးပတ်တာရအောင်လုပ်ပေးတင်တယ်ရိုးပတ်အခုကန်ကာကြီးနေဆိုမဟုတ်ဖို့များသွားပြီရိုးပတ်မို့ရင်ဒူသာစပိတ်မရဘူးအဘီဇက်ကလည်းမို့ဖို့နည်းနည်းများနေအာစာကြီးနေဆိုနှစ်လိမ့်မို့ပြီးအာစာမီဒူသာစပိတ်မရပဲခွေးဖြစ်သွားအောင်မြင်အောင်နေသေးတယ်နော်မြင်အောင်နေပြီကိုကတော့ပြီးတော့ဒီဘက်ကတာဝါယူတဲ့အားတွေစောင်းကျန်းတယ်ဗျ DP နဲ့ခြံနဲ့ဆိုတာဝါ share ယူလို့ကောင်းတယ်နော် aggressive တွေတော့ဆော့ကန်တော့မြင်အောင်နေ BO3 မလာ 10 seconds remaining. ဂျပွိုင်းကဟက်ကိုတဲ့ယုံရတယ်အဲ့ဒါတော့ဟုတ်တယ်အဲ့ပဲဆောင်းဖက်ကိုပြောသူမြင်းနဲ့တင်ကြောင့်လဲပါတယ်အဲ့တင်းကတော်စတက်ထားနေတဲ့အုံမို့အဲ့မီဒူဇာကင်တိုင်းဆောင်းရမ်းတိတာအဲ့မှာစပက်ကမရှိဘူးဆိုရင်ခွန်နအုပ်လောက်ကအနည်းဆုံးပဲအဲ့အေးရှက်3အုပ်နဲ့ဟိုဟာ4အုပ်လောက်လို့အဲ့လိုစတက်စတက်အဲ့ပဲအဲ့ကြောင့်လဲဖတ်တာကြီးများတယောက်သေးပဲလည်းမဟုတ်သေးလားဒီစပိုတာကြီးလည်းကောင်းတာလည်းပါမြင်ရပြီကျပွိုင်းပြီ BO3 မလာတယ်ဘာပစ်ကြိုက်လဲဆိုတော့ LGD ပစ်တော့ပိုကြိုက်တယ်မသိဘူးဘုံမီဒူသာပစ်လို့မကောင်းလားလို့အဲ့ဒီတက်စကာပစ်တယ်ကိုကတော့မကြိုက်ဘူးဆောင်းခတ်တယ်ပဲလိန်ထိန်ကဘေးနာတမင်မတော့ပါတာပေါ့နော်ဒါပေမဲ့တမင်မလည်းတည်တယ်ပဲတော်တော်များဆော့တက်နေအဲ့အကောင်ပေးမထုတ်ရင်တောင်းသိဘာမှလုံးလို့လွယ်တာမဟုတ်တမင်မအဒီကကာပေးလို့မရဘူးသူမစတန်ပါဘူး slow တစ်ခုပဲပါအဲ့ပြီးတော့ off lane ကလည်းကာပေးလို့မရဘူးအဲ့မှာသူကလည်းသူ damage ထုတ်တဲ့ကောင်ကြီးဒူဇာလည်း damage ထုတ်တဲ့ကောင်သွားတူအဲ့လိုမျိုးစတန်မပါဘူးဗျာသေးလားမီဒူဇာကြီးဝိုင်းလုတ်တဲ့ချိန်ကမကာပေးနိုင်ဒါပေမဲ့အရန်အိုက်နဲ့များလာပြီးဟိုဘက်အဲ့လိုတက်လို့မလွယ်တော့ဘူးဆိုရင်တော့နိုင်ကောင်းနိုင်သွားနိုင်တယ်လေဂိမ်းပေါ့သူတို့လေဂိမ်း spec ဆော့အောင်အဓိကရိုးဘက်မို့နေဘလို့ဆွဲမလဲတော့မသိဘူးဗျာရိုးဘက်မှာကျွန်တော်ကန်ကာကြီးနဲ့ထိန်းရအောင်နော်ပတ်ကြီးပြောမကောင်းညဝင်းရိတ်ကြည့်လိုက်ရင်တော့53ဆိုရဘက်ကန်လို့ရအောင်53ဆိုရင်ရုံလိုက်တော့ဂျက်ပွိုင်းမိလူသားနော် LGD 53ညဒီဘက် run နေအောင်မကြည့်ရကြာတော့ကြည့်လိုက်စကန်ဘယ်လောက်ရောက်ရလဲစကန်43တင်က36တော့အနီတွေကြီးမဲ့တူပါတော့ဒီဘက်နော်အဘီဇာအနီအဲ့ဒီဇာအားမို့ဂျက်ပွိုင်းအများဆုံးတယ်ဂျက်ပွိုင်း run 7အပင်ကဟုတ်လား40ညမယုံတော့မယုံနဲ့အမြဲ120နဲ့ပြဒင်းညူကြီးရတယ်ဘာဆိုကောင်းတာတော့ဟုတ်ပါအဲ့ပဲကောင်းဆောင်းကောင်းလို့နေအဲ့ပဲအမေကိုမပြောရအမြဲတမ်းပို့ဆိုရင်ဒင်းညူနဲ့ကြည်ပဲကိုသိုးထဲမှာဆိုနော်အခုလက်ရှိကြိုက်တော့နော်ဒင်းညူ GH အဲ့တော့ GH ကမကြောက်ဘူးနော်အဲ့ပဲတော့ရှုပ်လို့မရ30 seconds. ကောင်းနေတော့မယ်ဒါပေမဲ့လောလောဆယ်တော့ပို့ဆိုပြောလို့မရတော့ JG ကပို့ဆိုင်ဖြစ်သွားပြီ JG ကနော် official ပို့ဆိုင်ဖြစ်သွားပြီနော်ပြောင်းကြီး line သွင်းတာလေဂျာကြီးတဲ့ဘိုးကြိုက်လိုက်ပါနောက်ပွဲ OG ကြိုက်ပဲဟုတ်နော်
ဘာကြီးလဲအားမေနဲ့နသိလူစေးတယ်ဘလူပိုချောလဲကျေးဇူးပဲဘလူတော့မေးကြလိုက်တာနသိလူစေးကိုမှတ်မိဘူးအကောင်ရုပ်ကိုအားမေရုပ်တော့မှတ်မိတယ်နသိလူစေးကအခုနအင်တာဗျူးထဲမှာပါတယ်တဲ့ဟုတ်တယ်မလားဟုတ်ပါအုံနဲ့တယ်အဲ့ဘလူကြီးတယ်အဲ့စကန်နဲ့ဘလူနဲ့မှတ်မိဘူးရဲ့နသိလူစေးဆိုကိုကခုဒီတင်ကာကြီးကိုမြင်အောင်နေတော့မှာအဲ့ပဲတင်ကာတော့ကျန်ညဆလာတဲ့ရေသားတော့လည်းချော်နေပြီလေမှာရိုးပတ်အပိုင်ပြစ်တာနော်ကိုက3-4ချက်လောက်ပြစ်တာဒီဘက်ရေသားတစ်ချက်ခုတ်တာနဲ့သွားညီဒါသိတော့တစ်ချိန်မကအဖေဟာဘောဦးကဘာလို့တော့ခြံနဲ့တပင်မနဲ့ထိန်းခိုင်းတာtiny 4ရတာtiny 5ရတာပဲအဲ့တော့အပေါ်ကခြံတပင်မတော့ခြံကတော့အစောပိုင်းတပင်မနဲ့ရှင် fight လို့တော့မကောင်းဘူးဒမိုင်းပေးပါယူပလိုက်တယ်အင်ဒိုဆန်ပြီးရောအကောင်မညို့တော့ပြန်ဒီတစ်ခေါက်လဲအကောင်မညို့တော့လေရှုပ်လို့နော်ပြန်ညို့မဲ့တူတော့စကန်ကညို့မလားဆိုပြီးတော့လာပါလေပဲမတင်တာဘူးသူလည်း healing ယူရမှနဲ့ပုံစံတိုင်းဆိုဟိုဘက်ကဒပိုင်းဖေပါကြီးပေါ်နေပြီနော်မြင်နေရဟီးရိုထောက်ကြည့်အဲ့ဒါကြီးမြင်ရတယ်ဟိုဘက်ကထောက်မကြည့်ပြလို့လားတော့မသိတော့ level လည်းမတင်တော့အဲ့ဒီကောင်းတော့မကောင်းဘူးနော်တင်ပြီနော်ဟိုမှာယူလားမသိပါဘူးသူကောင်းသွားညှို့တော့အောက်မှာတော့ဖိတ်ပြီးရောင်ခရီးတွေနဲ့တော်တော်နာနေပြီဗျဘယ်လိုဖြစ်လို့လဲတော့မသိခရီးဒီမှာဆွဲထားတာဒင်းယူကဆွဲပြီးဝေးဖြောင်းနေတာကြောင့်မှတန်ထရာကလောက်နေအစင်းပြေတယ်ပြောမယ်တိုင်နီ support နဲ့သိလားဘာပြောတိုင်နီကဝေါ်တာတွေကန်တာတွေနဲ့ဆိုကာပြီးလို့ရတမင်မတဲ့ဆိုင်အများကြီးကာပြီးလို့ကောင်းသွားတယ်မီလီရိတ်လည်းဖြစ်တာဆိုတော့တော့တော် fine ပါပြီမဟုတ်ဆိုရဲမှာတစကာကြီးလိုက်ကန်ဘာမှလုံးမရမနေသေးဘူးအခုတော့ဝေါ်ကန်နေဆိုတော့ကယ်ပြီးလို့ကောင်းသွားတယ်ဒီမှာကျော်စင်းကျူချော့နေပြောနေတွဲလောင်းရိုးဘက်ကြီးရတဲ့တိုင်ဘက်နေပြီရိုးဘက်ဟီးရိုးမမရဘူးမက်ကမလွယ်ဘူးအဲ့ကိုပြောသူအဲ့ပတ်နဲ့ဒီကန်နဲ့ဒီကေဘန်းကိုဘန်းနေမပေးသင့်ရက်ဆက်ကြာလုံးလားရိုးဘက်ကောင်းနေဘာလို့အားမေဟီးရိုးတွေချိန်ကုန်ဘန်းနေလည်းမသိဘူးတဲ့ဟဲ့ဟေးလှုပ်ကျွေးနေတယ်နသိလူစေးဘူးနသိလူစေးဘူးလေနသိလူစေးလှုပ်ကျွေးနေကြုံပါကြုံသူ့ရေလျှော်ပေးတယ်ပျော်သွားပြီဘက်ကဖရီ20တကောင်တော့ဖြစ်သွားပြီဒီဘက်စေးနော်ပြောရ TI ပြီးချင်းအကောင်လက်ကြောက်ပါလေတော်တော်ကြီးကြောက်ပါ TI တော့စောက်ရမ်းကျန်းတယ်နည်းနည်းဆိုရနော်ဘာစောဘလို့ကြီးဘလို့ကျန်းလို့ကျန်းနေမှမသိအခုတော့တော်တော်လက်ကြောက်ပါအကောင်ကျွန်တော်ဇင်းကျူဘာလုံးနေရလဲကျွန်တော်မှဘိုးပတ်မမုံအောင်တွားကူနေတယ် level ကျွန်တော်3မိနစ်တော့မပေးဘူးနော်ရက်ဆက်တယ်ကျုံမို့ဘီလေးကပတ်ကအချိန်နေကုန်ခံပြီးတွားစားတာသူခင်ဗျအဲ့တော့မစားအောင်ဒါပေမဲ့ဇင်းယူလှုပ်လိုက်လို့တော့အောက်ကဖိတ်ပြီးအောင်မကောင်းမသွားနိုင်တယ်ဗျဒါပေမဲ့ဖိတ်ပြီးအောင်ကနှစ်ယောက်တယောက်ထိန်းလို့ရတဲ့ပုံမှန်ရှိတယ်ဘာမှဖြစ်အေးသေးပဲထားခဲ့လေကိစ္စမရှိထားခဲ့သူကရက်ဆက်သူရက်ဆက်တာတန်နေပဲဘာလို့ဆိုမစ်ကရိုးပတ်တော်တော်ကားကြိတ်ပါပြီရုံလေးရမလားဆိုသွားစားတယ်ပုံမသွားလောကဘာလို့ချေတယ်ရုံမပေးနေဘူးလေရမရတယ်ရလို့လားရတယ်ပေးလို့ရမရပါဘူးဗျာကဲဘော်ဒယ်ရုံကပတ်လက်ထဲရောက်သွားတယ်ဟုတ်မလို့နဲ့မရဘူးညနေလူစေးဒီမှာတော့ level 2နဲ့ 3နဲ့ဆိုတော့ဘင်းကန်နေရပြီရှောပြီလားမသိတော်တော်နာလေးရောက်ဟုတ်တယ်ဗျ Facebook နဲ့ဟိုဟာနဲ့ Fablet ပေးလိုက်ရပြီကျွန်တော်မှတင်ချိန်နေတော့မကောင်းဘူးသူ post fight အနေနဲ့စော့နေရတော့တည့်ရတယ်အဆင်မပြေဘူးကျွန်တော် post fight အနေနဲ့စော့ရင်နဲ့တိတာတယ် performance လေးနဲ့ကြာကားတော့ကြိတ်ရောအဓိက item ပေးတွေပဲcarry ဆိုတော့ကျွန်မတန်ကိုတွေပါနေဖားနေရတယ်ပို့ပြီးတော့သူအလဲတော့သွားဖားနေသေးတယ်အခုလေဖက်နဲ့တော့မရသေးဘူးဟောကြီးရတယ်ဟိုမှာတက်စကားဆိုဖက်နဲ့ဝင်းလေးနဲ့တိုင်မေးနေတော့သူ့လည်းဆိုလိုကေးလိုက်တာဆိုတော့ level တွေပတ်စံတွေတော်တော်ရပြီအပေါ်မှာတော့ချန်တမင်မသာပြောတာဗျာတမင်မတော့ပြန်ထုခံနေရဆိုပါ
တကယ်တက်နေဟုတ်တယ်တေးပြမသိတေးသွားပြီဗျာအပေါ်မှာလည်းမနိုင်ဘူးအောက်ကလည်းမနိုင်ညင်ဘူးဖြစ်နေပြီကြည့်ရတာဒါပေမဲ့မနိုင်ညင်ဘူးကပြောတာပါပြောနေတွဲလောက်ပြီးတော့တပ်ပလိုက်ပြီးရှုံလို့ကျွန်တော်ဝေါ်ကန်သတိမထားမိလားချက်ပဲနော်ပြင်းကန်လိုက်ရပြီကျွန်တော်ဇင်းကျုပ်တင်ချက်မသွားပြီတို့nothing to say ကတော့တင်ရိုးပတ်မမောအောင်တော့ကျွန်တော်ဒီဘက်စပူတာတွေတမုံဖားတယ်ဟိုကမားချက်ဘော်တယ် rampage ချက်ဒီတယောက်တစ်လုံးလာ run ပေးလိုက်တယ် fine တော့ fine လောက်ပါလောက်ဆိုမိကတော့ပြောရင်ဆိုရင်လည်းလက်သားအခြေခံရပြီတင်မြန်တယ်သူတို့နှစ်ယောက်ကလည်းသူကျွေးကိုကျွေးပဲပြန်ကျွေးကန်လိုက်ရနောက်ဝက်တွေကြီးလိုက်တော့နှစ်ချမ်းကွဲနေပြီနော်ကျွန်တော်အာဆာလည်းပုံမှာ free fan ကြီးအာဆာကြီးကလည်းတာရတယ် nothing to say ကန်ကမေကြီးကလည်းတာရတယ်ဗျပြီးရင်လည်းကျွန်တော် DB ကလည်းမွတ်လားဆိုတော့မဟုတ်ဘူးနော် DB ကလည်း fine နေအဲ့လိုမျိုး3လိမ့်နဲ့ 2k လောက်ပြတ်နေတော့တော်တော့အာလီပိုင်းခံဆော့ဖို့မလွယ်ဘူးနဲ့တွေ့ပြောနေတွဲလောင်းနေပဲကျွန်တော်အားမေထပ်တက်လိုက်ပြန်ပြီဒီတစ်ခါတော့ပတ်ရောက်ပြီးတော့လာကူပြီဗျရိုးပတ်ဒါပေမဲ့ဟိုကမပြေးတော့ဘာကြီးတေးသွားပြီနော်ကျွန်တော်ကွိုင်းချတာပြေးတော့မထူးတော့တေးခံမလိုက်အဲ့ကြောင့်မှတယောက်တော့အဆင်ပြေသွားပြီရိုးပတ်တော့လမ်းပတ်ပေးလိုက်ကျွန်တော် haze ပါလည်းပါလိုက်နော်လက်မန်နာမရှိဘူးဟာရဟိုကဘလို့ဖြစ်လို့အဲ့ရလို့လားရတယ်နဲ့တူတယ်ဟုတ်တယ်ဗျာတာဝါအောင်မှာတက်လိုက်ပြီပေါ်တယ်တွေမှာထဲထောက်ပြီးပြန်သွားတယ်ဘာမှလုပ်လို့မရဘူးလုံးချင်တိုင်းနေလုပ်ပြီးဒိုးရနော်အရန်တာယာနေရလဲပါတယ်ဖေးဘူးတွေပါအစိုးရမာကလောင်းနဲ့ဟီရိုကြီးတင်ကများတော့လို့တက်လို့များရမလားဆိုတာဝါရှိတဲ့ကန်ထဲလိုက်တယ်ပို့ဆိုးသွားအပေါ်မှာတော့2ယောက်1ယောက်နဲ့ကားကြိတ်တယ်သမင်မဘယ်ရောက်နေလဲမသိဘူးသမင်မလမ်းပြောက်နေဘယ်ရောက်နေလဲအပေါ်မှာအမီဆက်ကားကြီးကြိတ်တယ်2ယောက်1ယောက်တေတော့မတေပါဘူးတော်သေးတယ်တမင်မအောက်ကိုပြန်ရောက်သွားတာတော့မှဂျပွိုင်းမုံမှာဆိုလို့တော့ဖားနေတယ်တင်နေရတော့ဂျပွိုင်းကမစိုးပြောမယ်နောက်ကနဲ့တာရတယ်ပြောရမယ်တိတ်မသိဘူးပေါ့လုံးဝမသိတာလိမ့်မယ်နော်စားခွင့်တောက်ခွင့်တော့ရနေတယ်ဗာပြော My thrift rewarded ဂိမ်းရလုံးလိုက်လားဗာကြီးတို့မင်းမ OB နှစ်ချောင်းနဲ့စော့နေတာခဏကိုဦးကြီးတော့မြင်လိုက်ကျိုးကုန်ဘာကြီးတော့တတိယရီရအကျေးသူတတိရတယ်ဟာဘာလဲပေါ့ပြီးပဲနော်ကိုင်းထွားရတယ်နာကျင်တယ်ခုတ်ချက်နောက်ဝက်ကြီးတွေကကြောက်စရာကြီးနော်ဘယ်တော့တာဝါတွေထိုးကန်မလဲတော့မသိနော်ချန်ပြောင်းရွှေ့လုံးမနဲ့တွေ့နော်ချန်အပေါ်မှာဖန်းလို့ကောင်းတယ်ဘေးမှာတင်မှာတော့ချောင်းကြီးရောချန်ဖန်းတော့အားပြီးတော့နောက်အောက်ကတော့ချိုးပြီဗျနော်ကန်ကာကြီးကလည်းအောက်ကိုလိုက်သွားတယ်ရက်ကွက်လိုက်အားကြီးနဲ့ဆိုဒီဘက်ပြန်မချနိုင်တော့လူသားသွားချမယ်ဒီတာပါမှာပတ်ကလည်းနေမကောင်းနော်ပတ်တယောက်ပဲနဲ့ပြီးတင်းမကြီးကလည်းအသေးတိုင်းပဲအပေါ်လေးမှာပဲနေရမယ်ကောင်မျိုးသားကြီးအောင်လန်းလာလိုက်ရကားချိန်မှာပြောရင်စကန်တော့ကျွန်တော်ဖိတ်ထားတယ်ဒီဘက်တကယ်လောက်တာဗျအဲ့တော့ပတ်ကတော့စင်းတော့ကဲပြီအစင်ပြေဝိုင်းတော့ကောင်းတယ်ဒါပေမဲ့မရဘူးဒီဘက်လူနည်းနည်းများလားလို့ကျွန်တော်ခက်မသိဂျက်ပွိုင်းမှာတေဝါနိုင်တယ်ဗျကျွန်တော်ဂျက်ပွိုင်းမဲ့တေမလားဖိတ်ပဲအောင်မဲ့တေမလားဘောနော်လူကတော့တော်သုံးတာပဲတင်းမကြီးပဲစင်းချင်း3ယောက်တည်းဆိုတော့တယောက်တော့ပြန်ပေးလိုက်ရတယ်တန်သွားပြီပြောရမယ်လားနော်တော်တန်သွားပြီရိုးပတ်ဒီမှာဟီရိုကေးလေးထပ်ရရင်တော့ပိုကောင်းတယ်ဟီရိုကေးတွေမကောက်ဘော်တယ်ရိုနေပါရတာပဲရိုးပတ်ကျွန်တော် right click တွေသွားရှုပ်လို့မရနော်ဘလောက်တော့ train ရလဲမသိဘူး right click တွေကျွန်တော် click တွေလွတ်ထောက်ဒီမှာ border ရိုကလည်းသူရသေးလားကျွန်တော်ရိုးပတ်နော်လက်ကဖတ်ဆိုင်ဖြစ်ဒီမှာလည်း border ထပ်ရသွားရှုပ်လို့တော့မရပြည့် तू ကနောက်ကျမှရောက်တဲ့လူနော်အရင်ရောက်နေတဲ့ကောင်တော့ तू ကြော်လူနိုင်အဲ့ဒါမှဘာပြောကာနိုင်သွားပြီဆိုတော့တော်တော်မစိုးပြောမှာတန်သွားပြီတဲ့ဟီယိုကေးလည်းထက်ရနောက်ကောင်တော့ဟီယိုကေးထက်ရဒီကောင်လေးချိုးမှာဗျနော်ပြန်မဆုပ်သေးဘူးပြန်ချိုးမှာမပြီးသေးဘူးလေမာတော့ဒင်းကျူဝင်မေးနေတယ်အဲ့နဲ့နည်းနည်းများတယ်တာဝါချေပြီးတော့ဒီမှာတော့ရေပွားကြီးချော်သွားပြီဆိုတော့တက်လို့တော့ကောင်းတယ်ဗျအိတ်မတ်ကြီးနဲ့ခေါ်လာတာပြန်သွားလို့မရရှောပေးလိုက်ရ
အဲ့ဒီမှာတော့ position တွေအောက်ပြီးတော့တယောက်တော့မောက်သွားပြီရုပ်ဘက်နော်ရုပ်ဘက်မွန်းနေပါလေဒီမှာတိတ်သွားပြီထပ်ပြီးတော့ညအောက်တာဝါကြီးပြန်ပေးလိုက်နောက်ဆုံးတော့ဘာမှလည်းမထိုးပါဘူး Radiant's top tower is under attack. ကန်ကား no border လာဟုတ်တယ်ဘရိုကန်ကား border ထဲဆော့တာလည်းရှိတယ်မထဲကြလည်းရှိကိုသိတာကတော့ကိုက border မထဲတဲ့တည်းကပိုကြိုက်အဲ့တော့ကန်ကားကြီးက right click hero ကြီးဆိုလေ brazier တွေပါဒီစောစောစီးထဲလိုက်ရင်ပို့ပြီးတော့ damage ပို့ထွက်တယ်ဗျာရေဓာတ်တွေပါခုတ်အဲ့ border ကြီးเนี่ยပြီးတော့ mana လည်းတိတ်သုံးရတာမဟုတ်သေးလား border က mana သုံးရမှတန်လာအဓိကဒီ right click နဲ့ပဲဆော့တာပဲ border နဲ့ကြတော့ H မရေပေါ်ခဏခဏသုံးမှကိုက်ပြောနေကျွန်တော်တာဝါတွေပြေးချိုးရပြီကျွန်တော်10မိနစ်17မိနစ်စက္ကန့်တော့နောက်စက္ကန့်ဒုတိယမြောက်တစ်လုံးဆက်ချိုးနေပြီဒီမှာတော့ nothing to say position တော်တော်အောက်နေတယ်ကွိုင်လည်းပြက်တယ်ဒါနဲ့မာနေတယ်ဗျဒီကောင်မသိဘူးအေးစေးပဲသူတမင်တက်နေတာပေါ့ရက်ကွက်ထဲမှာအဲ့တော့ကျွန်တော်ဗိတ်စားနေတော့အလုပ်တော့ဖြစ်သွားပြီအဲ့မဲ့တာဝါရလားဆိုတော့မရပါဘူးဗျကျွန်တော်ဒူဇာကြီးရဲ့စင်းကနေဒူဇာကြီးကမဖမ်းအောင်ဖြစ်ကျွန်တော်စင်းကနေရတာပါဘာမှအားမရဖျားခင်းတယ်ပေါ့ဟိုအေးစေးပဲနော်တဖြူဒီတောင်သွားလိုက်အောင်ပါမီလူသားအောက်ဖမ်းတော့မှသူ့ပုံစံကြီးရတာနော်မီလူသားနဲ့နက်ဝက်လည်းတာ900တောင်သားနေရနော်ဖြူဒီတာပြီးသွားရင်အီးစက်ပဲဖြစ်သွားတယ်ဒီကတော့စပိတ်ကွာတယ်ဗျသူကလုံးဝလွတ်လွတ်လပ်ဖမ်းနေရတဲ့အချိန်မှာကျွန်တော်ဒူဇာမှာအလဲတာဝါတွေပဲသွားကနေရပြီးတော့အဲ့ပြဿနာအဲ့ဒီ TMS က offlane မဟုတ်တော့လေဒီမှာစတက်ပေးမဲ့လူကမရှိကြည့်ကြကျွန်တော်အုပ်ပြန်နေတယ်ဒီတင်ကိုဒီမှာမပို့တယ်ထင်တာပဲတင်အပေါ်လိမ့်ပဲသွားတယ်အပေါ်တင်အပေါ်လိမ့်သွားရပါစတက်အုပ်တွေအများကြီးပဲခက်မသိတော့ကန်ကာဆိုင်လေစားဖို့မဟုတ်အခုကျဖမ်းလို့မကောင်းအောင်ဖြစ်ပြောရင်ကန်ကာကြီးလိုက်မေးနေပြီ24/7 light 2ဟိုကပေးပြီးတော့ခရီးပေးမစားဘူးမြင်တဲ့ကောင်လိုက်တက်ချန်ကမီဂါတန်ရသွားဗျနော်အဲ့ချိန်မှာတော့ပြင်မဘာရနောင်သားတွေပဲရဘာမှမရှိဘူးတော့ floppy ခက်လေးပဲရှိအဒီကအပေါ်လိမ့်မနိုင်တာလည်းပေါ့တပင်မာကြီးသွားပြီလိမ့်နိုင်သွားတော့တန်သူကလိမ့်လည်းမနိုင်အမေရတာရတာ LGD ကလောက်ကွက်တွေကြီးပဲအဲ့တင်းဝါကတော့ပြောကြအောင်မလို့ဦးတဲ့တင်းဝါနဲ့ဒီအဲ့စပိုရာနေအောင်အားကြီးကတော်တော်သိတာနေရဗျအဲ့ OG ပွဲလို့ပါအောင်ကြည့်လိုက်အဲ့ LGD နဲ့သွားရှင်းနေတယ်ကိုးတွေကလည်းပြောရရင်ကျန်းတာပဲပြောရဆိုရင်ကျွန်တော်လောက်ပြီဂျပွိုင်းကိုဂျပွိုင်းကဂေးလေးနဲ့တော့လွတ်မလားပေါ့နော်ကျွန်တော်မှလိုက်မှာဗျပေးမပြင်ကြောင့်ဈေးယူကတော့တော်တော်ရင်းလိုက်သူပြန်ဆုပ်တယ်ဗျနောင်သားတွေနဲ့နော်ပြန်ဆုပ်လို့ရသေးရဲ့လားမသိမရတော့ဘူးမီဂါဆန်ပေးတာတယ်မရဘူးသေသွားတယ်နောက်ဆုံးတော့ဒါပေမဲ့တန်တယ်သူသေရတာမောင်းဆိုဒီဘက်မှာကျွန်တော်တင်းမကြီးပြန်ရတာအဲ့ဒီအပြုံမှာကျွန်တော်ဘလို့ကြီးရှော့သွားလဲမသိဘူးပတ်ကဘလို့ဆိုင်းမပြီးသွားဟုတ်မြန်အဲ့အလုံးမရှိတဲ့ချိန်ရှော့သွားတယ်အဲ့တော့5 design 5 other 5ကတော့ဘလို့မှချလို့မရဘူးဒါပြင်ကွာနေလုံးအောင်မီဂါဆန်ဟန်ဆော့ဂိုးတွေနဲ့နော်အိုင်ဒန်နက်ဝက်တွေနဲ့လုံးဝချလို့မရဘူးဖြစ်ဟိုမှာတက်စကားတကောင်တင်မဲ့ဒီဘက်9ကောင်တာဝေါ်ပေးလိုက်ရဘလို့မှအဆင်မပြေဘူးနော်ကားကြိတ်900တာဝါဂိုးကနှလုံးနဲ့နော်ပိုးကေဖြစ်သွားပြီနောက်ခဏနေရူချန်လုံးတော့မှာအာစာကြီးနဲ့ဆိုရူချန်လည်းလုံးလို့ကောင်းပါဒီချိန်လောက်ကျွန်တော်မှာဂျပွိုင်းတောင်းတာပေါ့နော်ကျွန်တော်တောင်းတာကိုပဲကြောက်ဂျပွိုင်းတောင်းနိုင်တော့ရအောင်EU ရဲ့ရေပုတ် why not diffuser တဲ့မဟုတ်ဘူးလို့ diffuser ကအချိန်တိုင်းတာတခုတည်းပဲကောင်းတာတဲ့အနေနဲ့မြင်ရတယ်ဒါပေမဲ့ကိုကတော့ diffuser ဘေးပို့ကြိုက်သူကတော့ fury ဆိုဒီမှာလေကင်းရောက်သွားမတော်တဆပါနော်သူတို့မှားယွင်းနေလောက်ပြီးမတော်ဆရောက်သွားရင်တော့ပြဿနာတိတ်မရှိဘူးဒါပေမဲ့အခုလည်း diffuser တော့မလိုပါဘူးမကြံတဲ့လူတွေနဲ့သေးနေကျုပ်မြင်တော့မကောင်းဘူးမှာဒီကတက်ကားပဲဒီလေအဲ့မှာဂွင်းလေးခတ်လိုက်ဂွင်းလေးခတ်လိုက်ပြီးသွားကနန်းချိန်သွားလူသားပါလို့မြတ်ဖိုးစတဲ့ထဲမထဲလို့သေးဒီကတော့ကန်ကာကြီးဖတ်နေတာအဆင်မပြေတာကန်ကာကြီးမဟုတ်ပါဘူးကျွန်တော်အကုန်ဖတ်နေရမှာဒီကလိမ့်နေမနိုင်တော့ပြဿနာလိမ့်နေဒီကမနိုင်အဲကြောင့်တင်ဝေါ်ကန်ပြန်လို့မရတော့ဘူး
နော်ပေးမပြန်ဘူးကနော်ကန်ကာကြီးရဲ့စိုးတော့ရက်ွက်လိုက်ရင်နိုင်ကျင်းနေတာကြည့်အောင်9ယောက်ကြီးအများနဲ့9ယောက်တူတူကြီးလိုက်ချနော်ပြန်ချလို့မရပြောရင်းဆိုအိတ်စမတ်တွားလိုက်တယ်တော်သေးတယ်ပြန်မရောက်လာလို့နော်ပြန်ရောက်လာကကြည့်အောင်မှာကြောင့်မှပိတ်ပြီးအောင်တော့စိတ်မလျှော့သေးဘူးလိုက်နေတော့မယ်နော်အီးရွယ်လိုက်တင်နေနော်မရအတင်းအတိုင်းကြီးလိုက်လို့ Radiant's top tower is under attack. Radiant ဒီက structures. ကန်ကာကြီးပေးလိုက်တာပဲဟုတ်ပါအဲ့ဒါကြီးပေးလိုက်တယ်အဲ့ကန်ကာရော DK ရောမပေးသင့်ဘူးသိရကန်ကာ DK ကြီးပေးတဲ့အဲ့ပတ်ကဘယ်ရောက်သွားမှမသိဒါမတော့လည်းမမော့တော့မဟုတ်ပါဘူးနော်ရုပ်ကပြောရင်းဆိုရင်အားမေ3-1နေပြင်းနေပြီကိုကြည့်တာကတော့သူ့စီကိုတရက်ကွက်လုံးသွားမှရမယ်ဟိုမှာ3-1နေရှောကုန်အဲ့တော့မပြေဘူးပြန်မှခုတ်နေတာတသက်တော့တေသွားပြီlevel 2ကြီးဖွင့်ခဲ့တဲ့ဒီကန်ကြီးကိုအဲ့မှာဆိုင်လေကြီးတယ်ကဲတော့မဝေါကန်လို့ကိုစောင့်နေတာလကားဖြစ်သွားတယ်အဲ့မှာခြံကြီးကလည်းရောက်လာမိကာနဲ့ဟန်းစောကောတွေနဲ့အဲ့တော့ကျွန်တော်ကန်ထဲလိုက်တာဟိုကြီးဖြစ်နေဖိတ်ပြောင်းကြီးဖြစ်နေဘလို့မှမရဘူးကျွန်တော်အေဂျင့်တော့ရလိုက်တယ်မတန်ဘူးလားလို့ဘာလို့ဒီဘက် LD လည်းပေးရနော်အသက်လည်းပေးလိုက်ရအေဂျင့်ကြီးကတော့တုံးရတာအဆင်ပြေသွားတာဖြစ်သွားညမလည်းဒီဘက်တက်နိုင်နေများအေဂျင့်တွေဖြုံးကျွန်တော်အချိန်နေဆွဲပေါ့နော်ဒီကဒူစာတိုင်ပင်ရောက်ဖို့ပဲနော်ဒူစာစကာဒီတွေBKB လိုမယ်တဲ့ဒီပွဲကကန်ကာကြီးပါတော့ဒီဇိုင်းတွေပါရှောက်သွားနေလို့နော်ကန်ကာကတော့အရန်တာရတော့ဒီဇိုင်းတော့မသွားတော့သူအစောတော်တန်းသွားပြီနော် Trust me, I know how to handle Dire's bottom tower has fallen. အာစာကြီးကိုတခါကြီးနဲ့ကြိုးရုပ်ဆိုးလိုက်တာလို့နော်တတ်ခံပြီလားမသိဘူးဟုတ်တယ်ဗျာပတ်ဆိုင်တဲ့တခါကြီးနဲ့တတ်သွားတာပတ်ကိုပုံမှန်ဆိုရင်မထဲကြဘူးလားလို့အဲ့ဒါကအစောကြီးကျွန်တော်ဓာကဖြူဒီနဲ့လိုက်ထူရှော့သွားပြီပတ်ကမသိ Radiant's bottom tower. နော်စကန်အိုက်တိုင်းနဲ့ Dire's middle tower is အဲ့ under လိုပတ်က attack. အဲ့လိုကားကြိတ်နေတော့မလွယ်ဘူးနဲ့ Radiant structures are fortified. ဟုတ်ပြီဒူစာနဲ့တင်းပါလေမလိုက်ဘူးကိုပြောတာအဲ့တွဲနေဒူစာနဲ့နည်းနည်းစတန်ပါတဲ့ကောင်လေးတစ်ကောင်အောင်ပေါ့နော် Radiant's တင်း bottom မကြီးနဲ့ကြတော့ဘလို့ကြီးမလဲမသိဘူး Radiant's bottom tower has fallen. ဒူစာကိုကာပါလည်းပေးလို့မရလောတယ်အဲ့ရောဘာလို့မသိရောမှမသိအာစာကြီးဆိုတော့ဟိုကြီးကမထူးဖြစ်အန်တာချစ်ပဲကြီးကပုတ်ပြောရင်းဆိုရင်နော်တင်ရလဲအိမ်ပြန်လည်းမရှိတော့နော်ရှော့ရတော့ defensive ကြီးရန်ဖြစ်သွားပြီအရင်ကြီးကို defensive ဖြစ်သွားပြီမီလူစားကြာဟဲ့သူ့ရဲ့ triangle တော့သူမစားတော့နော်အာစာကြီးပဲထိုင်စားနေငတ်ပြတ်နေမီလူစားရိုးပတ်ထဲတယ်အာမဲပတ်ကိုဆော့တာကောင်းနေတော့အာမဲနဲ့ရိုးပတ်အဲ့လိန်ကတော့အာမဲတာတယ်ရိုးပတ်အဲ့ကိုဗတ်တယ်ထဲမှာကစားပိုကောင်းလားအခုကသူကလိန်ထိုင်ရခန့်တယ်ဟီးရိုးကောင်တာမိအဲ့ကန်ကာကြီးနဲ့ထိန်းပြီးတော့မော့တော့တက်မှာလိန်ထဲမှာအဆင်မပြေတော့လောက်ကတိတ်မထွက်တော့အိုက်တန်နေနောက်ကျပါကြတယ်သူ့အိုက်တန်နောက်ကျတာပြောသူ့ဝစ်ပလိတ်ကအဘတ်တက်စောတယ်အဘက်ကဘာကြီးလဲမသိဘူးအဲ့နေနှစ်ပွဲကြည့်လိုက်နှစ်ပွဲလုံး18ပဲနဲ့မှဒီဝစ်ပလိတ်ရဒီပွဲဝစ်ပလိတ်က73လောက်မှရသွားလားကိုတိလောက်တော့ပြောနေဟိတ်ဟန်နေတော့ဖြဲသေးတယ်ဒူသားကာလို့တော့ရသေးတယ် level လည်းမစိုးပါဘူး15ဆိုတော့ကြောင့်မှ LGD ကတော့လိုက်မေးပြီဒူသားကြီးကိုရွေးလို့တယ်ဒီမှာမန်နာစတိုင်နဲ့ game နဲ့ဆိုတော့ကျွန်တော်ရှော့လာခဲနေတယ်မခံနိုင်ဘူးရောခဲပြီးတာချတာရောဒီပုံနဲ့တော်ဆိုးနေပြီခင်းတဲ့တိုင်းပေါ့အဓိကတက်စကားပါလို့ပဲတက်စကားကန်ဆာပေးသွားတယ်ဒူသားတော့ပြောရင်းဆိုရင်နောက်တစ်ပါဆယ်တွေပါလာတော့ဗတ်တယ်ဘလို့မဆိုင်လို့မရဘူးပြီးတော့ healing တွေလည်းကိုကချမ်းရတယ်အမှဟန်းစောကောမီဂါဆန်ဟောလီလောကတ်တွေဆောင်းရင်းဆိုးနေဗတ်တယ်အင်းမရဘူးပေါ့တော့မှဒီဒူစာဂေးတွေပါဖတ်မလို့တော့တောင်းသေးနေဆိုဒူစာဂေးဆိုကြောက်တယ်ထွက်ပြေးဒီကောင်เนี่ยအဖတ်ကိုမလို့ဒူစာကြီးက damage မထွက်ဘူးပဲပြောရမှာခြံကြောင်အဓိကတော့ခြံပဲခြံဟီးတာတွေနဲ့မပြစ်နိုင်ဘူးပြဒူစာတော့အရန်စောသေးရ16မိနစ်ပဲရှိသေးတယ်ညပတ်ကတော့ဖြာပဲခင်းတော့ခရီးပဲဖြတ်စား
split ဖို့ Dire's middle tower is under attack. easy လုံးလူပွဲရလို့လေကမ်းပတ်ရင်ရောတဲ့ easy ကလုံးလူဒီမှာမီဒူဇာနဲ့အာဆာဘရိုရဲ့နော် easy လုံးလူကဟုတ်သေးတယ်မမန်ကီနဲ့အာဆာကြီးကတော့ single target ကတော့ဆောင်းကျန်းသူနဲ့တော့ရှင်ဖိုက်လို့မရလုံးလူတော့မနိုင်လို့အဲ့မန်ကီတို့ဘာလို့လောက်မဟုတ်နော်မန်ကီတို့ဘာလို့လိန်နေကြီးတို့ပန်နယ်ထဲမှာဆို1-1ခုံအဲ့လောက်တိုင်းမထွက်နော်အာဆာနဲ့တော့မရှုံနဲ့အာဆာရိုချန်တော့ခဏလေးသေးတယ်ပတ်ပြေးတယ်မပြီးတော့ Radiant's တေးပြီလားမသိဘူးဆိုင်းလိုက်မတေးသေးဘူးဒါပေမဲ့တေးသွားတော့ပြီနော်တေးသွားတော့နည်းနည်းသွားရွာနော်အားမီသွားရွာချက်မားသွားကကြိတ်သွားတရိုးမှုအုံနေတယ်ဒီဘက်ကနော်မီဒူဇာကိုမခန့်တာဖြစ်သွားရတာ53ရာခိုင်နှုန်းလားမသိဘူးချက်သွားသူတို့ပလိန်သွားတေးရနော်31သွားတီးတယ်ပလိန်ဒီကေလည်းမပါပဲနော်အလဲတိုင်းတော့ပြန်ပေးရတော့မယ်အာစာတေးနေရတော့နော်အာသာတေးနေရတော့ကျွန်တော်ဘွန်းအတွက်အခွင့်ကောင်းမယ်နော်အလဲတိုင်းယူဖို့လာကြပြီသူတို့အခွင့်ကောင်းကိုတုံးချ Dire's middle နော်အားမေပြင်းသူတို့လားနော်မီဒူဇာမခန့်ဂျပွိုင်းမီဒူဇာမခန့်အောင်ဖြစ်သွားတယ်နော်ရှယ်ပဲစားခွင့်တောက်ခွင့်နော်တာဝါယူခွင့်ရသွားတယ်ဒါနဲ့နောက်ဝက်ကြီးကတော့ကွာနေတော့မယ်နော် 11k ညတော့နော်အားမေတစ်ချက်သရိုးလိုက်တော့စနစ်ခွဲပြအောင်မှာပြောင်းမှာအော်စောမနာဘူးအဲ့မဟုတ်လေစနစ်ခွဲပြမယ်လေဘရိုခင်ဗျားတဲ့ဘန်းနေတယ်ခံတော့ဟုတ်ပါစေပွဲလေးကတုံးနေရလားလို့အဲ့ဒီကခံတော့ဘန်းနေပပီချန်နဲ့ဒုက္ခသွားပေးလိုက်အဲ့ဒီကချန်ဖြစ်သွား Dire's top tower is under attack. နာဘိုင်းနဲ့ထုနေစောနေ 8 knots and go ahead. ဟောအာမမရှိတာတင်ကဘရိုမှမယူရတာပျော့ဖလက်နေရပဲအာမ30ကြီးတောင် तू မယူဘူးကြနှမျောတဲ့အမနတင်းသူစီလိုက်မိုက်နေတာချက်ပွဲအောင်နော်အစော်ကြီးနဲ့ဆို Welcome back. သွားညော့တက်လို့လည်းရမှာတဲ့သွားညော့စကာဒီရှိရင်ကတက်မဲ့သေအောင်မယ်တဲ့တော့အဲ့လိုသွားရွာလို့မရစကာဒီနဲ့ DBS စပ်တာဘာလဲတဲ့ဟိုမှာလေထည့်လိုက်လို့ဟုတ်တယ်တကယ်ကြီးထည့်လိုက်ဒီစပ်တာဘာကြီးလို့ကိုတော်မေးကုန်ဟိုကပြစ်လိုက်ရင်စောက်သွားမဟုတ်လားတရေသွားကြိုက်တာလားလို့ဟုတ်တယ်ပြစ်လိုက်ရင်တရေသွားကြိုက်တာဒါပေမဲ့ move speed စလို့ထည့်တာပဲ bonus damage တွေလည်းထည့်တာပဲအဲ့တရေတွေသွားကြိုက်တာ physical တစ်ချက်ဖြစ်ရင်လို့ silent အုပ်ရင်လို့မှုတ်ရင် Middle tower is under attack. မှုတ်လိုက်တာသစ်ထုတ်လိုက်တာလို့ပေါ့တော့တယ်ကျွန်တော်နောက်တစ်ခေါက်သေးပြန်ပြီလားမသိဘူး။တော့အားမေတော်တော့ကြုံနေတယ်။နောက်မှရေပွဲသေးဘောကြီးတော့ရောက်လာပြီ။ဒါတော့အကုန်ခဲနေတယ်ဒီမှာလဲ။ကျွန်တော်နည်းနည်းသရိုးနေလားလို့ပေါ့ကြည့်ရတာ။ဆောသွားပြီ။ကျွန်တော်အာဆာမလည်း BKB မရှိဘူးတော့ပြန်ဆုံးမှတော့ရတော့မယ်။ကျွန်တော်ဒီလူစားတကယ်ပြစ်နေပြီနော်။ဒါတကယ်သေးသွားတာ2ယောက်3ယောက်ဖြစ်သွားပြီ။အဲ့တော့တော်ပတ်စံရအောင်3ယောက် channel လည်းပတ်တာပဲ။တော့တက်လိုက်ဘိုင်းလုံးနေရတယ်ကွာအာလူဖုံနေကြအကြီးကြီးသွားတေတယောက်ရင်းနေဟိုဘက်စပလက်ပို့တတ်တယ်မခံနိုင်တာလေဒါမှ53ရာခိုင်နှုန်းကပညာပြနေတာမသိသွားတေနေကြပြီတယောက်ကြီးဒီက BKB မရသေးလို့ရောက်သွားပြီပြောဆိုချက်ချင်းပဲ24 minute BKB တန်ကာဖြူရီနဝက်ကြီးကအရန်ကွာလာဆိုမကွာဘူး1000ပဲကွာလာဒီဘက်စကာဒီလောက်ပြီးွားရင်အာဆာအဝင်ထွက်လုပ်လို့တော့မကောင်းတော့ပြင်မှာအဝင်ပဲရှိတယ်အထွက်မရှိဘူးလို့ပေါ့ဖြစ်သွားလိုက်နော်စကာဒီယာဝိုင်းနော်ပြောရင်းဆိုရင်လည်းဝေါ်ကန်ကွိုင်းမှာပြတ်တယ်ဟောသွားပြီBKB ကကူးတောင်းရရှော့မီနဲ့တင်းလူစီထပ်ပြီးတော့ကြောင့် LGD တယောက်ချင်းစီတွေရှော့နေပဲဒီမှာတို့ဘူမဒီကိုမဒီနဲ့တယောက်ချင်းစီရှော့နေနော်ဟိုလိုဒီလိုနဲ့ရိုရှန်မှာပေးနေအောင်တဲ့ရိုရှန်ကန်ကောင်းလို့မထွက်သေးရတဲ့ထွက်ရင်ပေးရအောင်ကြောင့်ရိုရှန်နည်းနည်းလေးပဲလိုတော့တယ်တကယ်လုံးခံရင်အမှတ်မယူသေးလား
အဘီဇက်ကတော့ EU တွေတင်ပြီးပြေးတော့ပြေးနေတယ်ညောင်စင်းကျူဆက်လိုက်နေတော့မယ်တော်တော့ကြုံသွားပြီစင်းကျူအဲ့မှာ wall can လုံခံပြီ e play ဆိုင်လိုက်မိနေတယ်ပိတ်ပြီးအောင်ဆိုင်လိုက်ရစိုးလိုက်တာရိုးမတော်သေးတယ်မသေးသေးဘူးမသေးသေးမယ်နောက်မှာဂျက်ပွိုင်းကဟိုပြစ်ဒီပြစ်နေတော့ live ပြစ်နေပြီဂျက်ပွိုင်းကအရင်မပြစ်ရဲပဲသူတော်ကြောက်တကယ်ဆိုနိုင်လားလို့ပြစ်ကဘောကန်ကားမှမရှိတယ်ဒီချိန်မဆိုင်ပဲချိန်တော့ဆိုင်သူထွက်ပြေးနေလို့မှန်တယ်လိုက်ချမှာကိုတေးတော့ဘောကန်ကားထွက်တာစောင့်မစောင့်နဲ့ကန်ကားထွက်တော့သူရှော်ပေးလိုက်ကန်ကားကြီးပြန်ထွက်လို့ရှော်ပေးလိုက်ဒီမှာတော့ fake ပြီးအောင် touch တော့တော့မနေတွေ့မ walk ကတခါလေးရောဘလို့သေးသွားမှတော့မသိလဲကျွန်တော်မှတကောင်ကြီးချောရတယ်ဗျ LGD ဒီခေါက်တော့ Roshan ပေးရဖို့များသွားပြီလောက်ဆိုသွားလုပ်ပြီးနေတယ် Roshan Dire's middle tower is under attack တယောက်နဲ့ဟိုတော့ okay နေပြီအားမေဝင်မဖုတ်ရဲတော့ဗျဒီခေါက်တော့နော်ဘာလို့ဆိုစကာဒီနဲ့ဆိုတော့အဝင်မဲရှိသွားမှာဆိုတော့ဒီမှာတော့ 4/5 ကျွန်တော် Roshan ဖစ်ကြီးမှတွေ့ပြီပတ်တယ်ကတော့ကျွန်တော်မှတင်းမဘာလို့ပြောနေရမသိဘူး Roshan ခုတ်လို့အဲ့လောက်ကိုင်းတာထားမြင်မှုတင်းမအဲ့သေးပြီလားမသိဘူးဗျာကဲကျွန်တော်မှမီလူစားဘာမှလုံးလုံးမရအဲ့ကန်ကပစ်ကြီးနဲ့အဲ့တော့ကျွန်တော်ရေပွဲတင်းမောစားပြီးအမှုမပြေပါဘူးစစ်တော်ကိုဖွင့်လိုက်ရအောင်ချောသွားကျွန်တော်နောက်ဆုံးတော့လည်းကျွန်တော် Roshan အိမ်မက်တွေကပြက်သီးတာမရဘူးရေးကြောင်းကားကြိတ်သွားအောင်နောက်ဆုံးတင်းမကြီးအဲ့လောက်ပြောတာတခါမြင်ဘူးပြော plan နေရဖော်တော့င်းလားမသိဘူးမ Roshan ထုတာဖင်ကပ်ပါဖြစ်တွေ့ရဟိုမှာအာဆာဝင်မခုတ်ရသေးသေသွားတယ်မနိုင်တော့လောက်ဟိုဘက်ကတရိုးဝေးနေရတော့ကျွန်တော်အခွင့်အရေးကိုအရောက်မသုံးချနိုင်ဆိုတော့နော်ကားတော့ကြိတ်သွားပြီဒီဘက် agent နဲ့ကျွန်တော် high ground တော့မဟုတ် second tower ကအပေါ်ကယူလာတာအပေါ် free way ဝေးနေတော့အလဲ tower ပဲယူတော့မှာ high ground တော့မမီလောင်လဲတော့ဘီလူကပြန်ထွက်တော့ Radiant's middle tower is under attack Dire's bottom tower is under attack ဘာကြီးတော့30ခွန်တယ်ဘာကြီးတော့တပွားရင်ဘန်းမှာနော်အစီးရဘာလို့လဲ Got it. အေးရေးပြက်ကုန်တော့မယ် Dire's top tower is under W နဲ့မလို့ဘူးလားလို့ဒီမှာ item ကြီးပဲကြည့်ရော W ကမသိဘူးစောကြီးထဲမထည့်နဲ့နောက်ပိုင်းပြန်မထည့်နဲ့ item သေးတယ်အကောင်ဘာလို့ဈေးလောက်မှမရှိကြည့်ကြည့်လိုက်2500ဆောင်းဈေးပေါ်တော့လေအဲ့ဒါတကွာစာကို carry hack carry တွေနဲ့မထည့်ဘူးသီလားအခုမှပြောတာပါထည့်ခြင်းလဲစောကြီးထည့်လိုက်အခုမှတော့တော့မထည့်နဲ့အခုနေ item ကြီးရှိတယ်ဟိုကမီဒူဇာကိုနိုင်ခြင်းနဲ့ဆိုရင် batch ကြီးရှိမယ်စကာဒီရှိမယ်အဲ့နှစ်ကွာလောက်ဆိုမီဒူဇာတောင်းလှုပ်လို့မရတော့ဒါမန်နာပန်းစရာမလို့အဲ့မှာရှီကိုဖောက်ခုတ်လို့ရအဲ့ဒမ်းမဲကပြီးအထူးသဖြင့်အာစာကြီးတော့အရန်များတော့တယ်ဒမ်းမဲကစင်ငယ်ဟီးလို့ကျွန်မန်နာဆိုင်ကွဲလဲခေါင်းပေါ်မှာတိမှာကျွန်တော်မှလောက်ဝါရလေးပေါ်တယ် tower is under attack ရိုးမဒူးစမ်းဘာကြီးဒါကြီးကဘာလို့ဒါခုနကသေဝမသေးတော့မသေးပါဘူးနော်အဲ့ silent မိနေတော့ तू ဘာမှမဖြစ်ရှင်းလားမသိဘူးဓာတ်ရောမဆိုင်လိုက် तू လက်တော့ဝင်ပြီးသေသွားတယ်ကြည့်အဲ့တော့ EU မသွားပဲနဲ့ E plate တောင်သွားလိုက်သေးတယ်ဘာလို့ EU ကကောင်းတယ်ကန့်ဒီအထူးသဖြင့်ဒီကောင်းတော့အရန်ကောင်းတယ်နော်အားမေတော့ညမဲ့သူတို့ကြီးကချင်း E plate ပေါက်ပြီးကဲချင်းလုံးနဲ့တူပါတယ်နော် E plate ပေါက်ပြီးရောခုတ်ခံနေရကောင်ကဲမလို့နဲ့တူတော့Dire's bottom tower နော်သူတွေးလေးနဲ့သူကဲစီယံကွေကတော့တင်းမနဲ့ချန်နဝရှိုးနေရုပ်သားပဲကြည့်တော့မကြည့်မိဘူးချန်ကြီးနဝလည်းကြည့်ပါအောင်ချန်ကြီးကမပေးသင့်တော့ဘူးနော်နောက်ပွဲရှိရင်ပေါ့တော့လေ high ground မှာပဲထိုင်ဆောင်နေတယ်ဟို LGD က AC ပဲဗျ high ground မတက်ဘူးဘာလို့လဲ AJ ကြီးနဲ့မတက်ဘူးစစ်ပတ်တော်နေလဲရောတရေကြိုက်တာစလို့တယ်မတိခဲ့ဘူးဒါမဲ့အများတော့အဖြစ်တော့မထည့်ပါဘူးဒါထင်ရပါ BKB ကပိုကောင်းတယ်အဲ့မသေးဖို့ကအရေးကြီးပတယ်တဲမှာဟုတ်ဆိုဒါကြီးနဲ့ဆိုဒါခက်မစင်သေသွားနိုင်တော့ပတ်တွေရောတိုင်နေတော့တင်းမားတွေဒါပေမဲ့စပယ်တိုင်းကတော့တူလာတယ်ပတ်
ရ high ground မတက်ဘူးကျွန်တော်မှာမီဒူဇာတော့ high ground ပေါ်ကနေလုံးဝဒဖန်ပြီး3လက်မီကာတွေကိုတပိုင်းနဲ့ပြစ်မဲ့ပုံမှန်ရှိတယ်ချက်ပွားရတော့နော်အကြာကြီးထောက်တော့သူကတော့အစေပဲဒီက high ground မှာမသေးဘူး Ah, clear sailing now. ချမ်းမမဟုတ်လေအကောင်လည်းဟီရိုမပေးသေးဘူးအဲဒီရတဲ့ဂျွေချင်း over ထည့်ထားလို့နေလိမ့်မယ် over ထည့်ထားတာ over ထည့်တောင်းခံပြီးစော့တယ်လို့ပါဟုတ်တယ်မစကန်ကတရားပြီဟာကဲပိုးစတဲ့ပါတာ batch ဝင်နေတယ်ဗျာအားမေကျန်းတာဒီပွဲလို့ပွဲမျိုးမသိတာဘူးကွယ်အိုရိုနီယာဆိုဂျကားနာလို့ပွဲမျိုးဆောင်းရမ်းသိတာဘာလို့ तू မကျန်းရှုံးမှာဒီအာစာပွဲကတိတ်စားမီခုတော့တိတ်မလို့ကိုသိလောက်တော့နော်ရက်ကွာကလိုက်ထုတရက်ကွာလုံးထုတယ်ဒီမှာဒီကတော့ batch ဝင်တော့ယူနေအခက်တာအပင်ပိုက်တယ်သူကမလွတ်ချင်ရှာရေကွက်အီးဝယ်တယ်ကွက်တီတော့ဒီနှစ်ယောက်ကမသိရင် သိရင်ဒါအလဲမှာတော့ coin ပြက်ပြီးသေးရပြီအင်းယူတယောက်ကနော် coin တွေမှာပေးတတ်တာပို့ဖို့နော်ချိန်နေအဲ့လောက်လည်းဖြစ်နေရတော့နော် coin ရတဲ့ကောင်တတ်ပဲဒီရတာလေညောင်ဒီမှာတော့နှစ်သိန်းတူစီရတော့မရောအောင်တော့မှဖားပြောင်းတန်းသွားတယ်ပတ်ပွားတော့တွေးတာပေါ့နော်လင်းသူကတွေးပြီးတာအမေအေရိုနဲ့မတေးလောက်တော့ပါလောက်ဆိုအေရိုကြီးနဲ့ဆိုတော့ဟုတ်လဲနော်ရုပ်ပတ်ကန်ကားချိုင်းရတယ်မှာအကောင်းဆုံးပဲမားလို့နော်ကန်ကားတို့ DK တို့အမမားတို့အဲ့လိုအမားတို့ရှေ့ကတန့်ကောင်းကြီးအောင်းကြိုက်တာထိုင်းရတယ်ကဲဒီကြိုက်တာအခုတော့အားမေဖြစ်အားမေကဘရိုလေကူလောတယ်တော်ဝမ်းပဲဒီကောင်လက်ရှိမှာဟောရတာတို့ကဖန်ပွိုင်းအားမေဖန်ပွိုင်းကိုတိရရတာတို့လည်းကျန်းတယ်ကိုကရတာတို့နဲ့အားမေဆိုရတာတို့ပို့ကြိုက်တယ်ဒါပေမဲ့တော့တဲ့ကအားမေကြီးကတကယ်ကြီးလုံးရတာတို့စကားနဲ့လည်းအဲ့ဒီကျန်းတာဒါဘယ်နည်းနဲ့ညနေနဲ့အော်ဟာနဲ့ပြိုင်မနဲ့လည်းဆိုင်နေတယ်ကျန်းကျင်တိုင်းကျန်းလို့မြတ်high ground ဂူရီမတက်သေးဘူးเนาะကြည့်ရင်ကြာပြီရိုချန်မှာထပ်ထွက်တော့မယ်နော်တို့နောက်ရိုချန်မှာယူအောင်မနဲ့တွေ့နော် LG တွေကဒီတစ်ခေါက်တော့ဘုံကတော့ကျွန်တော်မနာလိုတွေဖြစ်ပြီးတွားချမလားမသိဘူးဟုတ်တယ်ကျွန်တော်တွားချတော့မခံစားနိုင်တော့နော် high ground တွေသူများခရီးစားတိုင်းထိုင်ကြည့်နေတာအစမပြေတော့နော်တွားပြီရိုချန်ဘက်ကိုကျွန်တော်ရိုချန်စောတော့စောသေးတယ်10မိနစ်တောင်စောသေးတယ်ပြောရင်ဆိုခုတ်ပြီးရမှာကျွန်တော်ဂေးတွေပါတွေဖွင့်နေနောက်မှာတော့မှ coin ပြက်ပြီလားမသိမပြက်ဘူးပြက်လေးအောင်မပြီးကြီးသွားအဲ့တော့ကျွန်တော်ဒါပေမဲ့အာစာရဲ့တေကန်နီးနေပြီနော်အော်ဒါစေတန်းနေကြီးပါတယ်အဲ့ဒါကြောင့် तू ကဗိတ်နေတာအားမေရလဲဒီမှာကတော့ DP လိုက်ဘင်းလို့ပဲရှောပြီလားတော့မသိဘူးအဘီဇာတရေတွေတော်သေးတယ်မကြိုက်တော့တရေတွေကလွတ်သွားပြီဒီဘက်မှာတော့ OB တစ်ချောင်းတော့ချိုးထားတယ်အားမေတော့ဘယ်သူမှတော့လိုက်တက်နေမှာမဟုတ်တယောက်ပဲသေးမစိုးပြောမယ်မစိုးပြောမယ်တယောက်ပဲသေးတယ်တော့အဓိက high ground တက်မခံဘူးနော်ပွဲတော့ကြောင်ဆွဲလို့ရတယ်ဒါပေမဲ့ rotation တော့သွားချလို့မကောင်းတော့game တွေလည်းမရှိဘူးcoin တွေလည်းမရှိဘူးတော့ rotation တော့မချပြလောက်တော့နဲ့တွေ့ LG တွေကလည်း high ground တက်မှာမဟုတ်တော့နော် rotation ပဲသွားပြီလောက်rotation 10မိနစ်နေထွက်တော့နော်ပြောရင်ဆိုရင်စက္ကန့်ပိုင်းပဲလို့တော့ဒါပေမဲ့ random ဘယ်လောက်ကြာမလဲတော့မသိဘူး random ချက်ကြည့်2မိနစ်ခွဲတဲ့ကျွန်တော်ပွဲကိုမကြကြအောင်နော်2မိနစ်ခွဲမှထွက် yes sir ကျွန်တော်မှာအပေါ်မှာတိုင်ပြီးတော့သူများခရီးစားထိုင်ပြီးနေတဲ့ဖောက်ကတော့ဟောအကြာကြီးထပ်ဆောင်အောင်ကျွန်တော်ရိုရှာ2မိနစ်ခွဲတော့
LGD ကဟီရိုဘူးကျယ်လုံးနေတယ်လို့ပဲကျယ်လာတဲ့လောလောဆယ်မှာဒီကောင်းလေးလက်ရှိတုံးနေတာဒီ3အောင်ပတ်တုံးနေတာသူသိတာအဲ့ပြောရင်ဆိုရင်ရိုးဘက်ကဘာမှတော့မလုပ်လိုက်ရဘူးလေတော့ပွင့်သွားပြီကျွန်တော်အာသာတော်တော်နားတယ်နော်ဟိုကောင်ဖြစ်တာဒီမှာလည်းဂျင်းကျူအတင်းလိုက်သွားတော့ဂျင်းကျူကတော့တေခဲ့ရဗျကျွန်တော်မှဂျက်ပွိုင်းဖြစ်တာတော်တော်နားတယ်နော်ဟိုပြစ်နေရဘာတော့မှတေမလို့ဖြစ်နေအားမရတစ်ချက်ပြစ်ထဲလိုက်နော်ပြီးပဲဂျက်ပွိုင်းမိလူသာကင်ပဲဒိုင်မက်ကပိုထွက်သူကပြစ်နေတယ်ပထမကသူမဟုတ်တယ်လို့နဲ့သူကရှယ်ပြစ်နေပြောရင်ဆိုရင်ရိုချန်လူကန်ဒီမှာမမီရောမမီဘူးဗျရိုချန်ဟိုမှာတဆကပြန်ထွက်ပြီရိုချန်ထွက်တဲ့ချိန်လေးသားဆိုတော့လည်းနည်းနည်းရောအမို့လေဒီဘက်53ရာခိုင်နှုန်းဘရိုအများကြီးဖြစ်သွားနိုင်အများကြီးဖြစ်သွားနိုင်နော်53ရာခိုင်နှုန်းအထင်မသေးတယ်ပြောရင်ဆိုရင်ဖားတော့ဖြစ်တယ်ခက်တာစက္ကန့်ကြားတဲ့နေရောသေးပြီဒီမှာတော့တော်မှာအာသာကြီးကိုကန်လဲလိုက်တာကောင်းကောင်းလာတော့မသိဘူးဘာလို့သူ့မှာစေတန်းနေကြီးနေမို့လို့ဒါပေမဲ့ဒီစေတန်းနေကြီးကရောင်သွားပြီအဲ့မှာရှော့ပြီလားမသိဘူးတော်တော်ရောင်နေပြီနော်လိုက်ပြလို့မရဘူးကြောင်မှာကန်ကရေပွက်တင်းမောနဲ့နော်မနေ့ကအာသာတေးရမှာပြစ်ခွင့်ရခဲ့ပြစ်လို့မရလိုက်ဘူးကန်ကစပဲတွေစားနေရဒူစားတော့မဟုတ်ရှော့ရမှာတကယ်လို့ဘာလို့မှသွေးမတက်တော့စိတ်မဲမြက်ကတိုင်ပတ်ဖွင့်ပြီးမခုတ်အောင်ဖြစ်နောက်ဆုံးတော့လေရိုချန်ပဲစောက်အောင်ရိုချန်ဘက်ကိုတော့သွားတော့ထက်ချအောင်မနဲ့တယ်ဒါပေမဲ့ဒီတစ်ခေါက်ရိုချန်ဘုံကမသွားချင်တော့တဲ့ပုံစံမှာရှိတယ်တည်းအဖက်ကိုမလုပ်တယ်ဟိုဘက်နောက်ကိုသွားအောင်မကတ်နော်ဟိုကောင်နဲ့ရိုချန်ထွက်တာနဲ့တန်းအသက်ကျွန်တော်မှလုံးဝဂိတ်ဆောင်နော်ရိုချန်မှာစောက်နော်အထဲအောင်ပေးမွေနော်အထဲကိုပေးမကြည့်ဘူးရိုချန်ထွက်လားမထွက်လားသိနေမှာတော့ဝက်တွေနဲ့လည်းကြည်ကန်နေရတော့ရိုချန်ဖရီးတော့တုံးလို့ရတယ်ထွက်ရိုချန်စက္ကန့်ပိုင်းနေလည်းတေသွားတာဆိုတော့နော်ဘုံကတော့မမီလောက်တော့ဘူးမှသွားရင်နော်မလားသူလည်းမသွားတော့မမီတော့ဘူးတော့ရိုချန်တော့ပေးလိုက်ရဒီမှာပြန်ချမယ်နဲ့တူတယ်ကျွန်တော်တောင်းနေတယ်လုံးဝကင်းပုံကျွဲပြီးဇင်းကျူကိုကျွန်တော်ဇင်းကျူစမောက်သွားပြီနောက်မှတိုင်းကြီးကန်ထဲတာဘလို့ကန်သွားထဲနေပြီးသားကကျွန်တော်မှနော်တန်ချိုးပြတ်သွားပြီနော်ဂျက်ပွိုင်းကမရဘူးဗျအဲ့ကန်ကဂျက်ပွိုင်းကစပဲတွေခြံတာလေးပေါ်တက်လိုက်တင်းမောစီးလိုက်နေဘာမှလုပ်လို့မရအောင်ဒီမှာတော့ပိတ်ပြီးအောင်ကန်ဟဲပြီးပိတ်ပြီးအောင်တော့ပြတ်မလားကျွန်တော်ကချီးပါတယ်ဗျနော်သူကပြသွေးလည်းတုံနေရတော့ပိတ်ပြီးအောင်မသေးဘူးမသေးဘဲနဲ့အမှဂျက်ပွိုင်းစားပြန်ပြီကန်က H mat နော်ကန်က H mat နဲ့ပဲသူခင်ဗျာတိုင်ပတ်တော့ပြန်ပြေးလို့လည်းမရအောင်အဲ့သူ BKB ထဲရမလို့ဖြစ်နေအဲ့လိုဖြစ်နေ BKB ထဲဖို့လိုနေအဲ့သူချိန်တော့ချိန်ထားတယ်ဗျနောက်ပွဲတော့ဖြစ်သွားရင်လည်း BKB ကအဲ့သူချိန်တော့ချိန်တာအကန်ကလုံးဝသူ့ထိုင်ကြည့်ဘလူးမှာဆိုပေမဲ့တော့အဲ့မီဒူဇာပြစ်တာကိုထိုင်ဆောင်ရေပွက်အောက်ကကန်ကနဲ့ DK ဆိုတော့နော် DK ပေးလိုက်တော့မဆိုးတော့ကန်ကကြီးတော်တော်ဆိုးတယ်တော့ဘိုင်းစီပါပါတယ်ဗျဘယ်လောက်ဆိုးလဲတော့ရဆိုကတ်ပြီးတော့မီဒူဇာမူးပဲပြောရင်ဆိုရင်ကျွန်တော်တကယ်ကြီးနောက်ပွဲတော့ဖြစ်တော့မယ် DKB ကအဲ့သူဖိုင်လိုက်ရပြီအောက်မှာတော့ညီနေတယ်ကျွန်တော်တင်းမချင်းနေချော်နေတယ်လို့ကျွန်တော်ဒူတာဖြစ်တော့ဖြစ်တယ်မရအောင်ရေးဘွက်တင်းမောမှာထက်ပြီးပြန်ပြီဂျက်ပွိုင်းအောင်လေးပဲတုံးတယ်ပြီးသွားပြီပွဲကနော်ဒိုင်းပဲကြီးဖြစ်သွားပြီနော်ကြီးခေါ်လို့ရတယ်ကာနေတော့မဲ့ကြံဒူတာကြီးသိနေအောင်ဗျာနော်သွားချုပ်လို့တော့မရတဲ့ခေါ်သွားပြီများတော့နော်ဒူတာတိုင်းဘက်တည်းကသူခေါ်လိုက်အမီတော့ဈေးရတော့နောက်ဝဲလို့ဒီလောက်ပါတယ်တော့သူ damage ထွက်တာဈေးပိုင်းရောက်လဲပါတယ်ဒါပေမဲ့ BKB ကလည်းလိုတယ်အဓိကကန်ကာကြီးပေးလိုက်မနေ့အားမေသူကြိုက်တဲ့ hero ဆိုတော့ဒူတာနဲ့ချလို့ရပါတယ်လို့ဖြစ်လို့အားမေ hero ရှောက်ပန်းပြောမှဒူတာဟိုကန်ကာကလွတ်
ကန်လောက်တာခံလိုက်ရဂျက်ဝိုင်းကနေမပြတ်လိုက်ရအောင်ပွဲလုံးနော်ဟီရိုကေ3အောင်မရလိုက် ATM ပဲစပွိုင်လာကိုဘန်းပေးပါโอเคဗျာ report လာလိုက် report ကလည်းမနေ့ကလည်းမှလူတွေပါမှားပန်းမိပါလားမသိဘူးဘာမှလည်းမပေါ်ဘူးနော် report ထဲမှာနားလေဗျာဘူးကွီးရဘာလို့ပြောင်းမပေါ်ကဲတော့မတီးမယ်ပြန်လာခဲ့ခဏလေးတော့စောင့်နော် An award-winning trading app that is as easy. Mars! Bye! This is Dota! Dire's courier has been killed. First blood. Shackled. What the? I missed. I Incoming. denied. What? I see you. Hey guys, I'm preparing the slides for the upcoming options introduction workshop, but before that, I have something super exciting I want to share with you. Right? In fact, they just arrived into our office today, and all these are the awards, alright, for our students. We are going to mail to them because all of them achieved tremendous return in
Who's here? Come to act! Catch this tide! Hey, to me! Time to feed! Low. Hammer, hey. You say guy me a pin to Jara Batale. Rujan be a mother. No, again, no ma baroma. I don't do the torture. OG boy, I say the Bayal Nine, DG la. Mimilo would need to for. Was only there. Mimi, you're a daddy of me, low. Toddy, oh my. Pretty up boy, double yago, any debate. More body body if you want to say it. I boy, I'm sad, made it's solid at the boy out. Also, who should call it all? She will be no way you won't want that. Dana. Solid. Wait. Maybe I'll pose on ya. Mounty Media. Hey, go to it, no? Share it, who near on me. Oh, you see my share that way. Like after dawn. Web can't say like. I side. Toss. I mean, like that. Well, that's all. Jesus. Down. Surprise look. Report, Pian Win Shallow. No, Matu down or Rabori. Rabori, Matu Vini. Emine Yadaro, Padupo Gauntlet. A lot of Yolumia bro. A go Tenaro Yadaro or Yadaro, Amy Bogone. I may go Yadaro for that. Although Yadaro Kariaman on Barley. Who carry that thing below? Yagua. Nisha Jaido. Nisha, you don't let me ya, sure. Bija Malaya, you don't ya. Your Zaiji yan lady alarm di. Not Macadi Nino. Come over the pian piat to our lord. Hala, I don't know, my bow pianima. Window Rakavari are Palauco led. Namely, I may go in Bayo. We game by the Bolo hair, no? Only out of you, Bolocan. Toby looks like gold in it. To me, I'm load up. Tiny soldier, tiny saw. See, now one kind of saw. Let's go, tiny. Go down here, I'm with the watcher. Tiny was a Joe, better hero, Joe. Power hero. Service of Salamene. Oh, Lina, Lana Penny. Lana, no one night. Miracle, Shiva, Taco, show. Uma win GR, boy, 2Z be water, Yamamia. 2Z, Come along, Luna, who called thee? Man, and then Danny little combo, or read up. With Razor, you get the edge. I got Brumada, Madame, Brumada, Power Low, I'll sit to. Jola, and Masia. Masia, Bibia. Not the other gone home,
TI champion gas ပေးပါဦး TI champion ခဏနေဦးလေ bro ရဲ့အထဲမှာပါမယ်သင်းတော့မသိရသေးဘလို့ gas ပေးရအော် window ကြွားရလို့ဆိုင်ကိုသွားအဲ့ရင်ဘယ်လောက်ကုန်လဲကိုယ့်ကိုခွေလို့ပေါ့သွင်းတယ်တော့ window ကကိုယ့်ကိုတင်လို့ရမနိုင်ဘူးကြံတမန်ကြီးရစိုးသတောင်းမှာမတင်တိုင်းတော့ကိုယ့်ကိုမတင်တာကောဘာကောင်းနေပေးနေရလဲကွာဖြစ်သေးရောနိုင်တော့မကြိုက်တော့ဟောဒီကောင်ဟိုစစ်မပါဘူးပဲမပါပါတယ် waiting for သူညာတွေသူမတွေဟော waiting for သူမပျောက်သွားတာခက်ခရင်ချင်းလိုက်တော့မသေးလိုက်ဟာလုံးလို့အဲ့ဒီချက်မှန်သိုးနေပြီတညာလုံးကိုက်တဲ့ပြင်ဖြစ်နေချက်မှန်သိုးနေပြီလို့ငါ့ကိုအဲ့ဘဝိုက်တိုင်းကြောက်ရနော်ဝေးကြီးနဲ့ဘာတွေပေးနေရလဲယူပါငါရှမန်ယူပြီးရှုပ်ငါပါရှမန်ယူပြီးနော်တခါလဲ level ညက်အားပြောင်း level ညက်မင်းဂျူတန်ဆွဲရှုပ်ဘာတော့တူးလေးတော့တော့ဘယ်လိုရိတ်ကောင်တွေပေါ်တော့တယ်ဒီပွဲမှာအားရောင်ဝေးတိုင်းမထွက်တော့ဘူးသိချမ်းလာလိုက်ထွက်ပြအောင်ထွက်သွားသေးဂျူးသွဲနေတာနှစ်ယောက်သားကျန်ကဲရှမန်ကြီးတူတူပေါက်ပန်းကားလာလို့ငါရှမန်ကောင်းနေလဲကွာနားနေတကောင်ဖယ်တော့ Shadow Priest အေးအဲ့မှာမှားလုပ်လိုက်ပြီမှားနှိပ်လိုက်ပြီရှုပ်တွေဖြစ်ကုန်ဘာမှလည်းမသိတော့ဘာဖြစ်ကုန်ပြီလဲလို့တကောင်ရောက်သွားပြီအဲ့ဒါလောက်တာတိုင်း AC ရုံးနာနောက်မှာနှစ်ယောက်တယောက်တွေတော့ချဘာရောင်းလို့ရောင်းပြီးတော့ဝင်နိုင်ဖြစ်သွားတကောင်ရောနေတယ်တကောင်ပြောက်နေလို့ပေါ့AC carry ဖြစ်ပြီးကျင်းနေတယ်အဲ့လိုAC carry the game ချက်မရမယ်ဟုတ်တယ်ပေါင်ပန်းသားတွေပေးနေအားရောက်ပြီးခေါင်းခွဲခံလိုက်ရပြီအဲ့ဒီရုံးမယ်ဟေးဟိုက level 18ပါနိုင်လားမနိုင်တော့မနိုင်နှစ်ခေါက်ခွဲတယ်လို့ဖြစ်လို့နိုင်နေသေးတခေါင်းသေးသွားပြီဘယ်ဆိုလို့နာဂါကြီးကဘယ်လိုဖြစ်လို့တန်းအောင်ပြီတကောင်ကြောပေးနေစော့နေတာမဟုတ်သေးပါသူ့ဘောက်ဂျူးကိုနောက်ဆုံးမှတုံးလိုက်မရီကယ်ကိုမကြိုက်လားကယ်ရီကြိုက်လားမပဲကြိုက်တယ်ဘရိုကယ်ရီတော့မကြိုက်
ပွိုင်လာတဲ့ဗန်မိပြီလားချာမတွေ့တော့တာဆိုတော့ခဏနေပါဦး live ကြီးကပိတ်သွားတာငါလူတွေဘယ်လိုသိသွားကိုမနေတော့မန်နေရဟာတော့ live ကပိတ်သွားမပိတ်ပါမလဲကွယ်စနေဖိုင်ယာโอเคဗျာလက်နဲ့ဆွဲကြရတော့ငါစင်ကြဖနာဝေကင်းပြောလေကြိုပြီးတော့ငါဘယ်သိမတော့စင်ကြဖနာကြီးကမမီတော့ဘူးနဲ့ဒီချိန်မှယူတော့စင်ကြဖနာကြီးမြူတော့ပိတ်ပါဦးလေပိတ်သွားပြီနောက်နေမနောက်နေဟောကြည့်ခွဲတယ်ရောက်ဟေးဘလဟိုးကြီးဒုက္ခပဲအဲ့လိုသွဲခိုင်းတာမဟုတ်ဟာလှုပ်ထားတာကြီးလှုပ်ထားဒီကအမှုမခံရဘူးပဲဖုတ်ထားမူးသွားပြီရပါတယ်အိုင်တန်နှစ်ခုထည့်ပေးတာလကားမဟုတ်ယုံစမ်းအပိုင်ခုတ်နေပြီโอเคดูนะ blessing တွေပါပြည့်ထည့်ပေးလိုက်ကောင်းလားရက်ကွက်လိုက်ခဏတခုကောင်းတာရှိဘာကောင်းလားဒါကောင်းသလားတနက်ဖားရကြီးကပြန်အမ်းမနေတယ်တိတ်အလုံးမဖြစ်တော့ဘာရီပေးနေရလဲတားပြီနော် BB နဲ့မယူတော့ဘူးလားဟုတ် BB ကဈေးကြီးရလို့ဘိုင်တန်အများကြီးထည့်အောင်မတတ်နိုင်တော့နောက်ကြနေ SC ပဲယုံခိုင်းလိုက်တော့မယုံနေတာဖိုင်လှုပ်ထားဒါပဲဘာသာမမီတော့မီတိတ်သေးတယ်နောက်ကြနေမမီအဲ့လိုနှစ်ကောင်လာတယ်လို့မထင်ဘူးသူကဖိုင်ကိုလည်းရှိတယ်ကွာအေးဗျာမပြချောင်းရပြီဗျာဂျူးပြချောင်းကောင်းလားမကောင်းနဲ့ဂျူရီရှင်ကူးတော့ကိုဘလောက်ခဏဆွဲလို့ရအောင်တပတဲ့နှစ်ခေါက်သုံးခေါက်တွေဖြတ်ဆွဲနော်အဲ့ဒါဒမ်းမြန်တက်အပြာချောင်းကIron Stone နှစ်ကောင်နော်ဒါလည်းမစိုးပြီးသားကိုပေးလိုက်တကယ်ကတော့ယူအောင်ဒီကစနဖိုင်ရောက်ဘာဆက်လို့အောင်မသိတာစနဖိုင်နဲ့ပုတ်လို့ခံထားနေရဟိုတေကန်ကြီးဆွဲသွားအေးမလုံးပါနဲ့လေပိတ်ညစ်နေပြီငါ SC ကိုဟာတေသွားပြီရောက်ရေးငါ SC ရတယ်မိုးကြိုးတွေခေါင်းပေါ်အတောက်လိုက်ကျဲမရဘူးအကောင်လေးပူကျန်းပူချက်ရောစတားယူခြင်းနေတာကြာပြီဒီလားတက်မရမှလည်းကြောက်ယူလိုက်ကောင်းမနဲ့အားနဲ့ရင်းလိုက်ရဒါနဲ့မှရင်းလို့မရဘူးယူလိုက်အဝဲယူပြီးကိုကြောက်ဝင်လိုက်အောက်စနဖားရရောင်းလိုက်ပြုတ်နော်ဝါတော့ဝယ်ဝါလို့ဆရာကြီးဝါတော့ဝယ်ခဏနောက်တစ်ကောင်လောက်ရှာလိုက်အောင်ဘယ်ကောင်သုံးစားလို့ရသေးလဲဆွဲပါလို့မူးနေတယ်လို့သွားပြီဆွဲတဲ့ကောင်ဆောက်တလွဲကြီးဆိုဆွဲတာအိုးတော်သေးတာဗောကြော်တော့မလို့အသေးတွေရရတာရသွားပြီဗျာခဏရေဘယ်ထဲထည့်ရမချက်တော့ရအောင်50ထည့်လိုက်ကောင်းမလဲဒါ10ထဲထည့်လို့ပထမ
ဒါဆို10မူးလို့ရမှာဒါပဲထည့်ရမယ်ခဏလေးဘာလို့မလို့အုံးတော့လက်နေလုံးဟိုနောက်တစ်ခုပါထပ်ပေးနေတာအဲဒါကြောင့်ဒီလိုရင်လုံးလိုက်ဒီလိုရင်လုံးလိုက်နော်ဒါလေးကိုလော့လိုက်ထည့်သေးမထည့်သေးဘူးအိုက်ခွဲတာအားရသူဆွဲကိုဆွဲတယ်ရှုပ်ကိုအားရနှစ်ကောင်နိုင်သွားတယ်ကျန်တပဲမခံနိုင်ဘူးရောက်အေးနာကျင်းနေအောင်ဟိုးနားလိုက်ရမရောက်ရက်ကို50တဲ့ထဲချင်း30လည်းပဲထည့်ပါတော့30ကိုဒီလိုမျိုးကြီးဖြုတ်လိုက်ရှုပ်အမ aggressive ဆော့အောင်နောက်နော်မူဖာပြောင်းမူပြောင်းမူပြောင်းတကောင်လိုနေပြီပြဿနာပဲတကောင်ဘေးကောင်သွားထည့်ရကိုကျက်ဟိုလိုဒီလိုနဲ့ကဲဆန္ဒဖိုင်းကပြန်ရောက်လာအေးငါလူဟုတ်ပါပြီဘူးမဲဟဲ့ခေါင်းနေခွဲတာခုတ်စမ်းခုတ်စမ်းခဏလေးနေကို12ချက်ဝဲအောင်တန်ရောင်းစင်မပြတ်ဘူးလေဖြစ်ကုန်ကားကြီးမနေ့ရတဲ့ Razer လို့လည်းမဲစတော်ကြီးထဲလိုက်လို့မဲစတော်လေတော်ပြီလို့တူးစတာကြီးဒီထဲမှာတူးစတာကြီးတယ်မလုပ်ပါဒဇယ်ကိုပြချောင်းမှာပေးရမလားမသိဘူးအဲ့တော့ကူးတော့အဲ့ဒါမှကြောက်အရင်ဒဇယ်ကြီးမှတ်ပြီးစိတ်ထဲမှာအုံနောက်ကြီးရတယ်ဒဇယ်ကြီးကိုတော့ပေးရမလို့ကူးကြအောင်တော်ရီကူးကတော့မပေးတော့ဘူး Razer ပူကျန်း Razer item လေးထည့်ပေးလိုက်ပါဖောက်ထားလိုက်ဖြူရီကရောင်းလို့မရဘူးလားမသိပါဘူးကွာဒီပုံစံတိုင်းဆိုမဟုတ်ဖြူရီနဲ့လှုပ်ဟဲ့ဝိုင်းဖြစ်ကုန်အိုးရှောသွားသေးတယ်ရောက်ပြီအားလေးနေဟို AC1 ရပုတ်လားလို့ပုတ်တော့မပုတ်ဘူးကွာမပုတ်တော့ပုတ်တယ်ကွာငါ reason တွေ့ပြီဗျာနောက်ဆုံးတစ်ယောက်ကိုတွေ့သွားပြီဒီမှာနှစ်ကောင်လာတာနိုင်နှစ်ကောင်နောက်မှာအဲ့နှစ်ကောင်နောက်မှာအခုထည့်အောင် Iron Stone Ender ပဲအိုးဘွားယူလိုက်ကွာတဲတန်းမူးသမီးယူချလိုက်တယ်တရောင်းသာလူဘာဖြစ်ကုန်လဲမသိတော့ပါဟိုဘိုင်ထဲမြန်မြုံမှာပဲဘာတပဲမှမထွက်တော့အေးရောပြင်းစမ်းခုံစမ်းဖြူရီကဖြုံးလို့မရဘူးတကယ်ကြီးနောက်ကောင်ကြီးချောဖုတ်နော်အပိုင်လုံးနေဒဇယ်အကြိုက်ဒဇယ်တကယ်ပုတ်နေရအောင်ဖြူရီကနောက်တစ်ချောင်းတော့ထဲကျင်တယ်အိုင်တန်သေးနေလို့အလုပ်ကောင်းလည်းမသိတော့ဒီချိန်ကြီးကတော့အိုင်တန်ပဲဝယ်ရမယ်တဲ့တော့ရိုးလိုက်လေလကားမြတ်တောင်းအမ်ပေါ့မဖြစ်သေးပါမဖြစ်သေးပါဘူး
ဒါစေကနည်းနည်းဒီစေးပဲများတယ်နော်ကိုလိုကိုထထားအောင်ပေးလိုက်ဟိုကတင်ဖို့မေ့သွားတယ်နှစ်ယောက်ကမင်းနေတာပဲငါမတင်ရသေးဘူးဆွဲတဲ့နောက်ပါပြည့်နေပြီရောက်ဒီနိုင်ပြည့်နေပြီဟာတခုလောက်ပါနော်မလုပ်တဲ့ပြင်မူးတော်ခံနေရသေးအစောစိုးနေရပဲကွာငါ LC อ่ะမကြောင်အပြားတွေကြီးပဲဝယ်အောင်မယ်သူကမွဲနေရလက်နဲ့တွေဆွဲကြိုင်နေရခဏနေဦးဒီစတက်ကဒီစတက်နဲ့ဒီစတက်ပုံများစတက်ငါ10ကူတောင်းရှော့တဲ့ဟာရပြီဗျာ10ကူတောင်းခုံတဲ့ဟာတွေမထည့်ထားဘူးခုံတဲ့ဟာတွေမထည့်ထားတော့နိုင်နေရနော်ထည့်လိုက်မှရှုံးနေဘူးတတ်ဖားပြောင်းလဲလို့ရဖားပြောင်းလဲလို့ရမဘာကြီးလုံးနေလဲမသိရုပ်ပဲတိုက်လိုက်တော့ရှုပ်ဒါစေဝေးဖြူဖြူရောင်းနေပြီလိုက်မနောက်ဒါပဲငါလူချောကုန်ပြီပထမတိုင်းလေးကောင်းနေတဲ့ဟာကိုသေပြီလုံးဝ AC ကိုလုံးကြအောင်တခုမသေးသေးဘူးကွာ AC ကဟောသေးသွားပြီကဲရောက်သူကောင်းနေတဲ့ဟာအဲ့တပိုင်းဟာ what the fuck ဘာဘယ်တော့ထဲတော်ပြီမရင်တိုင်းလေးပဲကောင်းပြန်ဖြုတ်လိုက်ရှက်ပါပေးတာကွာဟုတ်ခခုနစတန်လေးရှိသေးလားမသိပေးတော့ဒီတော့အာစာလက်ဝါးထည့်ပေးလိုက်ရင်ကောင်းမှာလေပိုင်ခုတ်လို့ရထူးတော့မထူးနော်အတက်ပြီလို့ဒါတော့ပိုကောင်းမှာရှက်ကဘလို့မှမလို့တော့စီရှက်ကဘာဖြစ်လဲအာမတင်တာမလားအာမလို့လားအခု6လို့တယ်ပါစီအဲ့ရဖြုတ်ရှုပ်ကောတော့ပြီဒဇယ်ဤပလိဘတ်တာငါဒဇယ်ထပ်ပေးတာဘယ်လိုသိသွားလဲလို့ငါမာကြီးOh my god ဟဲ့ခေါင်းပေါ်ဘိုးရိုးတွေတောက်လိုက်ပြစ်ပေးရလိုက်တယ်ကြောက်ဝါကျဲတယ်နေကောင်းပါဂျာကြီးကပွဲစားနေပြီမစားပါဘူးဘရိုစားနေပြီစားနေဟုတ်တယ်ကြောက်နောက်ပွဲမမီတော့နော်ဘယ်လိုနိုင်သွားလဲကြည့်လိုက်နောက်ပွဲလောက်ဖြစ်ပေါ်MI တန်လေးတွေပေးပါအောင်တကယ် MI ရဲ့မော်ရဲခဲ့တဲ့လေကျန်တဲ့ကောင်တွေနဲ့အဆင်ပြေအကောင်စီကပတ်စံမြုပ်သွားဘာမှလည်းမထူးပေါက်ဝမ်းသားလို့AC ကရုံးမလို့နဲ့ BK မရှိလို့လားမသိဘူးကမယုံပါဘူး BK မထည့်ပေးနိုင်ဘူးလားဘာမှတော့မသိလိုက်ဘူးလေဟိုဘာခေါင်းပေါ်မိုးကြိုးတွေတောက်လိုက်ပြစ်ချရက်ဆက်ဘဲကောင်ကြီးတွေပြစ်ချဟုတ်က AC ထိတ်ဆုံးမှာဟွာကျော်ဟွာဘလူးတောင်လဲလို့စောင်းနှုံးrefresh ရောတယ်အဲ့ကြောင့်ပြစ်ချက်တွေအောင်လားမသိပါဘူးကိုသူ့ဇူးလော်များထည့်နေတာကွာနော်ကျော်ဒီမှာလာဆော့နေတယ်ဂိတ်သွားဆော့တာမဟုတ်နေကမရှိတော့ဘူးနေကပုံကြီးဝဲကြည့်တော့နေရပါဘူးနော်ဒီဟာကြီးကနည်းနည်း OP တော့နော်ပေးရလိုက်ပြစ်နိုင်တော့ငါဝဲကြည့်လိုက်ဖြစ်သေးမပြုတ်သေးဘူးကနော်ကတိုးလေးလွတ်တာတည်းနော်သူနဲ့တွေ့ရလို့ကကန်ဆိုးခြင်းပါဒီပွဲပြီးရင်လာတော့ပြီထင်တယ်အင်္ဂိမ်းဝင်လာလိုက်မယ်လေအင်္ဂိမ်းဝင်ပြီးတော့ကျေတင်တို့ဒီခဏတော့
အိမ်ကိန်းဝင်လို့မရဘူးလေဖြစ်နေဦးမနော်ခုနလေအဲ့လိုပဲကြုံနေရတာယူမရပြန်ဘူး game 1ထုံးတဲ့တိုင်းပဲဟျောင်းရေးကန်ဆာပဲပေါ့ညာစောစောအေးရတော့ညကဲဘယ်လိုလုပ်ကြကြည့်ရမင်းတို့မယိုတောင်းတော့နဲ့ဘလို့မှစောလို့မရကောင်းအော်နေကြတော့မငယ်နိုင်အော်နေကြတဲ့ကျန်ကောင်းကိုအတောင်းလိုက်တယ်ကျန်နိုင်ရောပါလေတော့ကြည့်ကြအောင်ပေးအပ်လိုက်တာကောင်းကြီးကတော်တော်ရုပ်ဆိုးနေတာပဲတမင်လောက်ထားလားမသိဘူးဂိမ်းဝါးနေနော်ကြည့်လို့မရFish ကသွားကြည့်ရတော့ဖြစ်တွေ့မှာဆိုပြီးနေလောက်ပြီလား This matchup today အာလူဖုံးနေတာATN 30မယ်တဲ့နေလိုက်တော့ပို့ဆိုးနေတယ်လို့ပွဲကြည့်တဲ့လူတွေ ATN သမားတွေပို့ဆိုးနေတာပြပန်းအောင်ပြီးသွားပြီကျန် NLD ပွဲလေးမကြည့်ပြပါဘူးဆိုချန်ဘရိုက်တာဘက်စတာဘတ်ဘီးစိတ်ဟက်ကယ်ဒီမပေါ့ဒီဘက်ဟက်စကာကြီးနဲ့ဟက်စကာနဲ့ဘီးစဘတ်ကြီးနဲ့ဟက်စကာနိုင်လားလို့နော်ဟက်စကာပူချမ်းလားလို့ဘက်စတာဘတ်နဲ့အိုကြီးကနိုင်နေပြီဗျဝင်းရမ်းနေပါနဲ့does happen, but no, I mean, I think the Visage is more up Entity's alley. I mean, this is one of their top heroes. They flex it between mid and their off. တွေ့ကိုတယ်အတန်ပိတ်ပြီးပြလေကျွန်တော်အတန်တော့တိုးတာပဲတော်တိုးလာမတူကြားနေရသေးလားဒါဂိမ်းနိုင်မကြားပဲကြည့်လို့ကောင်းလို့လားဒီမှာထဲကဝုန်းတိုင်းဗဒယ်ဖြစ်အတန်လေးတော့ကြားချင်းဝေးသေးဖို့လေးဖြုတ်ပါအောင်လားဟုတ်သားပဲဝေးတော့တန်းကြည့်ညဂိမ်းတူးကြရင်တော့ရမှာပါဟိုရှစ်ပွဲကလည်း LGD ပွဲတော့ကလည်းဂိမ်း1အဲ့လိုကြီးဂိမ်းတူးကြတော့ရသွားတာကဲပဲကြည့်လိုက်တော့စပွိုင်းလို့မရတော့ဘူးလေဟုတ်ပါအဲ့ဒါလည်းခေးရလာ is heading towards bot to try copyright ထိသွားတော့လေနော်လာပြောပေါ့နော် they want to get Sense heading down there too so they တွေ့သွားကြတော့ wind lane against bristleback okay ဟာစကားကြီးလိုက်လာတာဟာအောက်လန်းလေးဟောထိန်းညင်မတော့တော့ထိန်းညင် to worry about the Arctic burn already Amar quite low to start the game starts out with inner fire and he's going to be accompanied by Seb on the Wind Ranger, which is no big surprise. He's been playing like 2 heroes, I feel like, this tournament. And you can't really argue with results because they are winning a lot of games. But back to the Huskar, because this is kind of the hero I want to talk about the entire game. What is the item? I assume... Potentially, do you need to go BKB this game? Do you need... short သွားတယ်နောက်ဆုံးတစ်ခေါက်သူရှော့သွားတယ် BKB against ကြောက်မကောင်းဘူးလား like Visage Wyvern these heroes have a lot of magic abilities that sure they have physical as well BKB piercing but it's enough that you definitely need it in the napalm stacks like you need something well then again maybe you go Lotus on one of the other heroes and just fully go like green ADS ကတူလိုက်ဟုတ်ဟီးရိုးကတာတာ bro ဟေးဟန်စကာနဲ့ကိုဟန်စကာနဲ့ကိုတော့ဖြစ်တယ်ဘယ်စပန်းနဲ့ကိုဟန်စကာကြီးနဲ့နိုင်နေလို့သိလားပြီးတော့ LD ကအပြာချောင်းရလာရင်လေဘယ်စပယ်ကြီးကြောပေးလို့မရဘူးတဲ့မျက်ခွက်ကြီးလှည့်ရအားရောရှော့ခိုင်ကြီးကလုံးရပြီတေးဝိုင်းလားမသိဘူးတေးရောနော်ကျွန်တော်ဆက်ကလည်းဝင်ရပေးရတယ်ကန်စာတွေပေးနေတော့ဒီတစ်ခေါက်မေကြီးကတော့ကွာသွားပြီတဲ့ကျွန်တော်မီကိုတိုတုံးကဗရိုက်တာခီးပါထက် level ပဲနောက်ဟို creeping ကဟိုကဟိုကဘက်ကဘလူးကြီးလည်းမသိမင်းကဟိုကောင်မဲမလားစတုံနာပဲနဲ့တွေ့ But we'll see. It's a Mar, so probably it won't be BKB. Right. If you think he's going to build something, you're almost always wrong. Juraki V တောင်းတနေတယ်တောင်းတော့မတောင်းတပါဘူးကဲကင်တာကောင်းတယ်ပဲပြောတာ VAG ကပြင်းစရာကြီးကင်တာကြီး
Yuragi, this is another, obviously the position 1 for this team, but he's kind of playing an off-lane Venge to start. Do you expect him to go for off-lane utility type build? ကတ်စနာတွေမှာပြောကုန် carry လို့မခေါ်တော့ Lasso is one of the big reasons they picked it, I would assume. Yeah, I have very little read on the carry Venge. I mean, even when it's picked, like ဟိုကောင်ခေါ်သေးတယ် carry van in a core role to play it off lane, right? So I suppose like Amar's this is something that OG does. A Seb. Yeah, getting chased a bit here. Already with that Arctic burn stack, Amar has to be forced out as well as he works on the armlet, obviously. And then from Entity side, we talked about how they picked some crazy stuff throughout the group stage. The fact that obviously Saberlight is the one subbing for them as the position 1 player, considering that he is all team TSM, but a nice shackle shot. Again, Kataomi is ready for the Arctic burn. That percentage-based damage is pretty damn strong. As Seb might actually go to the grave here, pops that fairy fire. Not quite enough, so he's going to get just a little HP. But back to the very boring point I was going over, Jenkins. Which was? I don't remember. And I was just talking about how they picked some crazy stuff, but Bristleback's very standard right now. Yeah, does this feel like a good Bristleback game to you? Yeah, definitely. I mean, he's sure he can get kited, but he kind of likes to play long fights as well. Yeah, he's getting very low. Into the magic missile, so first ဒီကောင်ချန်မဖြစ်တော့နဲ့ကားကြည့်အောက်မှာလည်းကားကြည့်အော်တေးသွားတယ်ဟာနှစ်ကောင်လုံးတေးသွားတာဗျာကဲ They got Amar as well. Wow, right. ဟိုကောင်ကြီးကျွေးလိုက်လားကတ်တိုးမလားကတ်တိုးပြီလားဘလို့လို့ကျဲနေဟာတော့ရှုပ်လို့နှစ်ကောင်လုံးပြတ်သွားပလိုက်ရှုပ် What does this pause mean, Jenkins? I can tell you this is a settings pause. စာပိုင်းနဲ့ဘာလို့မီးများမယူတာလဲတဲ့ဖမ်းကျင်လို့ဘလို့ဖမ်းကျင်လို့မီးများနဲ့ပြင်ကိုလည်းရောသူလည်းရောဖြစ်တယ် something like that. 3တင်တာတော့ region ဘိုးမကုန်တော့သိမှာ There's the new အဲ့လိုဒါပေမဲ့ right click an ally အဲ့ level 2ယူရင်ကဟိုလိမ့်ရအပြက်တိုင်နဲ့တောက်အောင်မယ်မတိုင်လဲကိုပြန်ခွေးဖြစ်သွားမယ်အဲ့နှစ်ခုနဲ့တစ်ခုတော့ရွေးချယ်ရတာရှိတယ် I'm gonna guess it's that one. So was it the aggro of the creep that potentially got him killed? I don't think ဒီကောင်တွေကတော့တင်မှာကိုမဖေးဖို့ပဲကစားတာများတယ်3နဲ့ပဲဆော့ because he was trying to hit the creep. Gotcha. ဒီလိုလိမ့်မျိုးမှာအဲ့လိုမယူသင့်ဘူးလားလို့ယူသင့်ဟိုကအတင်းလိုက်ပြင်းနေချိန်ကျမခံနိုင်တာလည်းပါနေပါအောင် Need to be changed here for him. အခုတော့မသိပါဘူးဘလိုက်တော့အတင်းတော့လိုက်မချဘူးလားဒီမြန်မာလူကြီးတွေပါ Just making up stories here. Well, it makes it a little more interesting than him dying because his ကင်းကိန်းမရဘူးလားမရဘူး bro of course. It's going to be 2 deaths. ရိတ်ကိုသွားပြီ Yeah, that အဲ့ကောင်ရန်ပွဲမပြီးသေးဘူး Huskar is one of those heroes that I mean, it's something we don't တွေ့ကကြည့်ရစောသေးနာ you're having စောသေးနာ but maybe the worst hero to have 15မိနစ်စော such low HP all the time. Yeah. Maybe Morphling is up there as well if you're Agi game. It's like a little bbit better because he doesn't have the armlet yet, but ဒီကောင်တွေကမြင်တဲ့ observer တွေကဘာလို့ crit တွေပဲပြလဲအဲ့ creeping တွေပဲပြငါ့ဘဝတိတ်မပြအဲ့ပွဲ10မိနစ်ကျော်15မိနစ်လောက်ထိ creeping တွေပဲပြ and just abuse the regen. He's getting creeping တွေကတိတ်မသိတာဘူးလားအဲ့မှာ natural creep ပဲရောပါလာရင်ကြည့်လို့မကောင်းတော့ You can see his wand, by the way, his stick. သူပြ keeper တို့ပါတော့ keeper တို့ကန်ကတော့ sound natural creep စားရကောင် Actually really တည်ကြီးလိုက်အများကြီးပဲ and this is a အပီပေါက်ပန်းကား creep လေးစားတာတိတ်တော့ပါမများ beast, but would you say he has the propensity to tilt? Just looking at your face, just the immediate grin. I think you answered the question. I mean, pubs and competitive are. I think also he's an insanely competitive guy. So you got to toss back into the magic missile again. ဒီကကောင်ကျန်းနေတယ် applying some pressure to your တုံနာပွာကျန်းတာမို့လားဘာကောင်လဲအကောင်ကျန်းတဲ့ကောင်ရှိတိုင်နီလားလို့ beating the crap out. ဟိုကြီးကတိုင်နီလူပစ်ထားနေတယ်တိုင်နေတို့လက်ထဲ all around. Although the mud golem is still blocking. ညောအေး body block နေသေပြီဟာကဲချန်ကြီးอ่ะကိုပြောလို့လားမသိဘူးလုံးပြသွားပြီတိုင်ကားစီကချန်လို့ပြီးပြန်ပြင်းတာပဲဒီကောင်လေးတော့ရှုပ်လို့အများချန်ကြီးလုံးလေဟာ Chen, man, this is what we've been seeing all tournament from him. He gets this hero. I mean, level 3 Chen, not a super powerful being in the world. Yeah, you would think, but accurate. He's got some really good creeps to play with and good micro, making it look extremely strong. Yeah, and not that he needs a buff, but I was thinking it'd be really cool if you could actually suicide the tomato or potato. That's a spot. That buff right away. Kill? Yeah, that actually sounds really. Don't that but Chen is what was it, 80%? 82%. Yeah, over quite a few games. Maybe not ready. As a Janet player, တွေအများနေတာတကယ် As you can see, the jungling BZM for the coddle. And နော်ဘုံ idea ပါဘုံ idea ပြကုန်ဘုံပြောတာ especially from BZM side. Half jungle, half mid. Yeah.
Very, very strong hero right now. Soul Assumption doing a lot of damage to Taiga in this top lane as the pressure continues from Fishman. This top lane is an interesting one because like clearly OG is, you know, they're doing the tossbacks into Venge Stun into Wave of Terror. It's a lot of nukes. Like it looks pretty good. Oh, Stormy's actually going for it. God, PC တွေရိုက်ခွဲပြီးပုံပြီးတေးပြီဗျာသတ်တို့အာဂိမ်းလိုကြီးနဲ့ဟိုကပျော်တာဗောအောက်မှာလည်းပြင်းကန်နေရတာတပြိုင်တည်းတွေပြအောက်မှာလည်းပြင်းကန်နေရဟိုကားတွေချိန်နေဟက်စကာကြီးကဗစပတ်နဲ့ထိန်းနေလို့လိုက်ထိန်းတာထိန်းပြီးသူတော့မော့နေအပေါ်လဲချိန်3လိမ့်ချိန်နေပြီနော် OG က3လိမ့်ချိန်နေ3လိမ့်ချိန်နေတယ်ပြောတာပါဟိုကီးပါမပါဘူးပြရှော့ရမြန်ပြီ body blow ကြီးနဲ့မညုံညုံအမချန်ဟိုကြီးရောက်လာပြီကီးပါရောက်လာပြီဘီဇန်ကြည့်ရလားဟိုဘီစိတ်တွေကိုကန်ဆာလိုက်ပေးနေကိုတွေ့တာ fully, but it's going to be enough to take out Toby in the end. Oh, he's got the rocks. Little shard golems, avalanche to follow, and these little babies will not be enough to spell the doom for Taiga. So nice turnaround here from OG this time. BZM by my visit time, but I very keep up. Visit you at the water. Visit gonna be a cost for him to make that rotation. Also, Stormstormer on the flip side, when he got that kill on Seb, it's actually maxing Firefly on Batrider. Offlane now, Penny, RB later, and the RB in so he's playing entirely to just farm and be greedy, and yet he was able to get a kill, which is really good for him. Yeah, and if you look at the net worth, he's 500 behind Coddle, but that's not really. Coming out of the landing stage. Farming stacks, he's just been kind of cutting waves and jungling. Kataomi able to dodge. Yeah, At this point, he's just completely surrounded. The ancient camps will come in to help as well, but Taiga with the avalanche, they're actually going to turn this around onto Kataomi. He has lasso because of the arcane rune. He's not going to chase. He got another arcane rune? Oh, okay. No, because the earlier one that he used, yeah. Okay. But taking a nice juicy stack here. Ends up getting a couple kills for Seb. During that fight, the camp stacked, and he's like, oh, all right. Efficiency at its best. Yeah, exactly. Taiga with an Invis rune, so he can set something up on this Tiny. And Amar able to get the Helm of the Iron Will, but still a few hundred away from the recipe of the armlet. And that's a neutral item he would like to have, of course. As Taiga showing himself now with that Invis rune, he's going to get really much support coming the way of OG, so that's a freebie for Entity. Did force out Fishman's TP though. He'll likely just go back into the He's like, oh, don't mind if I go jungle now. I'm stuck, man. I'll go ahead and go jungle. Farming in this tournament. The new age Chen doesn't seem to be this like early game centric here. Obviously, you're good early game. You still have the creeps, you still get the mech, but people are like hard farming jungle to get the mech. People are hard farming to get like Ags and pipe and Vlads. Like these are items, and it doesn't feel like the hero really falls off like he used to. Yeah, he's very rich in every game, it seems, because we've seen, obviously, the mech is like the standard item for him, which he's, typically you get that extremely early. We've been seeing Aghanim Scepter a lot. Which somehow. Goes, I mean, that, like back in the day, it's kind of like a luxury item. Obviously, it was different back in the day, but... No, but no, fan it up. Oh, yeah, I know so no like child. I'm going to particularly good. Although, can you more like when you get the Ags? That's the real question. That's a guy that's so much going on. Counteract for the counter itself against Bristle. Don't think that's dispellable. I'm pretty sure. If it's a taunt like Berserker's called, then definitely not. Yeah. And I know it's called a taunt, but you know how things are in Dota. You never actually know. Yeah, I know how things are in Dota that I don't know how things are in Dota. Yeah, that's exactly right. Now, DD taken by Seb, so Stormstormer not able to net that for himself, but does have the boots of travel. And going to be going for the Blink as the second item, which, I mean, even just a few months ago, it felt like drums were kind of the dealio for him. But now going back to kind of the original build with Blink. Or BKB Rush was another thing. Yeah, that's true. The Blink tells us that he wants to jump specific heroes in this game. But big guy, I only don't do it. It's going to be this backliner that's absolutely worth jumping, top of net worth,
Also, getting the right Let's say, to Amar if he's low and armlet toggling. Right, that can let you, get the pick off on him. But with that being said, if you're playing around the ပုံစံကြီးကဒီဘက်လည်း business ဘက်အိုက်တန်ဆောင် over လည်းဆောင်မဆောင်တော့မဆောင်ကျွေးကုန်ပြောစသေးတယ် See the lasso come out, set up by the own flame break there on Stormstormer's side. Avalanche not going to keep Taiga. တိုင်နီကစုပ်ပြတ်တာ1300ပဲကျန်တော့နောက်อ่ะတော်တော်ဆိုးနေတာတိုင်နီကတိုက်ကရတယ်ဟိုနေ့ကဆောင်းလောက်ပြတယ်ဒီနေ့ကျတော့သူတို့နေ He has his boots of travel, obviously. He's had that for quite a while. A spirit vessel done already with 2 charges. Okay, I want to talk about something here. Okay. And this is up your alley, okay? Because this is an Aghanim 7. Oh, yeah. Yes, okay. That's my boy. Here's my issue with Venjags. Yeah. You're a carry, and you want to die. Yeah. I feel like as a carry, you don't want to die. That's the one area of this that I feel like it's an offlaner for this reason. And I suppose I'm answering my own question in saying that. Yes, you are. Thanks for including me in this conversation. Go ahead. Go ahead. No, go ahead. No. What do you think about this Venjag? It's great. It's I remember you ranted about this back in the day. This is a really back in the good day, ag. 5 months ago. What do you mean? This is new. People were buying it, and you're like, man, these people are stupid. But then you look, and they're pro players, and you're Div 3. No, just call the name out. It's BSJ. It was BSJ that was ranting and raving about it. Anything he thinks is good. Now, immediately I'm like, there's something wrong with this. That's understandable, but he just got lucky that it actually is good. Okay. Yeah, it had a 37% win rate. The fact that this because the teams aren't playing around it properly. Okay. Uragi's already. ကိုကြီးကျင်တဲ့နေရာကြည့်လို့မရတော်ဆိုးတာပဲ I တော့ wasn't expecting like a. ခရီးစားတာတွေပဲပြရတယ်လို့ Anybody can make it work. It's OGR. And I'm not ကိုကြီးကျင်တာဘတ်စဘတ်အိုက်တန်လေးဘယ်လောက်ရသွားပြီလဲဘာလဲညာလဲ You're going to be swapping. ကြည့်လဲမရ In theory, the lasso targets. You're going to get that damage reduction, so it's going to be harder to kill you. ဂျာကြီးရဲ့ဝက်ကန်ကိုလည်းဟိုဘက်ရွှေ့လိုက်ရင်ပလေယာတွေပါမြင်ရမယ်ပလေယာတွေဘရိုးမကြည့်နဲ့ကိုပဲကြည့် Makes a lot ကို of ပဲ sense, ကြည့် especially with the role. So I agree. If it's a position 1, maybe not so much. But the fact that he's basically the 3, I think it makes a lot more sense. Amar is farming. He's hard. I mean, I feel like that sentence. ဒီနားတွေရွှေ့လိုက်နားလောက်အဲ့လေ But no, he's နေရာပြောင်းသွားပြီဘုံပြောင်းသွားပြီဘုံပြောက်သွားပြီ a lot of the time when he farms, ဂျာကြီးအလုံးနဲ့မေဂျာလိုကိုနားရွှေ့လိုက်လေ Swap, magic missile, but Stormstormer able to get ဖြေးကန်နေရပြီ power shot and illuminate. ကီးပါဒဲထောက်တာနော်ကိုကြည့်အပွဲရှိဟိုကောင်တွေတော့လည်းခံ A lot of damage being done to BZM by his teammate right ဒီဘက်ရတော်ညော်နေရပဲ Shining light though, and looks like he'll be a-okay. As Taiga trying to get some of these creeps, they'll find ဟိုကောင်နဲ့နားတော့မကောက်စပယ်တွေပဲပေးတယ် worthless ones. the acorn. entity ကစားကွက်ကြီးอ่ะတမျိုးကြီးပဲဗျာအရင် passive ဖြစ် OG ကမှတယောက်လိုက်ချတယ်တဲ့ Nice. BZN လိုက်ချလို့အဆင်ပြေနေသေး I mean, all set up by the initial အစကမှလည်းဖြစ်ဒီကောင်လေးကားကိုကြိတ်ဘာမှလုပ်လို့မရကြည့်ဘယ်လိုမှလည်းတော့မချ easy defense. He's ဘရိုင်းနာတကာကြီးစောင့်မလားမသိ And Fishman trying to get some more creeps. ဒါရဲ့ပလီယာကိုမကြည့်နဲ့သူပဲကြည့်အေဒီကလောင်နေရုပ်နဲ့မြင်ရလိုက်တော့ကမေဂျာဘုံရွှေ့လိုက်ဟုတ်တယ်မေဂျာဘောပိုကောင်း နော်ပွေလိုက်မေဂျာ So if you want to call that a trade, then OG will be fine with it. yeah, but you're killing the TI winner on the enemy team. Oh yeah, That's got to feel good. လောက်ပါဦးလို့ business ဖိုင်တယ်လေးပြအောင်အေးပြပြီဗျာ Is it 5-time major winner? ရတော့မှာဗျာပြကြောင်း 4 times as coach, 1 time as player. ဘုကောင်စကားမြင်နေနော်တော်တဲ့နေကတ်တိုးလေးပြန်ခိုးဖန်ပြန်တက်လာနေတော့ He needs to အ relax. ဓိကတော့ကီးပါကြီးကောင်းနေလို့ကျွန်တော် BZN လိုက်ဖြဲနေစပိတ်ရကျဲကြီးက Crazy. အစ်စေရသူရွေးလိုက်ချနော်ပြောဆိုချကန်ပြီ Fishman Onto his creep, and this is going to be an easy. Fishman မိကားသမမပြီးသေးဘူးလားဘာမှလည်းမသုံးသလို Try to help out. သုံးသွားတာ TP out is successful. ချိုင်းတယ်လေးပြပါအောင်လို့ Lasso would be on cooldown still. ဒီကနေကြည့်လို့ရအော်ဟုတ်သားပဲဒီကနေကြည့်လို့ရ Involved has ဟုတ် armlet Sage. Will be going for theမရဘူးဟာ then into Ags. page ကရတယ်လေမဟုတ်လား And what is the shard? Isn't the shard the inner fire? မပေါ်ဘူးဟာတွေ့က Is that ဘာဖြစ် something ဘတ် to go for on this hero? မန်ဒီမှာကြည့်လို့ရတယ် Get တွေ့ that က on second Roche because Huskar is going to be taking Roshan True. anyway, right? So, ခိုင်းနေကြည့်လား but it မင်းမ is မ a ကြီးပဲ really ပေါ် good one. It makes it 0 cast point. You see the magic missile onto Toby. Souls ကိုကြီးကတော့ဘီစိတ်ကြီးမပေးတဲ့တော့ကြည့်အဲ့ဘီစိတ်တွေပုတ်တလားလေးနဲ့ဟမ် is actually isolated at the moment. Teammates coming to his rescue. And the tier 1 tower falls in favor of OG. I would ဘက်လာသူတွေက4-5ပဲ4-5ပဲဆွဲနေတယ်ဟုတ်ပါဘက်လာသူတွေကပုတ်နေတယ်ပါ just the Ags onto your အမေကီးပါကြီးရောက်မဲ့ဗရိုက်တာစောမရလားဘာတော့မသေးကွဲတော့ကိုသိနေရ Yeah, တော့ you combine them
OG က key ဘာလိုက်တာမြင် key ပါလိုက်ပဲနေ If Entity အဲ့ walks ပါ in, လေစီးပွဲတဲ့ probably Amar walks in, but နော်ဆောက်ဝက်ကကြိုး when you have the BKB on Huskar, that's when it's like, okay, it's go time. You can just force Roche. Yeah. And a nice fresh D ward there from Entity, so Saberlight's got his Ags though. This is a very early Ags timing for the Bristle. Yep. So Soaring, Vanguard, Ags, completely standard from what we've been seeing all the Bristlebacks in this tournament. ပလင်းမင်းနဲ့လီယိုမင်းတော့ဘယ်လိုပုံဆောင်လဲ What's the next ဘာ objective? တွေမင်းနေရတော့ဘယ်တော့မှဟာတွေမင်းနေတာကွန်ပျူတာမင်းနေမယ်တဲ့တွေ့ကြတယ်စောင်းပါရင်တဲ့ Ball and chain of Dota. In some မိသွားတော့လေ respects, they just keep မိသွားတော့လေတွေ့သွားကြတာဗောလို့ with more jewelry on them, if you want to ဟုတ် call မ it ကြည့်ပဲ that. နေနေရပါ I don't know where this Analogy really ငါ makes ကော a ခုန lot က of sense. ချစ် LGD ပွဲတော့တောက်တော့ကိုကြည့်လိုက်တယ်ရ See the curse onto Seb. စက်ကတော်တော်ကြိုနေရပဲသူများတော်ရှိမှာတွားကြော Looking to finish them off, but the Gale Force. မသိဘူးလို့ပါလို့ A လုံး little တယ် bit of space. Soul Assumption comes to finish him off from Toby. I'm gonna be honest. I don't feel like Seb cares at No, all from of these course stats. not. These are, this is the dream for a position 5. OG's just playing this like incredibly greedy. Yeah, no doubt about it. And there we're going to see the Ags. And how far away is the BKB for Amar? Not too far. Not Just too a few far. hundred away for that recipe. You can already buy the Mithril Hammer with some. မမီဦးတဲ့ကတ်စတာတန်းနဲ့နဲလိုက်နော်အမီစားနဲ့ဂျပန်လိုကတ်ပေးပါလားတဲ့ချောက် So I think against Bristle in particular, the tossbacks are really important to just ဗီဇာကြီးပါပေးရတာတန်တာဟို or to isolate him. ဟိုဘဲကကျမ်းပါလေမလီသူဘာကောင်းအခိုင်ကိုတော့သူ့ပတ်တွေမြင်ရမလားနောက်ပိုင်းမပေးတော့ Swap ကားတွေကြိတ်လို့နေ G. So that's another option that you have. Toby's just keeping a bird in the pit, by the way. ဟမ်တကယ်တမ်းပတ်ပေးနေတာ EG ဖြစ်တဲ့ That's crazy. EG ကအသေးဖြစ် I feel like that could be a Chen creep. ကတ်စတာတန်းနဲလိုက်အင်္ဂိမ်းတယ်မကြားတော့ဗျတဲ့အင်္ဂိမ်းတယ်မကြားရင်ဗရေဒီဆိုင်ဆောင်းပြင်းတယ် Almost entirely worthless. Why not just put that guy in there? မဟုတ်ဒေါတာကိုငကြမ်းမတက်ပဲဆော့တာပဲဒေါတာ1တော့ဆော့တခါလေးရိုက် Percent magic. အဲဒေါတာ1အောင်တန်လေးကြားလိုက် Stack them. Now I don't think you can stack I them. see. Well, they're smoking into the pit, and obviously with this Axe they could take it, but OG might have a little inkling that this is occurring. Taiga on the high ground. တိုင်ကရှော့တယ် Might cost him his life. Gets off an ဟိုကဲလာတယ်တော်သေးတာဟောဝေးရန်ဒီတိုင်ပေးတာလို့အာဟိုဘက်မှာဘန်ကြီးနဲ့တက်သေးတာပဲပို့ဆိုးတယ်တိုင်ကသေးသွားတော့မှတက်တာအောင်မယ် his illusion. တေးကြတော့ရိုရှန်ပေးရတော့မှမသိဟဲ့ဟောအလောင်းကြီးရှော့သွားပြီ No triangle. BKB pop by. ADM မခံနိုင်ဘူးရော ADF ကဟာစကားရ BKB တန်းရသွားတာရုပ်တရက်ကြီး Kill him at the moment. ဒါပေမဲ့ဒမ်းမြမထွက်ဘူးနော်နဲ့မထွက်ဘူးကြည့်နေ As Amar focused. ပြစ်ပြီးကြောတွေကိုဒဲပြစ်တယ်နိုင်လား Amar getting to see အာမနိုင်ဘူးရှော့ပြီ Bristle back, although taking a lot of burning. ရှော့ပြီးရက်ကွက်လိုက်မနိုင်ဘူးရောဘယ်တဲ့ဆိုင်တော့ညတေတော့တေသွားသေးတယ်ဟာအဲ့လောက်ကြီးဟာ Died to the ridiculous amount of burning spears that were applied to him. And is this စ enough? င်ကြံဖက်မသေးတော့ဘူးလားဘာလို့ကြောကြီးကိုပြစ်ထားမီးများနေနေတာမဟုတ်စိုက် Zoo, they can't like other. အဲ့တော့ဟီးလိုက်တော့မသေးဘူးတင်သေးတာပဲ You'd be like, oh no, the Bristle died. Entity can't go Right. Roche, but every one of their heroes can. Oh, Uragi. Uragi, he's alive again. မလာပြီးမကီပါညှောင်းပြီနော် Fishman gets extremely low. And you can see the Roche starting ခိုးတော့ဆွတ်ပြီးခိုးတော့တခုလုံးမရမယ်ကောင်းထွက်တတ်မရမယ်တော့ story before. ရှောက်ကုန်နော်ရှာကယ်ချိတ်လို့လှပြီဒီချိန်အဲ့မပြောဆိုချိတ်သွားပြီ A lot of damage being applied to the wire. ပြီးပြီဗျာအေးချင်မရတော့ဘူးဗျာ Stormsurfer's trying to finish it, dude. မတယောက်တည်းအတက်တယ်မရိုက်တာရူရှော Work with getting quite low himself, just getting beat by Toby. Oh! But the Aegis is မ taken ရပါဘူးရောင်မျက်ရည်တွေနဲ့ဖြစ်ကုန်ပြီပြီးတာပဲ for OG, or for Entity, I should say, Very as fortunate for OG, OG. my goodness, able to get in the pit and get a bunch of kills on top of that. Yeah. I mean, တာလီချက်ပိန်နဲ့ရုပ်ရှင်ကျစကားအဲ့ဒီကိုတဲ့အေးရှန်3သွားတဲ့အကွာမိုက်တယ် OG walking into the pit. Yeah, I mean, OG TSG ရောင်းနဲ့နှစ်မတက်ပဲစောရတာလေ take Roche, but they're not strong to fight. The BKBs were down, the lasso was used, everything was used. ဒါကောင်လေးကွန်ကွာတောင်းလျှောက်စကားပြောနေတာဘယ်လိုလဲအင်ဂိမ်းတာနည်းနည်းတော့ကောင်းနေတယ်တော့ပူကြားပါလေ Illuminates during that အဲ့ဒါလည်းအဆင်ပြေပါနော် Enclosed in a nice little space here for him. ရှူရှောင်း analyze ပဲလုပ်တော့ The fact that they just didn't have the follow-up damage to just finish Roche itself, maybe that was the better play. Not Stormsurfer's sure. in there. ခိုးကောင်းနေတာတယောက်တည်း Guys? I mean, 8 stacks of sticky napalm, the power shot brings that fight to the end. နော်ရိုရှန်တက်လည်းမတက်လိုက်ရဘူးကောက်လည်းမကောက်လိုက်ရဘူးစောင်းကြည့်ကွယ်ပဲ On the Aegis, they do lose Taiga here on the Tiny, but they're going to be extremely happy with how this last few minutes. ဟိုက online ချင်းနဲ့လာတာနဲ့ထွက်ပြေးရမယ့်ပုံပေါက် To
his Aghanim Scepter. ချန်ခရီနဲ့ VJ ခရီလာဟဲ့လားပြေးနေတယ်ဗျာနဲတော့ကောင်လည်းမမို့လို့ခွာပြစ်လို့မရအဲ့ကီးပါရှင်နေမှရမှာသိလားကီးပါ main ဖြစ်ကိုကြီးကဟာစကားဘာမလုပ်နိုင်တော့ရက်ကွက်ကြီးတိုးလာကီးပါကြီးပဲရှင်းတယ်ကိုကြီးရိုချန်လည်းကီးပါကြောင့်ရသွားတာ point နေထိုင်ထောက် blind နေထိုင်ခွဲတိုင်နေပတ်ဟိုဘက်ရက်ကွက် Smoke up. OG looking to get active again. Seb. Actually, Yuragi likely to lead the way. Now it's going to be Seb. Smoke. ဆက်ကစမုံကြီးခေါင်းပြေးတိုးတာရအောင် Gale Force already there. တေးလားမသိခေါင်းပြေးတိုးမသေးသေးဘူးဗျာ Onto the stairway. ဆန်အောင်ရင်သေးခြင်းနေ Along with the hand of Gob, and Saberlight just trying to focus with that lasso target, but again. ဟိုက area ရောင်းတောင်းနဲ့ကြောပြီးသားဗျာပဲ Lasso Amar gets off the inner fire. ဟုတ်ပါသေးပြီဟာစကားကြီးလာပေးတယ် Another inner လောက် fire လား to come. မလောက်တော့ The life break to follow. He's still staying alive with barely any HP, but OG are getting destroyed. မရဘူးတော့ဒါပေမဲ့မလောက်တော့ That is the illusion. They're going to take it out eventually, and they're going to findအဲ့သေးပြီဗျာနှစ်သက်လုံး full team wipe, and likely to find the kill after the Aegis goes out here. So Entity ကိုတီးကတော့ဝင်းသားဆိုးနေရခိုးဆိုးနေအကောင်ကိုကြည့်အဲ့ဘက်တေးမရဘူးဦးကြီးကအဲ့ဘက်တေးအောင်တတ်ဟုတ်သူလူတက်လို့မရခိုင်းနေပတ် Yeah. handily. I feel like that started pretty good for OG. I mean, they like Amar gets off the fire and he has a shard now, by the way, so it healed him a bunch in that fight. It was a big debate from him, but အဲ့လိုအခြေအနေမှာလည်းပတ်မှာပန်းနဲ့ခံလိုက်ပြီးဝင်းသားဆိုးနေတာ really good job, not like ကိုပြီးတိုင်းမတီးဘူးဆိုရင်နောက်ယူဆိုတွေ့ကြရပြတယ်ဘာလို့ဟိုကနောက်ကျနေလို့လား running away from the raid. နောက်ကျမကြည့်ရင်တော့စပွိုင်းပြန်နေရမယ်တူတော့ and just letting the creeps do their work. So OG, I mean, it felt like they had an okay lead after that first Roche engagement, but kind of ခိုးဆိုးနေတာခိုးဆိုးနေတာဟုတ်တယ်အကောင်ဆိုးနေတာကိုတီးကြည့် You know, အကောင်ကန်ဆာအကောင်ဘိုင်ဒန်နေထဲထားလဲစောင်းသိတယ်ဒါကြီးလို့ရပြီးနေပြတကယ် it's really good for them to take long fights. Like visit add to my channel ကိုအောင်ထဲရမှာ But Dota 2နဲ့ကဒါကြီးလို့ရမှာသိ Crystal stacking up the goose, if the Chen အကောင့်ဝင်လာလို့လားမသိဘူးအကောင့်ဝင်လာတာတော့ကြာ and ဒီဟာလေးနှိပ်လို့ရပြီးနေပြီကိုအောင်လိုက်ကြည့်လို့ရဟိုကဒီစပယ်တွေတော့ပဲဖတ်လို့ရတွေ့ကြ instantly မဒါဆိုတော့မပေါ်တော့မမေးပြ better lineup for playing long fights. OG they need မနေ့ကတော့စပယ်တွေကြည့်လို့ရတယ်အေး item တွေဘာလို့ကြည့်ရအဲမှာဘာဆက်ညာဆက်တွေ့ကတော်တော်မိုက်တာ You see a couple creeps taken out right now with that death throw. ဒါလေးကကြည့်လို့ရတော်ဖိုင်းပါ We're not buying it, I'll tell you. It's a cool ability. တော့လာမသိဘူးကိုမမြင်လိုက် a suicide action there, yeah. ရတယ်အရင်က ability to GG out and ranked, so That's ဒီ right. ကချန်ခရီးနဲ့ VZ ခရီးနဲ့ VZ ကြီးကရုံလုံးပေါ်တယ်ပထမငါကိုမျိုး VZ ပုတ်ပြီးလို့သိတာအမေက OG ဆိုရင် OG နဲ့တွေ့ VZ ကြီးကပုတ်ပန်းစားလို့ပုတ်နေရတော့တိုးပြီးကလောက်တယ်နော် Jungle at the moment. ပုံမှန်ဆိုပဲပုတ်နေတဲ့ဒီဘက်လုံနေလုံလို့ဖြစ် Control of their ပြောနေရောပြောပါနေရောပြော KB looking to be next for ဆန်နဲ့ရက်ကွက်လိုက်ရောပြောလိုက် too far away from ဒီ finish. ကဟန်စကားအကုန်လုံးဖွာမပြင်းနိုင် split shot ထည့်ပြီးမှရဟန်စကားမှာတော့ရထိုးတယ်တစ်ချောင်းမပြည့်လို့ရအတိုင်ဘက်ရက်ကွက်လိုက်လား Might be a freebie despite not having the Aegis anymore for OG. Still getting the first tier 2 tower of the game in their favor. and now OG needs to make the choice, like do they want to ဒါဆွဲရတယ်ရောအေး van နှစ်သက်တွေကနားမလဲတော့ Focusing on Yuragi first, the Lotus Orb applied. Gonna bounce back a couple things here. Gets off. ဟိုဘာတွေပြတ်သွား And there's the illusion. So that's the first life for Yuragi. But အာလွင်လာပြီးဟန်စကားကြီးဂျားတယ် these arms this time, and Amar focusing on Bristle again. ဘယ်စမ BK မပါဘူးလားပိုင်နိုင်နေနော်ဟန်စကားကိုမနိုင်ဟန်စကားမခံနိုင် With at the moment. ပေးပါလေးဖြစ်ထဲအောင် Inner fire just not ပျော့ခွေးနေ quite enough HP regen. And now Seb ပြီးသွားပြီအဲ့လောက်ဆိုကားကြိတ်သွား familiars. Curse. အိုးဝင်းသားစီလှသွားပြီအောင် An enormous kill as Saberlight positioning himself very nicely to get off these goos and quill sprays. Toby finishing him off with that soul assumption. Gale Force not really going to help too much here as another fight going the way of ယူရကီကမသေးသေးဘူးပဲဒုတိယတက်တက် last to remain. ယူရကီကတူးနဲ့မသေးအောင်စော့နေတယ်လို့ပဲကားတွေကြိတ်တူလည်းဘာလို့မရတော့အာဟဲ့ဟိုနှစ်သက်သေးတာဗျာ Really well played from Entity, knowing that he would respawn. So တမင်မသက်တာဗျာဟိုကောင်တွေက and the illusion will likely follow suit. That is ကားတွေကိုဘလို့ကြိတ်လဲလို့ you describe okay, I will say of the game. I will say
I was complaining about the Venge carry, and one thing that I did not realize at the time, somebody corrected me, this was on Reddit or something. You can backpack the Venge Eggs to not go back to the illusion. So the fact that Yuragi didn't do that makes me think this is a bit of a failed experiment. You know what I mean? Because that's like, I think if this is your thing, you know, OG 的လုံကျွန်းတယ်ဇူးပေါ်ပြီးလုံပိုဒီက channel တမင်မနဲ့ဇောင်းခစ်ထားနေပြီအဲ့ TI နီးတာလည်းအဲ့လိုဖြစ်တော့တာ It's an interesting way to describe that. နော်ချိန်ကားတွေလည်းပြန်ပြီးတော့မှပစ်နေပြီလာတော့မယ် IO တွေပြန်လာတော့ IO ကတော့နေကမှလာလိမ့်မယ် IO ကတော့ Probably Seb, knowing him. Yeah. So we'll see if that. IO တွေတို့ဘာလို့ပြန်လာရင်လာပြောလို့မရ Maybe you can't do that. I feel like I'll give him the benefit of the doubt. that would. ဒါပြီးရဲ့တစ်ခေါက်က work though. ဟိုလိုကြီးစော်သွားတာဗျမက်ကနိုင်ကြီးနဲ့နိုင်သွားတာအဲ့လိုမျိုးတော့သိမမြင်လဲရ Could have been hot. တင်းစပယ်မက်ကနိုင်နဲ့ထိုင်ထုတ် If you're dead, can you not backpack? Is that it? Is that you on the? No, because you could put it in your stash. Yeah. Right. I'm fairly sure you should be able to do that. အမတဆက်တယ်လူကမစုံလဲစွမ်းတယ်တာယာထိုးတယ်အများကြီးထွက်တယ်ဟုတ်ပါမို့ဟန်စကာကြီးကိုပြောရရင်ဘဝကြီးထင်ပြီးတော့တင်ဆောလိုက်တာကားချိန်တယ်ဒီဘွဲကဟန်စကာကြီးကိုယုံပြီးတော့တိလားအောရင်လာတာဒီဘက်ကောင်နေတော့ကွာဆိုပြီးတော့ပြစ်ထဲလိုက်ကားချိန်တာပဲဒီမှာကုန်ပြီးပလုံပြီး Again, it is a position 3 this game. ဟိုကလူမစုံတဲ့အသိကိုရှုံးနေတယ်လို့လုံးဟိုကြီးကဒီကဟန်စကာမယုံနိုင်လို့ပဲတော့သူ့ဖားဖို့ကြီးပဲကီးပါစပေပေးတယ်ဗန်ကလည်းဖားဖို့အတွက်သိရမလားအမင်အော်ရာနဲ့စကွတ်တာနဲ့ဟိုအေးချင်းနဲ့မသိဘူးလားလို့ဟုတ်ပါညတန်းသေးပါပြီအောင်တိုင်ကယူရကြီးအချင်းချင်းနဲ့စွတ်တဲ့နေပြီစေးထိုးနေပြီစိတ်ဆိုးနေရလားမသိဘူးကယ်ရီကိုင်ကြီးပါခေါ်ပါပြီဟိုပါစွတ်ထဲလိုက်တယ်ထဲထဲဟို A very quick turnaround. The fact that အဲ့ဟိုဒုက္ခပဲယူရကြီးစိတ်ဆိုးနေရလားဟိုကငါစိတ်ဆိုးတာမတဲကွယ်အထဲထဲကိုစွတ်ထဲပလိုက်သေသွားအောင်ချက်ချင်းအေဒီယာဘောမတင်ဟုတ်ပါမအေဒီယာဘောမတင်ရေးမကြည့်ဘူးယူရကြီးကမှစွတ်ထဲလိုက်တယ်ဒါတို့မမလားမတ် Yes. ထဲကခေါ်တပ်ပလိုက် Maybe an 8. Like an 8? It's pretty high. Yeah. That's pretty high. Like that It was is. it was strange because it felt ဘယ် like ရန်ကယ်ရီဟက်စကာအော်ဗန်ဖိုးဆိုတာနဲ့ဟုတ်မယ် they're running it. They take a. တော့မထုပဲရက်ွက်လိုက်မဟုတ်ဒီကချန်နေပါလိဘန်းရမယ်ဟိုတင်တာဘီးစိတ်ကားတော့မဟုတ်ချန်ဆိုးနေပြီးတော့ဝင်းတာကလည်းဖိုးဆိုးနေဝင်းတာကဖိုးဆိုးနေ It's a big power spike potentially. Could have. But yeah, just ဒါသူတို့ကဘီဇဘန်နဲ့မိုက်ကပဲထင်တယ်လေဘီဇဘန်ကြီးကတကယ်နဲ့ရှူရှောင်လို့ပြီးတော့တကယ်လုံးနေတာဟိုရက်ွက်ကြီးကတုံးအဲ့လိုရုံလုံးနဲ့ဒါမှမထွက်တော့ Like they're just kiting. They got two guys putting numbers over people. The bat. တကယ်လုံးဖြစ်တာအပြောက်ဘတ်ထိန်အတူစီပြန်မရောက်တာဟုတ်တယ်လေဘရိုအဲ့ဒါအောက်ထဲထည့်လိုက်ရင်အင်းတက်ဖြစ်သွားပြီလေအဲ့ဒါအင်းတက်ဆိုရင်မလုပ်တော့ဘူးလေအဲ့ဒါမေ့နေရတာသိလားသတိဟိုကိုပြန်ရောက်သွားတာမရောက်သွားတာကိုမေ့မျောနေရပါတည်းပြောရသတိမထားမိဘူးတစ်ခေါက်လောက်စဉ်းစားမိရပါအဲ့ဒါနောက်ဆိုတင်းဝနဲ့ဖေးတီးပါတာအပနာတင်ချက်ချင်းထွက်လိုက်တယ် तू သူ့ဆွတ်ထဲလို့ပြေသွားချက်ချင်းထွက်ပလိုက် DC လိုက်အောင်ကြီးခေါ်ပလိုက်ကလာဖိုင်မကောအင်္ဂါကုန်သွားပြီတော့ဟုတ်တယ်လေ Creeway You guys were all in favor of this, but the execution. Jackie ရတယ်မရလိုက်ဘူးလားဘာကြီးလဲ Jackie ကများလိုက် I feel like you want to say something. I always want to say something. It's my favorite thing to do. All right, go. ဘသူနိုင်သွားလဲ Entity နိုင်သွားတာဘရို Entity ကဟုတ်တယ်နော်လူမစုံလဲပြင်းနေပြီနော် Yeah, like it was an amazing outdraft. လူမစုံလဲပြင်းနေ only carry ဆောက်ဆန်းတွေကတော့တဲ့ဘစ်သက်ပဲကြီးဆိုဆောက်ဆန်းတော့မဟုတ်ဘူးဗျာဒါပုံမှန်ကူးစော့နေတဲ့ carry ဖြစ်နေတာအဲ့ကောင်လည်း hack carry တော့မဟုတ်သေးဘူး fighting carry They played it slow. bro တဲ့အတန်မထွက်ရင် copyright မမိဘူးလား one back ADN ရတယ်ပို့အင်ဂိမ်းပြန်စားရင်တော့ one back ADN ရတယ်တကယ် They had all these things. It was so easy for them to just group up and fight. အဲ့လိုရှင်နှမျောစရာရင်တော့တကယ် Roshan ဆက်တုပ်လိုက်ရင်နိုင်သေသွားပြီတည်းအဲ့လိုရှင်ခိုးကန်မှာဆိုလို့စွတ်ပြီးတော့အဲ့မှာတော့ထချလိုက်တော့ပိုဆိုးသွားတယ်ကောင်းတယ် Potentially come back in and capitalized on a little bit more.
I stopped being impressed by Entity by a long time because they've been doing it consistently and they just show every single. ဒီပါလိုက်ကဘယ်ရလဲ TSN လို့ TSN ကျွေးမယ်ကိုလူတွေကျွေးမယ်ဆိုတာ ADM ဆိုတာကြီးဟမ်ပို့ဆိုးနေ ADM ကိုလည်းပို့ဆိုးပေးလိုက်ပါတော့ဟုတ်တယ်ရုပ်ပေါက်နေပြီသိလားကြာတော့ရန်ရုပ်ပေါက်နေပြီဟိုနေ့ကလည်းဘာဟီးရိုးကြီးနဲ့လည်းမသိလေ offlane သွားပေးရသေးတယ်လေပြီးတော့ post fight ကအစအမြဲတမ်း carry ကိုမဖားတော့ဟိုကြီးတော်ဖား game 2ကစနေပြီနဲ့ပဲဟုတ်လား game 2လားgame 1အဲ့ဒါမိသေးရပေါ့ပညာပေးလေးလုပ်ပါအောင်လေပညာပေးလေးကဒီနေ့ကြော်ကြီးနေဖြစ်ပညာမပေးရဘူးရဲ့ကြော်ကြီးတို့နဲ့ဟိုကတော့ပညာပေးလိုက်ရတယ်ဘယ်သတိရသွားပြီလူကမေ့နေတဲ့ဟောဗျာနော်မေ့နေတာအကုန်သတိရအောင်ဒုက္ခအဲ့မှာအင်မားစစ်ဗျာတခြားမဟုတ်အင်မားစစ်မှာကားကြိတ်သွားတယ်ဟမ်ကိုးလဲလို့မရလိုက်နောက်ဆုံး10လက်ပါရကန်ဒီလားမသိပါဘူးကွာနော်ပွဲလာသွားလို့ဈေးသွားမယ်တဲ့အဲ့ငကိုလဲ TSN အကောင်နဲ့တကယ်ကျုံးတာဟမ် TSN အကောင်နဲ့တကယ်ကျုံးတာ Fnatic မှာပိုဆိုးတယ် Fnatic ကနှစ်ကောင်ထိုးနေကိုကြည့် offlane တရိုးချက်တည်နောက်ဆုံးဘယ်ဟိုပါလဲPhaser Boy နဲ့မာစီထိန်းနဲ့လိမ့်တော့မနိုင်ဘူးဒီကောင်လေးတော်တော်ဆိုးနေဟမ်ပြီးတယ်ပြီးရက်ကွက်ကဲသွားဟမ် TSN အကောင်3ကောင်ကဲသွားသူတို့တာမိုက်ပြစ်နေတယ်စိတ်ညစ်ပေါက်ရရင်မမှန်ပါနဲ့ကဲဘာလို့ကြမှာလဲတော်ပြီလို့တိုင်နေဒီကောက်တိုင်နေရမိုက်တာကြည့်အောင်အခုကြောင့်အေးဆိုရှိတ်ကစမ်းငင်းနေရောခုနဘာကောင်နေပေးနေမှမသိကန်ရိုးလိုက်စောက်တလွဲဖြစ်ရမရဒီနေ့ရှုံးတာဖိုင်နေနဲ့ထက်ပြင်းပြီဒီကတော့စောင်းနှုတ်တော့မပေးနဲ့ပါနော်မောင်စိန်ဝင်စောင်းနှုတ် refresher ဟောတယ်အဓိပ္ပာယ်မရှိတာဖြစ်ကုန်နော်ပြုတ်သွားတန်းပြီဘယ်နာထွက်လို့ထွက်သွားမှတော့မသိလိုက်ဒိဗယ်မရှိရရောမပေးနဲ့လားတိုနီဘန်ဒန်တိုနီအာလီဆိုကျန်တိုင်နီလို့တိုင်နီနဲ့ဖြီးပြီလားတိုင်နီနဲ့ဖြီးပြီလို့ထားတယ်ဒီကိုမှဒီကကိုလို့မရဘူး VPN ပိတ်တာနောက်မှပဲဆော့တော့ဒီကသွားပြီခေါင်းခွဲကန်တော့အဲ့ကောင်ကြီးပြူအားတမ်းပြီငါအာမှာ30လကားပဲမမွေဘူးရောင်တော်သေးတော့မင်းချိုင်းနာကြီးဖြစ်သူအေးကြီးမင်းချိုင်းနာအေးကြီးနဲ့သွားတွေ့တော်သေး The rogue wolf comes လိုက်ကန်တိုင်နီကွန်ဘိုဝွန်ဘိုကားတွေလက်စွပ်အကုန်နဲ့ခွန်းနေကြောင်ကြောက်လာကြတယ်ဂျကားနဲ့တော်ပြီမယူတော့ဘူးဂျကားနဲ့ဒီလောနဲ့မလိုက်တော့ဒီလောကစမွန်နာတကောင်လိုမယ်လို့ထင်နေစိတ်ထဲမှာဘာလို့လဲဆိုတော့စိတ်မှာတန့်မရှိဘူးခေါင်းနဲ့နောက်ပြန်လှည့်တော့ဟောနောက်ကနေချတယ်ဒါမျိုးလေးတွေလိုက်ကန်တိုင်ကြီးဗျာကွန်ဘိုသွားချုပ်ဂျကားနဲ့လောက်ကတော့မနိုင်ဘူးဟာနိုင်နေထင်နေရ
ပြဿနာပဲရောက်ရေးဘာလို့ဒုက္ခတီယန်ကြောင်းနဲ့တူတယ်နော်ဝေါကန်တွေလောက်ခံပဲ ဟစကာမကြိုက်ဘူးလားလေဘူးလားလေးတွေဟစကာကြီးထူးခဲ့နေရတော့ဟစကာပက်ခိုင်းနေဟုတ်တော့ဟစကာကောင်းတော့ကောင်းပါဒီခေါက်တော့မထဲတော့မရှိတ်ကားတွေဟိုဟာတွေအများကြီးကျန်နေတယ်ဒီမှာထဲကျင်ကြရှိတ်ကာမက်ကနက်တန်ကင်အဲလုံးအောင်ပူကျန်းတယ်မားမယ်ငါအင်ဘေးတွေတော့ပြီးပါပြီကွာပူးနေတော့ကွာမရဘူးอ่ะတိုင်နီးမာနေပြီတပည့်တစ်စိတ်တိုင်နီးပြင်းတာမကွာကွက်တီပဲဗျာအကိုခွဲပြီနော်ခွဲပြီနော်မညာတော့ခွဲပြီလေကလာရုံယုံနေတယ်သွားယုံနေပြဿနာမင်းဟာကတယ်အာလီမိုက်တယ်အမိုးမစော့ဒီဖလိုနဲ့ကဘယ်လိုမသိလို့ပြအဲ့လေပြနော်ဖလိုတစ်ချက်ကြည့်တာလော်ချိန်ပါဦးနဲ့ဟုတ်ဒါမကြေပွဲလော့ဘယ်ဘရဒိုင်းတော့အလကားရတဲ့ဟာနေလိမ့်မယ်အကိုခွဲမယ်နော်အေးဟိုကအာပီကပူကောင်းတယ်ပြဿနာလောက်ကွာနှစ်ကောင်လုံးခုတ်တတ်တယ်မင်းရင်တော်ဆိုးတာပဲကွာမဆန်းကင်းရောစပန်ရောလာတာပဲရငါးကောင်ပြေးဒီထဲဘာယူကြရှိအော်ပြီးသွားပြီနော်ပြီးသွားပြီ short level မတက်တော့ဘယ်လောက်ဆို short level မတက်တော့ဘယ်လောက်များသွားကြည့်ပြီအမခွဲလိုက်တော့အမအပီစန်တာခွဲတကောင်တည်းကိုသွားခွဲဒီမှာအပြုံလိုက်ကြီးလာမခွဲဘူးအဲ့ဒါလေနိုင်တာပဲလို့ရပြီလိုက်ကန်တိုင်နီကိုဘယ်ကောင်အကျွေးနဲ့ဝယ်လို့ရမရဘူးကွာပတ်စံမကောင်းတော့လိုက်ကန်လာပြီတရား2ကဟောဘယ်လိုလို့ရမှာလဲတော်လည်းမတင်ရသေးရဲ့အိုးစရနေတော့ဟိုဒီမဟုတ်တာဘယ်စားမကြီးကိုစိုင်ကိုတွေဝင်ပြီးတော့ပစ်ချလိုက်တာသိလားတကယ်ချန်တို့ရက်ကွာကြိတ်သွားတာအဲ့တော့သူတို့ဟီရိုကအေဝီတန်းဘာမှမရှိဘူးကီပါကြီးပဲရှိတယ်ကီပါကလည်းတည့်တိုင်းမှာဟိုတစ်ခါ1500တစ်ခါ1500လမိုင်းမကိုက်ဟောရောက်တော်တော်စိုးနေရအကူခွဲချက်တွေဆိုတပင်းနေညံ့နေပြီလို့ရတယ်လိုက်ကန်ကြီးရှိတပင်းသားညက်တာပဲတွေးမရော့အေး6ချက် round ဝယ်ချလိုက်တယ်ငါလဲကုန်ပါပြီတကြက်လိုပါရှိတ်ကမစိုးပါဘူးရိုးကတန်တာပဲကြောက်လိုက်ကန်တိုင်နီနော်တော့ချုပ်လို့မရဘယ်တောင်မှညာဘက်မှာနေစပန်ကြီးကပြန်ရောင်းလိုက်ကောင်းမလဲစပန်ကယ်တီမလို့တော့တိုင်နီကျန်းစပန်ကိုအာမာတင်တဲ့အနေနဲ့ပဲသုံးလိုက်ကောင်းမထူးတော့ဒါအာမာပဲတင်လိုက်တော့ဘယ်လောက်ပေါင်း6ပေါင်းနဲ့မစိုးပေါင်းရင်းနေပြီနော်အပတ်တန်းကိုကြော်လုတ်ဟုတ်ပြီဗျာလဲပဲတင်မယ်ဗျာအုံဖွားဗျာမပါဘူးရောက်ကန်စာပဲဟိုကြာဘော့လားပါကြော့လားဘာလဲweekly ဟာလေးတမလိုက်
ပရိယာလေပရိသွားကြိတ်လာအဲဝိုင်းဒီကကြည့်ရဒီကကြည့်ရဒီကမဟုတ်ဒီကပွဲလိုက်ပြောဦးနော်ကျွန်တော်ဒီကောက်က Twitch ကဆိုတော့အထဲသွားကြည့်ရအောင်2 setter ဒီမှာပါလားပါတယ်ကွာ2 setter 3 setter chance ကြည့်နေကွာ2 setter chance 45ဆိုဒီမှာအများဆုံးနဲ့တူပြင်ဝင်အကိုကြီးရဲ့ကြောက်စရာအားတော့နာလားငါပါသေးဘူးရောင်ကြီးပါလိုက်ပါတခုတော့ခက်ထပ်တင်လိုက်နဲဝပြီကွာ2 setter chance မလုပ်လိုက်တဲ့ဟိုကဝယ်လို့မရပတ်စံလည်းမလောက်တော့တောက်ပဲဖတ်လိုက်တော့ခဏနေဒီအကြီးရကောင်းလားစောင်းမွေခဲ့တဲ့ဟိုတိုင်းကြီးကိုပေးလိုက်ထားလိုက်ပါဝေါကန်လည်းလုပ်လိုက်မထူးတော့ပထမပွဲတဲ့ဘယ်သူဘာဖြစ်သွားလဲအိတ်ကိုင်လို့တွေးကလူပြောတာဒါတော့လို့မရဘူးလားတော့ကိုလည်းစကားသိမပြောပြခုနကပွဲအဲ့တော့တွေးကပြောလိုက်ကိုကနားထောင်ပြန်ပြီးတော့အောင်နေလွင့်သူတို့ပြောရလေပြန်လိုက်နားထောင်ဝင်လာစိလားမရဘူးရောင်ဖေရှာကြီးကဖိုင်မန်းဖေရှာကြီးအခုဆောက်တော်ရဲပဲတုံးနေမင်းကတော့မဟုတ်တော့ဘူးချောပြီမရဘူးဗျာတော့လိုက်ကိုင်းကြံနေခရှက်ကဘယ်နာသုံးလေးရတိုင်နီရှက်ကဘယ်နာသုံးလေးရလဲတော့တော့လေစာအုပ်ဟွာလေးလိုအောင်မယ်မပါဘူးနော်ဒီတော့ဝယ်ရဘယ်လိုပါလိုက်ပါတော့များနေပြီနော်များနေပြီပဲပြောမှာမပေးဘူးရောက်ရင်ချင်းနေပြီလို့တိုင်ကြီးက test speed လည်းမရှိယူကျူကနေပြသေးတယ်ဟုတ်လေတူတူပဲလေပြီးတော့တွေးရှင်တဲ့ယူကျူကဒီကောင်ဒီနှစ်ယောက်ပဲလာမှာပဲရလေအဲ့တော့ဘေးကနေအာလူကိုကိုကြီးအကြည့်လို့မရနည်းနည်းစညောတိုင်ကြီးခုတ်ချက်တွေတော့မရတော့ကျန်းနေမရတော့ဦးစာအုပ်တွေပါကြော်ရောက်နေပြီဟိုနှစ်ခုကိုကြော်သွားတယ်ကျန် chance က38 30ကိုငါထိုင်မလို့ရမလဲခဏလေးတခုစမ်းရရှိဓာကြီးကိုတိုင်နေထဲမှာထည့်ပေးတိုင်ကြီးခုတ်မှု့ပြီးခုတ်လားမသိဘူးစမ်းကြည့်လိုက်တတိပြခွေးပြဝိုင်းတော့ခွေးရလုံးဖြစ်ပါဘာလို့လဲဆိုတော့ level 1 2ကိုဘောပြတ်သွားမှာကဲစမ်းလိုက်ပြီဗျာဘာဝယ်မလို့မဟုတ်တော့ဘူးမင်းများနေပြီငါ့စမွန်နာအိုင်တန်လေးပေးပြီး level တင်တော့မလို့ချိန်မလောက်တော့ဘူးဟာဒုခွာပဲခက်ကြည့်ပြီဗျာငါတိုင်ဒီဘာလို့ဟုတ်ပြီတစ်ချက်ခုတ်ပြီဘာကြီးလုံးနေရလဲဘာလုံးနေမှမတိုင်နေရစမွန်နာနဲ့မလာတော့လားမသိဒီဘွားရောင်းနေဘယ်လောက်ပြုတ်ဆက်မိပါသေးတယ်ကဲဒီစပလက်ပိုကောင်းမတဲ့တွေ့စပလက်ထားလိုက်ပါရပြီဗျာကဲရခဲ့တော်သွားပြီခုန refresher ဟို item refresher what the fuck ကြော်သွားပြန်ပြီဒီတစ်ခေါက်လဲအဗန်လည်းဟိုလေရမှာတိုးရတယ် level 25 တဲလန်းရှိတယ်တဲ့ဟုတ်တိုးကိုမကြိုက်ဘူးအဗလက်ပိုကြိုက်တယ်တိုးကရှောက်ကန်နေအောင်ပါအဗလက်ခဏဟိုဖြစ်တယ်နည်းနည်းပိုစတန်းတယ်အေးဝီးတော့ဘာကြည့်နေလို့ပါတော့တက်လဲတာဟိုအဲ့ဒါကြောင့်စောက်တလွဲဖြစ်ဟုတ်တယ်လို့ရှိတယ်လို့ပဲ
ဘက်ကြီးနဲ့တောက်ပြဿနာဘာကြီးမှလည်းမသိငါတိုင်နေရကဲစပန်ကြီးရတယ်မဝယ်လို့လားမသိပေးလိုက်တာလို့တင်းနေလိုက်ရောင်းတယ် level တင်လိုက်အောင်အဲ့ဒီမှာတော့စပန်မဲဝယ်ရတော့ကားဝယ်စရာလဲကားဝယ်စရာဓာရီရှိတယ်ကယူတော့စပန်အာမပေါင်းလိုက်လိုက် drone နေပြီတဲ့ဗါတွေ့မှာ drone အင်္ဂလိပ်လိုက်ပါလို့ရအဲတွေ့ကကြည့်အကျဉ်းပါဝါရတွေ့ကသွားကြည့်တော့ Fury side အ test beat သမိုင်းနဲ့လိုက်တာပဲဒီကောင်ကြီး test beat မပါတော့ကိုက test beat လို့ test beat item လို့တိုင်နေရခက်တော့ net ဟို summon item တောက်နေတာကွာဟဲ့ဟေးဝင်းတာထိုးနေပြီဟာဟောက်လုံးနေဝင်းတာခုတ်ဆန်းတစ်ချက်ဟုတ်တယ်ငါမွေးတာအသုံးဝင်နေတာမကြည့်အဲ့ရနဲ့ test beat ထွက်နေတယ်ကောမဟုတ်ဘူးဆိုပေါင်ပန်းသားလို့တဲနဲ့လိန်ပါညာဘက်ကရွေးယူမပြီးတော့1-1တီးနေဒါပဲမိထပ်ပေးပြန်ရှက်ကရှိတ်ကရှက်ကကူရောင်းကြလိုက်မမိုက်ဘယ်ရှက်မှမမိုက်ဘယ်ရှက်မှမမိုက်ဘူးတခုပဲလို့တော့လားချိဖရဲ့မိုက်ပေးနေတယ်မသိအဲ့ဒီမှာချီနာတော့ရတယ်ရိုးကွာအေးစုံသွားပြီဗျာ Russian နှစ်ကောင်ရပြီဗျာရခဲ့ပြီ finally 12ချက်တင်ရတော့မယ် finally online မဖြစ်ဘူးတဲ့ဟဲ့လားဟုတ်လားဟုတ်ပါဘူးရပါတယ်ဒီမှာထစ်ပါတယ်လေးက level 6ကြီးနဲ့ဘာကျန်းနဲ့ဟော item တွေအများကြီးပေးတာခဏနေဂိုးလဲနှစ်ကောင်မထွက်တာလားတစ်ကောင်သေးွားဒီမှာဗျာရပြီဗျာဒါပေမဲ့ထည့်တဲ့နေရာမကျန်တော့ဟိုအကြီးဖြုတ်မရအတက်စပီဖြုတ်ထည့်တော့ပါဦးဒါကြီးဂိုးလဲနှစ်ကောင်မထွက်တယ်လို့ပဲနော်ဘာလွယ်နေလဲကိုပဲနေရာချင်းတယ်တော့မှန်းဒီလိုထားလာနေပြီတဲ့โอเคဗျာနှစ် round လောက်စောင့်နှစ် round မိနေပြပေးမယ်နော်ရှုံးလေးတယ်ထိတ်ဆုံးတော့ရောက်ထိတ်ဆုံးနဲ့ထိတ်ဆုံးပါဗျာဒါဘာလဲမသိအဲ့တဲ့အများဆုံးပုတ်နေနော်ခုနက strong dispel တဲ့ fat တဲ့ emu တဲ့ spell light စတီ brain hero ဆိုရင်တစ်ချက်ဒီကောင်ကအိမ်ရွန်သေးလို့မျိုးအဲ့ကြောင့်သုံးစားမရတာလူချန်နေကျန်းနေရတော့တကယ်လုံးနေရလူချန်နေဖြစ်မလို့ရသေးဘူးငါမေးတမန်ဝယ်ရမလားမသိဘူးဒီအဲ့ဒါအဲ့လိုက်တော့အိုး good ဒါကြီးဘာလို့နှမျောစရာကြီးငါ့ကိုဒုက္ခလာပေးစိတ်ဒုက္ခကိုဘယ်လိုပေးလဲလို့ oh my god အဇောနဲ့ဟိုဟာနဲ့ယူစမ်းမယ်အကုန်ပွဲပြီးအောင်လည်းအရင်စော့ပါလေ ATM ကြီးဖို့လာတာလည်းပို့စိုးနေတပြီးတော့မှာဒီမှာeasy win နေပြီအဲ့လေ easy win နော်ဘာတိမပြသေးဘူးခဏလေးစောင့်ဒါဆိုရီရောကဲဒီတွေဖြစ်ထုံးနေရမယ်ကွာဒီနေ့ကဒါကြီးကပောက်သွားပြီကွာလို့ကြတော့ဘာလို့ဆိုတော့ဒါကြီးက attack speed ကိုပြန်ထိန်းနေ attack speed ညားလာတာနဲ့မြန်ဒီစပိန်ကပုတ်ဒါကနဲ့တော်တော်နာတယ်နော်ငါကြည့်နေ
အဲ့တဲ့နှစ်ကွက်တဲ့ငေါ့ထုနေတာအဲ့တကားနဲ့နိုင်လားနိုင်ဟိုကောင်မားတယ်ဟိုကောင်ကြီးမာကလောင်းနေရရောလိုက်စတီးလေးတော့ပေးလိုက်စောင်းဘောကပြက်တကားလို့လားအိုက်စပတ်တော့ကြိုက်တယ်အိုက်စပတ်ဘာမှလည်းမကောင်းတော့နော်ကျန်တာတကားကြီးပဲဝယ်လိုက်ရအမှားကြီးကွာဘာတွေလည်းမသိတစိုးကြီးတစိုးသေးနဲ့ကျွေးရှုပ်ဟိုဘာဒီထိုး3ကိုကြော်တာလားတမင်ကြော်တာမလို့ထိုး3ကအတက်စပီမပါရင်မတန်ဘူးပြီးတော့ဒီမှာဓာကြီးကိုဖြုတ်ကမှာဝေါ်တာယူဝေါ်တာ batch လို့ပဲကိုအတွက်ညစတန်းတွေကလေပြောတာတိတာစတန်းတွေကအဲ့ဂိုင်ရော့ကတ်လို့ပဲဘာလို့ညာလို့နဲ့ဝုန်းဝမ်းကြံခဲ့တဲ့ချိန်ကဆောင်းစကားပြောဟောဒီကရှိန်ကလုံးနေတာကွာကြည်အောင်ကအမှုမပြေဘူးပုံသေးနေတာနဲ့ဝမ်းဆိုပွဲချလိုက်ဟောဒရီမလဲတေပါရှိန်ကသဘောကျထပ်ပေးလိုက်စပက်ဒါပါဩဒါဒီမှာပဇိုနဲ့လဲရပဇိုပြန်ရောင်းနေရောက်ရှေ့က level များရင်ဒီ after shot ယူရမှာပေါ့ဟောဘာနဲ့လဲလို့ရတယ်လိုက်စတီးရဦးကလိုက်စတီးမဖြုတ်ချင်ရနော်နှစ်ခုထည့်လိုက်မာထိုးလိုက်မယ်ခါထောက်ကြည့်တာ339ပေါင်းတယ်ရှယ်ပေါင်းတာရောက်ရေးတိုင်နီးနဲ့တန်ကြပဲနော်ဘာလို့ဆို base ပေါင်းတာလေအဲ့ဒါ90ရာခိုင်နှုန်းဆိုတော့ဒီ tiny base က400ကြီးအနှစ်ပဲ1000ဖြစ်သွားပြီဒါပေမဲ့အကိတ်ကြီးပဲသွားစကားဒီလေးကိုဝယ်လိုက်ပါဦးဘလို့ပဲနေနေတယ်လို့ငါ့စိတ်ကဟာနှစ်ချက်ပဲထူသွားRBA နဲ့လုံးပါ alright ရောက် alright ပဲ damage ထုံးမဲ့လို့မရှိဘူးတိုင်းနီ30ပါရောက်သွားပြီဗျာအရှက်မဝယ်တာအောင်နော်ရှက်မဝယ်တာThat's so now the child ရှိကပဲဝယ်မှာဗောဘာလို့တစိုးဝယ်ရှိက30အာဖတာရှော့မယူဘူးတဲ့ဟာလူအာဖတာရှော့ rate ကွာ damage တော့မဟုတ် rate အဲ့မဲ့ rate လည်းသိတာပဲအကုန်မူးမပြေကောင်တာဟီးလေးကောတဲ့ LGD 2C သွားလို့တဲ့ OG ပွဲ game 2ရောက်လို့တော့မှန်နိုးလို့တဲ့ဖြေပေးပါအောင်ဟုတ်တယ် bro နိုးလို့တော့ဖြစ်ကုန်ဟုတ်တယ်ဒါနိုင်သွားပါပြီစမစောတော့ဘူးလို့ပါကောနိုင်ပေးလိုက်ပြတ်ငါရရှောသွားပြီမနိုင်တော့ဘူးတိုင်းနီးလမ်းအောင်မချောက်လိုက်အောင်ဒါတိပြကုန်နိုင်နေထင်တယ်မနိုင်တော့ဘူးဗျာရှုံးသွားပြီဗျာအနိုင်နေပြတ်ပါရင်လည်းကွာမနိုင်တော့ဘူးဗျာလိုက်စတီးလို့လားမလို့ပါဘူးမဆိုင်ဘူးမကင်ဘူးဒါကတော့ဝယ်ရမယ်လေတိုင်းတို့ချိန်ညစင်မပြေတော့ပွဲစားနေပြီမျောနေပြီမဟုတ်ဘူးပွဲပြီးအောင်စောနေရလေကဲပြီးတော့မှပဲပြီးတော့ဟဲ့ဟေးလဲချော်ကြီးကဘာထပူးသွားတာလဲမသိဘူးတွေးမရောတော့
ဟုတ်ဘူးကွာတကယ်ဝင်းရမ်းကျန်းနေတာပေးမပြည့်နဲ့သားကြီးတို့သွားတာဝင်းရမ်းကျန်းသွားတာဟောဒီကောင်လုံနေရလဲလို့နေကောင်းနေပြီlike sunken နိုင်ငံဘာချိန်วะတဲတာဘိုက်စီးသွေး200ဘယ်လိုလဲဝယ်ရမှာ BKB လိုနေတာအားရကပိုင်း BKB လိုနေတာတကယ်ကအကိုတွေလည်းမထွက်တော့ပါဘူးလို့ငါထွက်တော့ပြစ်ပြီးစပြီကလည်းမူလာသားကြီးတို့မန္နာမလောက်ဘူးလို့ပါဝေးရတဲ့ကောင်လေးနဲ့ရှုံးနေပြီသူကယူစကားနဲ့true side ရပြီ true side ကိုသိတာ true side true side ရပြီဟာ true side တိုင်းဒီဟိုအကြီးပြန်ဖြုတ်အောင်မလဲလားစပင်နာကြီးကမတိုးတော့ဘူးလားလို့စပင်နာကြီးကပုတ်နေငါပုတ်နေတယ်မှာတေသွားအောင်မစပယ်မခံနိုင်ဂျာကြီးလာနေပြီ WR မူးတာစိုးနေတာ WR လည်းမခံနိုင်ဘူးလုံးပါအောင်သွားကြပါအောင်တယောက်လားစေကာကြီးခုံသွားရင်အဆင်ပြေသွားပြီတိတယ်တကယ်ကကြောက်ချင်းကြီးလိုက်ခုံသွားမလားတနေ့ပေါ့ခုံလန်းသွားတိုင်းမခုံဘူးတောင်းသားကိုစိုးသွားပြီစေကာဘာမှမထွက်တော့ဘူးရောဘယ်ဦးသွားပြင်ပါလဲပေးရလိုက်တော့မခံနိုင်တော့ we need dagger thanks ကောင်းစရာပါရှိ level 30 ghost strand light speed အဲ့ဒါကြီးပိုကောင်းတော့ပွဲရပါမို့လာရှိတယ်တိုင်းနဲ့စပန်နဲ့နေရာလဲတဲ့တွေးတာရုပ်လားရှောက်ချင်းအောင်မထူးတော့ level 33အောင်တော့ပဲကွာငါးစီ26တောင်ပါသေးအဲ့ဒါလည်းမနိုင်ဘူးလို့ပေါ့တိုင်းပဲဒရူနာသားလည်းမခိုးခိုင်းနေတယ်လောက်ပါနဲ့လို့ပြီးတော့မရုပ်ပါပါရုပ်ပါပါနဲ့သေအကူခွဲသွားပြီအကူကခွဲပြီးဘယ်ရောက်မှမသိသေးသွားပိုးတော့သိုးပြီးပါဗျာပေးရလိုက်တော့ရိကီဘလင်းယူတယ်အော်မေးနေတာအထက်ကြီးလို့မရဘူးကဲမေးသွားဝင်နော်တွေးကသွားပြတွေ့ငါပွဲအောင်ပြီးသွားပြီAlthough I was out of the Ags, not that he's going to get an Ags this game, not that great against Abaddon because အေရီကဘိုင်ဘာတွေဖြစ်ကုန်ပဲ with like a silence on top. ဘလက်စီကနဲ့ကဲရိုဒီမော်နဲ့ကွန်ဘိုဟာ He might actually get it. He's got အဲ့ဒါတိုင်းနဲ့ဘယ်ကပါလာရုပ်တရက် Yeah, he does. Yeah, He's got some Jerusalem. high aspirations. Wow. My boy. Okay. ဒါဒီကောင်တော့ချန်ပီယံတော့ဘီးစိတ်တော့ပါသေးတယ် Because there's not like a bristleback in the game for like the true break. Nah, but obviously against Abaddon, if you're able to combo it, can be really strong. Good. It's really good. ဟာထုံးစံနိုင်မယ်နော်အန်တာတီက BKB ဖောက်တဲ့စပယ်တွေပဲပစ်တာ When he BKBs you. Winter Door Brighter ပုံမှန်လေးပဲဒီကောင်တွေကတော့ I feel like it's a pretty good back game for Entity, despite, of course,
always first phasing this hero. It seems. ဟာ BCN ဟိုပြောသွားပြီပတ်ဖြစ်သွားပြီဥမာကြည့်မိ It's like, yeah, there's ကြီး a ပါ massive မဟုတ်တော့ counter in the နော် SD. ရမ်းကြီးကြီးနေတယ် but there's BCN nothing ပတ်ဖြစ် to သွားတယ် purge the stacks of napalm, which is kind of what counters this new age bat. It's, ပလင်း it's စ not တော့ a ရောလေ lasso. ပေါ်ဟိုမှာဝင်းရနာကတ်လိုက်တော့ရပါကတ်လေးတကယ်ကဟိုကောင်ကြီးပြက်လို့လေဘာမှမသိလိုက် lineup, their response ဘူးနိုင်ကြီးအောင်ဆိုပြီးတည်ပါဦးတကယ် obviously I mean, panel did Also, talk Berlin and Lyco about a Coma, very yeah. similar lineup in terms of like the အဲ့ဒါသူစီခုံမှာ which shouldn't be a surprise coming into even game 1 because they've been doing this the entire group stage. ငါပတ်ကတော်တော်အဆင်ပြေရပဲနော် See the astral spirit come out from Seb. Cat to Omi. Let's take heavy damage, but we'll live. ညရှောတယ်ရောမသိဘူးတင်တော်အသေးသွားတာအောက်တယ် Getting him in the end. And Taiga will be the trade on the other Fisherman side. Shawby. 1 for 1, although Fishman getting chased by Yuragi. Getting that ဟိုကဘာလို့ movement suicide speed. တော့မ It's သိရ on the aphotic shield. It looks like it'll just delay the inevitable, which ကိုခရီးနဲ့သေးမယ်ထင်တယ်မသိဘူးဗျာ gets the bounty rune as well. တမင်အဝေးပြေးသွားတာခရီးနဲ့ But yeah, this OG lineup, their response to Entity. Well, laning seems to be the name of the game for them. They're doing very fine in all of the lanes. They're winning all of the lanes, such that Saberlight is having to go and cut the creep wave with boots. Second, and of course, ဒါဟုတ်တယ်ဟာပြီးပါ by the stomp, even pre-tips, which is quite aggressive, I will say. It's good. And Saberlight, I mean, he's playing in the off lane. Is this something that they just wanted to get a good matchup for, like in the bot lane especially, or do they like this Doom versus the Viper? It doesn't think like anybody against Viper. ဘာကြီးကဖတ်လို့မရဘူးလို့ဆလာလာ3ကစနိုက်ပါဟက်ရှော့ကယုံမှုကောင်းတယ်လက်ပလာပြောင်းသွားတာလားပုံမှန်ဆိုစမုံယူနစ်အဖက်တွေ later these days just because soul assumption even when second point လက်ပလာဘာကိုပြောင်းသွားတော့ it does a lot of damage on a 4-second cooldown ဒီမှာကြည့်လို့ရမရသေးဘူးဒီမှာလဲ so yeah for လက်ပလာတာဝါတွေကိုထုရင်ဒါပဲပို့ထွက်တာလေ then again they played for the death ball last game and you don't necessarily have to utterly stomp the lanes in order to come out and have a death ball. But yeah, early game looking a lot easier for OG for sure. Okay. And mid lane Stormer against BZM. Got the Puck versus Bat Rider match. ဒီပွဲကလိန်တကယ်တာသွားပြီနော်ကိုကြီးကမကြုံ4မိနစ်4K 2K ယွန်နေရာကြီးဖြစ်သွားတယ် We're seeing some shadow poison stacks. အရင်တိတာသွားပြီနော်လိန်နေ that mid lane matchup, how do you think that fares for the Bat Rider? Since Puck, it just feels like there's nobody that can really true counter. To be honest, I feel like Bat loses lane to almost anything. Like the way Bat wins lane is by killing. ကျွေးပြီလေ combo Combo this nice disruption with the blood right as Yuragi continuing to chase fish. ရှိပေးတင်လိုက်တယ်လို့ Stacks of shadow poison, just trying to get a collateral kill, but ရှော့အောင်ကြံ will just deny himself to the creeps instead. And Toby actually made his way over here just to get some soul assumption stacks, but nice deny there from Taiga. Yeah, support for support, but Fishman goes down first and the deny comes out, so yeah, lanes are going extremely well for OG this game. I mean, it's already 2K at BO3 လာတယ်ဟုတ်တယ် bro ဟုတ်တယ်အော်ဟိုဟာလားအတော်မင်းမှာလားအတော်မင်းမှာ level လာ3ကို item လေးလို့မကြိုက် certainly are. They are. သမွန်နာတွေပါဟိုဟာဖြစ်တာမဟုတ်ပါဘူးခုနတကယ်ကျန်းနေဝင်းရမ်းကျန်းနေတာဘာမှလုပ်လို့မရ I feel like if any game 3သွားပြီနဲ့တူတယ်တဲ့သွားလောက်လားမပြောတတ်သေးဘူးနော် these cores ဒါပြောလို့တော့ရတယ်ဘာလို့ BDN ကိုနိုင်တဲ့ကောင်မပါဘူးဗျ Puck as well အပတ်တကယ်ကျန်းသွားရင်ဒုံးလို့ဘရိုက်အဲ့ဒါဘရိုက်တော့ဖမ်းလို့ရတယ်အဲ့ဒါပေမဲ့ link in ကွက်ပါပဲအဲ့နှစ်ကောင်ဖမ်းနေတာ link in တကတော့ရသွားရင်ပတ်ကလွယ်သွားပြီဆို one of the strongest mid heroes, if not the strongest mid hero of the patch. Kind of the only answer feels like Tiny. Even DK doesn't feel as good just because the hero's not as strong as it once was. ဒါဒီမှာဘိုင်ဘာပစ်ကြီးကပုတ်လားလို့ Where Bat usually loses. ဘာဖြစ်ပုတ်နေလို့ because his ကိုကြီးနေရတော့ဘာလို့ဖြစ်လို့လဲမသိဘူးကိုကြီးကအမြဲတမ်း off lane ကို carry ကသွားဆော့ carry lane off lane ကဆော့ဟုတ်တော့ဟုတ်နေ denied. So this mid lane is pretty typical, but the side lanes are going pretty bad for Entity. Saberlight just being forced to pull creep waves so you can try to get some farm. ကဲဆက်ကတေးလားမသိဘူးမီးမရှိဘူးလေတော်သေး The 6-minute run is about to pop. အားရဟုတ်လှသွားပြီနော် run လူပေးသွားပြီ Trying to turn this around to Storm potentially. တုံတာတေးတော့ Seb alone in the end, so everybody's going to walk away. But yeah, OG, that's the story of the game. Off to an extremely good start. And obviously the Devour was only level 1 up until this point. And that's kind of like your big farm dependency. That's something that you're going to be almost guaranteed to get off. Yeah. But the fact that you're down 2K with a Doom on your team,
Not a great start, to say the least, from Entity. No. We see another disruption into Bloodright combo. Fishman able to get off the Aphotic Shield first this time. And a Soul Assumption doing a lot of damage to Taiga. But this is the scary thing about going against... သင်ငယ်ရတယ်အတန်မကြတာလားတဲ့တိုးနေရလားတဲ့မဟုတ်လေဒီလောက်ပဲလေဒီထက်ပိုကျဲလို့မကောင်းဒီထက်ပိုကျဲအတန်ရမ်းကျဲသွားတယ်တို့တန် Something you have to contest in some capacity. Yeah. အဲ့တော့ဘိုင်းပိတ်ဖို့လိုနေရမလဲအဲ့ဒါ You do. နောက် ကအတန်ကျဲနေတယ်တဲ့အဲ့လောက်ကျဲသွားလားဩဒီတိုးနေရလားကျဲနေရမသေးဘူးတယောက်တစ်မျိုးဖြစ်တေးပြီလားရိုးကြီးမသေးသေးဘူးအသေးပါပြီတူကြီးတော့ဝေးပဲတော့ rain ကကတ်ဆိုရင်ကြည့်ရဒီဘက်နေကိုဘက်2မိုင်လောက်ကြီးလမ်းပြ BZM ပြန်သေးမတန်အောင်နော်အတော်ပြီး control လေးကလှတယ်နော်သေပြီလားမသိဘူးသေနေပြီအိုးတူးချော်သွားပြီ in range for the splinter blast, so ends up getting away on the puck. Taiga as well. တန်ပါနော်ဒီဘက်ဘရိုင်လာအော်ဘလက်စီကနဲ့ဝင်ထွေးရအပေါ်မှာလိုက်ပြင်းနေပြီစေးပါလိုက်စေးပါလိုက်ဒီပွဲတော့မိုးပြီအဲ ရိုးရှမ်းဘတ်ရိုက်နော်ကြက်တီတုံးတာရဖြစ်ကုန်15ရာခိုင်နော် I saw like in the 2 minutes ago or something like that, Stormstormer pinged the Ancients in order to like obviously he's telling his team like, hey, you know, go stack the Ancients. Like it looks like Entity, they want to play the next few minutes just to farm, and you could see that in his build as well. Once again, he went for a 3-0-4 build, holding a point for potentially the ult just in case he's got an arcane rune. So yeah, they're gonna play to farm, which I think is the correct approach. After what we've seen in the laning, it is very difficult for them to play either of these lanes. I don't think they can rotate them in any way. I think they just have to be greedy and play the map to farm. ဟိုဘဲတွေအခွက်ကိုပိတ်အောင်နဲ့ဘန်းငယ်တွေရအောင်နဲ့ဟောမဟုတ်ရတယ်ထားလိုက်တော့ rotate on this puck and try to ဟောတော့မထူးတော့လေသူတို့ကြီးကပြမှာတော့ပိတ်တာတွေပိတ်တာတွေလုံး I will say a bit of a call it a power spike from Saberlight. He had the မထူးတော့ပါဘူးဗျာ the whole game. Finally finds the mana burn with the mana aura to go with it. So going to be annoying to go up against, but of course he's already at a level like severe level disadvantage, 2 behind Amar. ဟိုဘာရိုင်းနာအဲ့ဟိုကမနိုင်ဘူးနော် BZM ရှေ့ပွဲမှာလည်းမနိုင်ဘူးလည်းနောက်ဝက်ကြီးပြက်4တောင် Oh wow. ပတ်နေအဲ့တော့ကွာ Huh. ဟိုပတ်ကြီးကဂျန်ငယ်လေးလိုက်လာပြီပြင်းငယ်တော့ပဲ He's already at half HP. သေပြီ Taiga not in the area. Aphotic Shield is going to take off some တော်တယ်တော့ဘန်နန်ထောက်ထားလို့မထောက်ရှော့ but I mean damage is done. Asian Creed ကထပ်ပါလူစားခံနေရတာမသိတော့ပေါ့ Pretty damn miserable. နောက်ဝက်ကြီးပိုတက်တော့ Oh, BZM, he's there. BZM has his coil ready. Lose your orb, not going to connect, but he's going to go into Waning Rift. You can see the TP's coming in. He expends coil, but he has no mana to follow this up. ငါတော့မပြေးဘူးဗျာသူတွေကိုယ်သိပြင်းသွား Right clicks in, and Toby's even come to play with the Soul Assumption. So a nice turnaround on. ဟာနင်းနေတော့လူအုပ်ကြီးမဟုတ်ဆင်းလာ Find Taiga as well. They did lose Saberlight, so it's going to be a 1-for-2. But from OG's perspective, perhaps they're happy with the fact that they had the TP with basically everybody on Entity's side. I mean, you know, Kataomi can play bot and take this lane and get some levels. Like, I feel like if you looked at the Entity side and you saw a bunch of heroes that weren't farming, then yeah, sure. ဒီရှာပတ်တောင်းနဲ့တတိရတယ်တဲ့ But you lose Amar. ငါပတ်ကတော့အဲ့နှစ်ယောက်ပဲလေကိုစပြောတဲ့အဲ့နှစ်ယောက်ဘူးမသာအဘက်ကလိုက်ဆော့တောင်းလိုက်လိုက်ပဲဘာပတ်တယ်ယူဒါနိုင်နေရတော့မစိုးပါဘူးနော်အဲ့ပေါ်ကြောင့်စတုံးစရိတ်ကြီးပြည့်လို့ဖြစ်နော်ပေးချင်တော့ပဲနိုင်ဖို့တော့လူဟဲ့လားပြပြီးရှုံးနေစင်မပြေတော့ဘူးတွေဖြစ်ကုန်ဒီပါရဟော7 minute တွေ့လား7 minute ဝေးပလိုက်ဟိုမှာ18 minute နဲ့အဘက်ကဘလို့ဖြစ်နေလဲလို့အဲ့ကြောင့်ပြောတာမင်းက7 minute နဲ့ရသူများ9 minute လောက်နောက်ကြ If you had to pick one hero out like past after TI, it's felt like Puck has been the strongest hero from a consistency standpoint. It has been. Maybe there's a patch here or there where it's like, oh, Lion is being picked. Oh, now we got to be careful of that Lion. Yeah, but careful. Nah. It's felt like Puck has been one of the most consistent mid laners. I think Witchblade being so strong is a reason for that too. It feels like such a good item on Puck. I can't think of a better hero to get a Witchblade on, really. Astral Spirit, just to scout things out. They don't see Kataomi yet, but you can see. ဘိန်းဒီတော်ပြီးထင်နေတဲ့ drug ကြီးရဟုတ်တယ်ဒီကပတ်ကြီးပေးလိုက်တဲ့တော့မလွယ်ဘူးဒီလားဟဲ့ဘိုင်းတော့ဝင်းသားကြီးလှုပ်တယ်နော်ရှင်ပွဲလည်းသူပဲလှုပ်ဘူးလည်းလှုပ်မဘရိုက်တာကားကြိတ်ပြီဗျာကြိတ်လားမကြိတ်ဘူးဗျာခဲဝါပြန်ပြီကန်ဆာပဲရောက်ပြန်သေးတော့မယ်ရှိုးလိုက်အောင်တကယ်စိုးနေရတော့ဝင်းသားဒီတစ်ခေါက်ခိုးစိုးနေရမို့တကယ်စိုးနေဝင်းသားကြီးမသေးပါဘူးကျုံ၄ယောက်ပေါင်းတတ်တော့ तू မသေးဘူး
but still, really nice fight from Entity. အပေါ်မှာဘီးစိမ့်နဲ့ကားကြိတ်တွေဘိုင်ပါ It's gonna be a solo kill potentially. ဟုတ်လိုက်လား Toby with the nice use of the familiars. Solo နိုင်လားမနိုင်မနာလောက်တော့ဘူး will do it. He has the Viper strike on the Toby. အရင်သိကဲအပန်းတိုင်းရောက်ကဲမျက်ရည်တွေနဲ့လို့ 4 for nothing. အတူကြီးလုံးနေရပဲဒီနေ့ကအဲ့သူဘီးစိမ့်ကြီးကဟိုမှာဆိုလိုကြီးဖြတ်ကေးပလိုက် Entity supports are like always in the right place at the right time. That Winter's Curse. အပန်းတိုင်းမလိုက်သေသွားပြီ This man has a Wraith Band on Wyvern in his inventory. He's actually. Before, yeah. I know he has. He's so next level on Wyvern. This guy's so good. He put this ward down because he knows that the eventual rotation to dive him, it has to happen. Because Wyvern sits in the safe lane, and everybody knows you have to smoke, you have to go dive him. So that sets up for the perfect curse. Top lane, I feel like Fishman also has been in the right place at the right time with his shields. And he's not spells with the shields first and foremost. It would be different if it's like, oh, he's just walking in and shielding. No, he's letting Viper get 5 stacks. ရတော့ဘူးလေပူးနေပြီတူရဟုတ်ပါတိုးပြီးလုံးနေတာဘီးစိမ့်နဲ့ဆိုလိုဖြတ်ကေးလိုက်တယ်ဘိုင်ပါအောင်မခန့်နော်နည်းနည်းရုပ်ပေါက်သွားအဲ့ဒါကြီးဟိုဘိုင်ပါကြီးကမွတ်သွားပြီနောက်ဘက်ကိုရှိုးလိုက်အဲ့မဲ့ဒီဘက်ဆေးပါလိုက်ကပုံမွတ်နေသေးတယ်အပြောစသေရဆေးပါလိုက်ကတာဝါရှိကြီးမှာမြုပ်မှာပေါ့ of the TP, but the coil comes out not hitting anybody. ကွိုင်ချလိုက်တာစိတ်ပူပြီး BZM ဟာချယ်ရီမွေရှိနေအောင် BZM will net himself another kill into the game on the courier. It's very important. Saberlight is OG saving grace right now. He's having such a tough one. Yeah, but I mean, Doom has comeback potential, right? He just picked up the Midas, and we talked about the Devour. Level 3 Devour, yeah. He's going. DD နဲ့ Tower ထိုင်ပြဟုတ်ပါ Because he knows. I mean, both are honestly farming abilities. The Scorched Earth is pretty good for farming like multiple camps at once. But he's not the true carry. Like we've seen a lot of teams like Betboom, for instance, with the Hawk. Like they basically. ADF ကလည်း micro တွေကိုလည်းကြောက်နေလောက်ပြီးတယ် The Visage carry. Amazing winner ကကြီးတယ် winner ကကြီးတယ်အဲ့နှစ်ပေါင်ကဲနေတာတော့ကားကြီးကြိတ်တယ်အဓိကဘလက်စီကပုတ်သွားသေးတာ winner နဲ့ကြာဘာလို့သူကစစ်ထည့်ပြီးခုတ်ရမှာခုတ်တဲ့အချိန်မှာ winner ရဲ့ခဲပေးလိုက်ကားကြိတ်သွားရဲကောအားဆက်လို့မရပြည့်တဲ့စပယ်တွေကကြာအဘန်တန်းဖြီပေးတယ်ဟုတ်တော့ဟုတ်နှစ်ကောင်ကဲလိုက်မသိဘူးတော်တော်နဲ့ Usually win on bat before that. လိတ်ကင်းဆိုဘယ်လိုလားလိတ်ကင်းဆိုလိတ်ကင်းပြဿနာမရှိဘူးဗျအဓိကအဲ့ပတ်မသိရဒီပတ်ကဟိုရှောက်ညော်ကြာရင်ဆိုးလာ 14 minutes. But yeah, the story, like you said, is Saberlight and his rough start to the game. စကားတော့တေးပြန်ပြီဘော်ရိုက်တာဆွဲတာရှိတယ် ဆွဲပြီ but the TPs are coming in the form of the Bloodseeker, but ဒဲထောက်တာဗျာ Saberlight attempting to TP out. ဘေးထဲမှာတေးပြီလားမသိဘူး No cancellation, although he's taking really low. တေးတယ်တကယ်တေးတာရော Verifier တွေပါနေတာသူမတေးချင်ဘူး To try to not die. Yeah, and I don't think he could buy a second one either because it would be on cooldown for 5 seconds. Maybe if he got a raindrop. That was the really next level that he buys the Fairy Fire and Fountain. Yeah, that feels really bad. Yeah. Saberlight, that is his 3rd death of the game. He just bought a raindrop. He buys one after the fact. That's it's probably a good choice. So he's feeling more like I would say a position 3 Doom. OG ရတယ်ကြောင်ကြောက်ကြားတွေဖြစ်နေပြီ OG ကဖြစ်တာခုနကလိုဇူးခဲ့အောင်ချန်အောင်မပါဘူးလေနည်းနည်းတက်တာမလားမသိ So this is like တော်တော်ကစင်ကတာကပြောရရင်ဟဲ့နော်တကယ် carry ရလဲဘလက်စီကလည်းဆိုင်တော့မဆိုင်ဘူးခုနကဟာစကာနဲ့ဘလက်စီကကြောင့် change နေတော့စင်သေးတယ်ချားကောင်တွေသွားပြီး Doom has a 30% win rate. Huh. That is interesting. That is worse than Earthshaker, which everybody has been very negative about, I gotta say. Yeah, that's true. OG smoking up, Seb. His smoke's gonna break. Get on me. He puts down a ward, so you can see. ဆိုင်ပတ်ဝင်လို့ကောင်းသွားနှစ်ယောက်ကပူးနေငှက်တော့ tower, but they know that the defense is ပတ်ကတကားများသေးဘူးနဲ့တွေ့တယ်ဝင်လို့ကောင်း OV ဖင်အောင် And they do actually get the deny on the ward, so nice play from Entity. Without having too much information here. So the tower's going to go down, but it will be denied from Toby. Echo Stomp, but the Aphotic Shield to dispel. Deidre ပဲဟာရိတော့ဝယ်ရမှာလေကက်စတာတွေပြောသူဒါမတန်ပါဘူးဗျာပြီးတော့ဘိုင်ပါစပယ်ကရိတော့မကပါဘူးတစ်တွေပဲကမှာလေတစ်ခေါက် Just in range and the right clicks with the Witchblade. Not quite enough. Stormstormer. အရင်ရင်းလိုက်ရအဲ့ဒါမှထပ်သေးသွားပိုရင်းအောင် BZM ရဲ့တေးတယ်ဟာမသေးဘူးတဲ့ဒုံးထဲကန်လိုက်ရ
himself, and this time he will not die in the fountain. It looks like his doom was expended for it, but well worth the kill onto the mid puck. Range doom. I think Seb is dead as well. Yeah, but it's possible, although he's overhyping something that's not he's not half to result in anything actually. Yeah. All right. He's got a veil on Elder Titan. Oh, okay. That's cool. I mean, they do have a lot of magic damage for sure. ကိုတင်တာတော့ဗတဲတိုင်းမှာလေဘိုက်ပါတော့ပုတ်ဖို့များတယ်ဒီလေအဲ့တော့အဲ့မှာအဲ့ဘီးစိမ့်နဲ့ခုနလိုကြီးတေသွားလိုက်ရဲ့တကယ်ပုတ်ပန့်လမ်းစိမ့်ခုတော့တွေးကန်ဘောက်ဝိုက်တာလာ Actually not going to hit because Amar just stands his ground. မဆွဲဘူးလား He has to be careful. That's a Viper strike. He's going to get the lasso off onto the low ground. ဘာမှလုပ်လို့မရဘူးပဲဘိုက်ပါပေကြီးရဲ့ဒီပွဲမှာတိုက်ချင်းလိမ့်မဲ့တာပြင်းကန်နေရ OG, you can see smoking up on the back end here, getting a D ward. That ward was actually close to expiring, so not the greatest pickup. So Stormstormer, that's the BKB reveal. There's not. They can. Ooh, very close. I thought that was gonna hit for sure. Almost မီ cursed. ရှာနေရမှာရပ်စောဝင်စောရင်ကောင်းမယ် Do to him through the BKB hit. Like he needs to be ruptured. မီရှာနေရရပ်စောဆော့လို့ရလို့လား4 E နော် bro 4 E 4နှစ်ယောက်ထပ်သွား He needs to be ruptured. Fight shot, man. Demonic purge, but you don't want to do both, right? Because if you demonic purge a guy that's ruptured, he's not moving. ဖိုက်ထဲမှာဆိုအခုအတင်းလွတ်ထဲကောင်းဖတ်တာကြီးပဲရှိဖတ်တာကြီးဝင်စောနေလားလို့ဘယ်အတင်းမှမသိမြင်လိုက်တယ်လို့ left and Taiga's last, right? I just wanted to see if he changed his build, his mind. Nope. No. Arcane Boots Ags is still ဒါကြီး item ပုံကြည့်ခြင်းနဲ့ hero ထောက်မမြင်ရဘူးလို့အော်မြင်ရပြီ in the past. ခုနမမြင်ရဘူးခုမှမြင်ရတာခုနဘာကြီးလဲအမဲတိုင်းပို့ပေါ့အခုမှမမြင်ရတော့ in a time like this. You know what?တော်သေး I အောင် forgot about demonic cleanse. ပထမဆိုဒါတွေပါကြည့်လို့ရ He'sဒီဘက်ဟာ actually တွေ got ကြည့်လို့ရ something to take off the Oh, he napalm does have stacks. shard already. Okay. Yeah, he went for an early shard. Okay. So he can. Juicy. take off Oh, the juicy napalm mà for là. 7 seconds. That's အဲ့ဒါ juicy တွေးလိုက်တယ်လို့ဖတ်တာကြီး and if he gets the Ags, gives him 3 charges of that. Oh, that's right. It gets 3 charges of demonic cleanse as well as demonic. နိုဒီကောင်းရှိတယ်ဗာလဲနိုဒီကောင်း So he can cleanse. ဟောနိုဒေးရှိနေတာပဲစက်ပဲဝင်စောနေတာအဲ့အဲ့ဒါတော့ဟုတ်တယ် Demonic purge. That's pretty cool. နိုဒေးကမစောကျင်တော့လို့နေမှာပေါ့ Like getting gone on. Earth Splitter connects as Taiga's in the area, but you can see Stormstormer coming out to help. But Saberlight is dead. Coil was there. ဟိုဒီကမီချပြဿနာဖြစ်နေတာဆက်လဲကိစ္စမရှိသေးကိုကြည့် Gonna bring Seb back despite the disruptions. We're gonna have a pause. ဒါဆက်ကတော့တည့်ရပါအရင် perfect ကြီးတော့မဟုတ်နိုဒေးဝင်စောနေတာအများကြီးပိုကောင်းအောင်ဒါနိုဒေးကစောကျင်ပဲမပေါ်ဘူးသိလားကိုကောင်အားချောင်းနေလို့လားမသိ What happens here? It's not a BKB. Give me some options here, Jenkins. I'll give you options. The Seb dies is option number 1.ဘာလို့ကူကဖားနေရတာကယ်ရီကိုဖားနေရမဟုတ် off lane ကိုဖားနေရကစားကွက်ကြီးကနိုဒေးစောကျင်မထင် Okay, but you can. I mean, does Entity have the chase here? နိုဒေးကပန်းမဲ့ဆိုင်မှာ secret ဘာလို့မဖားလဲကျေးဇူးပဲ secret ကူကိုကြီးနဲ့ရှင်စောနေတဲ့ entity ကိုရှုံးသွားလို့မပါတာအဲ့ဘွဲကိုတေချာကြည့်ရှုံးတော့ရှုံးလောက်တယ်လို့စီးကြတယ်ဘာလို့ entity ကအဲ့ဆောက်ဆန်းနေတုံးနေအဲ့ကောင်လေး I think this is going to be a fight. I think Entity is more than likely to just get out right now because it's 4v5. အဲ့ကြီးလို့ရပြီမရတော့ပြန်ပို့လိုက်လို့လားမနောက်နေလေကွာပေါ်လာတော့ကြည့်မလို့ heroes and just get those juicy right clicks. Is this ရပါပြန်ပြီ Is that a flame? မျိုးပဲ Is he အော် flaming the Abaddon? ရလိုက်မရလိုက်နေအဲ့ကြောင့်ခုနဖွင့်တော့ refresh ချလိုက် But these of course are previous teammates. That's true. That's true. So they're OG တွက်တွေstrategy ကချူကဆုံးဖြတ်တာအဲ့ဒါမသိဘူးလေဘယ်အတင်းနေသွားမနေလာလို့ဆွဲကန်မြုပ်ပေးလို့ရရင်လည်း damage ထိတာမထိဘူးလေဘယ် Very မြုပ်ပေးလိုက်ရင်ဘာမှမဝင်တော့ဘာ damage မှာ that come to mind when I think of that interaction that they had between each other. I would be surprised if there wasn't a physical fight on stage actually after this. ရလိုက်မရလိုက်ကန်စားပဲ Very angry young man, as Extremely, you've seen. yeah. Always has that smile on his face, but you know deep inside. It's an angry smile. Yeah, it is. You can see it in his eyes. Yep. The psychotic look. Oh, yeah, that's right. That's okay, so the Entity will back up here. I mean, obviously they don't have the doom. ဒီကအရင်ကမက်ကိုလန်လို့လေဆောက်ဆန်း dread တွေနဲ့ He's TPing already. So ဘဘုံကဆောက်ဆန်း dread တွေထည့်နေတာသိရဘဘုံကငြိမ်သွားတယ်နောက်ပိုင်း the TP က actually ကြိတ်သွားတယ်ဘဘုံကပြန်အဲ့ဒါဒီကလည်းခုပြန်ဆွမ်းလာတယ်မပါ the particles are just
It's this OG logo. It's just too many polygons. You have to reserve that for like a morphling. That's like 6 morphlings right there. Yeah, that's going to be a meme for the next 10 more years. They will never have that new polygon. I mean, it's just water. So shoutouts to the 3 morphling players in chat. That's true. Nobody really actually. Nobody cares. Nobody plays morphling, and everybody that plays morphling, people hate those people that play morphling. Yeah, they're not good people. Secret တော်ဆန်းလာမှကျမ်းပါတယ် Viber Buzz တူသွားမယ်top ဆန်းသွားရင်နီရှာခဲ့တယ်အဆင်ပြေတာပဲနီရှာခဲ့ပြီကတော့ဒုံကြီးမြုပ်တာဟုတ်တယ်မြုပ်ထိတူတူပဲလေဘို့အချိန်ပဲကွာဖြစ်သွားတာပျောက်သွားတာပြေရှက်က pure damage နဲ့ passive break တာ passive break တော်ဆန်းတော့ပြောင်းကြီးရစားတာပါအဲ့ OG ရဲ့ show မှာ secret က top ဆန်းပြောတိုင်းယုံနေNo, they need AD the Taja man. No, I think morphling is high. Child of Yama, throw for it, then are you? Take you kill him, the guys that just want to are often savages. Yeah, come in the yard. Now buying a BJ and then change of Lamati. BJ and lane change was all about carry you again or lower. You again, who don't let it? Now, Mamo, Lady, I could be a leeway. Carry it over in Les or Lane. Now, looks like. Now, don't go party support even Les or. The Bloodseeker ready to TP in. Now, Chago, continuing on. Kataomi with his ultimate. Win up, pan out, did call it. Looks like Seb is going to be the close. Not got sign any pin. Easy kill, although he's completely surrounded, so it might just be a trade. Don't you have anything that? Me or me, boy. You're with no. Look at you here, but two Bloodseekers since days of memoriam, or whatever the hell that saying is. As Kataomi tries to save himself, but it kind of sets up the nether toxin, so OG able to get a couple or 1 kill out of this. Yeah, pick off early on. About 10 minutes ago before that pause. Yeah, that was 10 minutes ago. Yeah, but 12-9, this is I would say it feels OG favored, but is there like a power spike like that? Yeah, Parida, now what did I do? Just roll over OG. I go no pian near. I believe got Palu. Oh, I got someone general. Too long. You don't know what near. No doubt. Black King Bar. Parida channel, me move. Hey, now so level 25 tail refresh on a sword. Hero to go. Hey. Lazo swear that's the same name on it. How young Jen, I buried that. We keep bringing it up. Level 25 tail. Last time I've seen a Doom at any position, even a position 4, be this low on farm. He's more farmed than Amar now. Wow. Yeah. That is a good point. It is Doom versus Viper though. That I feel like that's OG ရတယ်9လောက်လား9လောက်လားထက်ကိုထင်နေတာတော့မလွယ်ဘူးလို့လေကင်းอ่ะကြည့်တော့တာလေသူတို့ဘက်က carry တွေပါတယ်ပတ်လိတ်ဂိမ်းတွေပါတယ်ဆိုပေမဲ့ damage output ကဒီဘက်ကပိုများနေတယ်ကြည့် damage က Every single time I see it I'm confused. ဘာလို့ဒီဘက်မှာ OG မှာတကယ်ထုတ်ရမှာပတ်ပဲရှိတယ်နောက်ဆုံးပတ်ကစားတာလေးနည်းနည်းလေးလွယ်ရှုံးဖို့များBZN လိုက်ခုတ်ဖို့အဲ့လောက်ကြီးမလွယ်ဘူးငါဒိုးရှိတယ် winter ရှိတယ် Now going to smoke up. Tiger getting some warding action in the enemy triangle. Saberlight. နော်ပြောရင်ဂရေပြစ်ပြီးတေးလားတော်သေးမမြင်သွားလို့အမိတယ်ပြရှော့သွားပြီအဲ့ဒါပြောတာမတော့အဲ့လိုအင်းငယ်ဘာမလို့ပျော့ခွေနေရှော့ပြီနော်တိုင်ကားပါဆယ်ပါပြီဆက်ပါတယ်ဗျာဆက်စီပါပြေးသွားတယ်ရက်ဆက်ပြီဆက်ကိုပါဆယ်ခေါ်သွားပြီတက်ကောမပြေဘူး Back to the grave. 3 dead entity. Now, do they have a ဆက်ကပြောရရင် तू လိုက်ပြေးပြီလို့လားလို့အပေါ်တက်သွားလို့ရတယ်ရောင်ပြီးတော့တာဝါပတ်ကြီးပြေးမိပါ I don't know if they're gonna ပြီးရောအဲ့ဒါပြောတာသွားပြီအဲ့ဒါ bit of a pickle right now, and he's just gonna ရေကြီးနေပြီနော်ပြောနေတွဲလောက် getting everything out of this, and အရိုးချမ်းမှာပါပြီးတော့ should surely be enough to get the approach. I mean that turned from a carry pickoff to just everybody dying. They just bled out there. That is not ပြီးတော့နှစ်ယောက်ကမတက်တော့ဘူးလားမသိဘူးနော်ယူရဂီ performance အရန်ကြတယ်ရှေ့ပွဲစိတ်ဆိုးနေလို့လားဒီပွဲကြီးကဘာလုံးလုံးလုံးနေမှလည်းမသိဘူးသူဘလက်စီကာကြီးကဒီကတော့ winter ကြီးကိုဘာမှလုံးမရဖြစ်ပြဿနာ So a lot of capability from ယူရဂီပုတ်ပွားနေကြည့်ရတမျိုးရွယ် I think BZM felt safe doing that because he's got such good ward coverage up there, but still a little greedy. I think he wanted to get the last hit on the tower. It's very low HP, but I mean
obviously all of Entity were just there, right? So you know that that's a risky play. ကိုကြီးချင်းတော့ဆေးတာချိုတာဘီးစစ်တယ်ဘလို့ချိုတာဘီးကိုကာဗာတွေပေးနဲ့လမ်းပြောင်းနေစပြီးတော့အဲ့ကိုပြောနေအဲ့ဒါအဲ့3ကိုကြီးကအရန်ခတ်တယ်ကစားလိန်3လိန်နိုင်နေရတော့ဒီလိုပွဲဆိုလိန်3လိန်နိုင်နေရနော်နိုင်လားလိန်3လိန်နိုင်ပါတယ်နောက်က4မိနစ်ထဲ 2K ပြတ်နေရတော့အဲ့လိုမျိုးဖြစ်နေရတော့ခက်တယ်ကစားဒီကစပိတ်မလောက်တာတည်းလိုတဲ့ item တွေနဲ့နောက်ကျအခုဆို Viper မရတော့ဘူးတကယ် fan တော့ပြိုင်လူ fan တော့ Viper နေခဲ့ရတယ်နောက်ကငါပြောဆိုပြစ်ပြီးဒုံးမရှိဘူးဗျဗတ်တဲ့ဆိုင်တာအေးကြီးရှိလို့သာဆိုင်နေတာဒီကဒုံးမရှိညောင်ဝေးလာပြန်ပြီးဝင်းသားစစ်ကြီးတေးပြီးအားရောကဲဝါတော်သေးတာဗောမှာချဲဦးဒီမကဲဝါလို့ညောစောင်းနေ What the fuck တော်သေးတယ်နော်ချဲဦးဒီမကဲဝါလို့နော်မို့ရေးကြီးပြီနိုင်တော့နိုင်သွားရပဲအဓိကဒုံးမရှိပဲဗတဲ့ဆိုင်လိုက်တာကားကြိတ်တာတင်းဝိုက်သွားပြီတင်းဝိုက် He has no BKB. His blinks down for 4 seconds. Completely surrounded again. Viper strike the ရောက်သွားသေးတယ် sacrifice, but triple kill from BZM. And နှစ်ကောင်သေးတာဆက်ပါသွားတယ်ပြန်ပြီး lose 2 as looks like Seb ends up going down to the flame break damage over time. ဟိုကောင်နေမဆိုင်နေပဲဆိုင်လိုက်တယ်ဒီကဝင်းသားစီတောင်ကောင်းတယ်ဘာလိုက်တာမဆွဲရင်သေးပြီလားလို့ဘာလိုက်တဲ့ရဆွဲချောက် He wants his Aghanim Scepter, and after that fight, I think he deserves it with the saves that he pulled off. I gotta say, Entity. And he has a Philly stun. Top ဆိုင်ပြန်ခေါ်မလို့ယူရကီကို off lane train ကိုင်းနေတာ I think if they don't do that, then maybe that fight goes. BZM carry လို့ပါ I mean, it was a decent curse. Like it caught Yuragi and Amar together. အဲ့မှာလေဆွဲသွားလေမခက်ခဲလိုက်တာကြီးကောင်းဆွဲသွားတော့ damage သိမ့်မဝင်တော့ပြစ် That was like ဟုတ်ပါဟုတ်ဦးက Viper က damage မထွက်တာယူရကီကို ဒါပေမဲ့အဓိကတော့မြုပ်တာကောင်းသွားတယ် Roggy lives. Look at his movement speed. Sort of tried to catch him with the flame break, but it's just way too quick. The Wraith Pact also died very early in that fight, which in quite a few of these fights we've seen it getting either ignored or he's just putting it on some high ground, kiting it away, and it's not going down. Yeah. Most of OG so low. They're so low, yeah. But that flame break. Yep, that's Seb. Hey, smoke တွေတုံးနေပြီလို့ဒီဘက်မှာ There's that smile. You know what တချပြီဟုတ်တယ်မအော်သူပတ်ကိုမရသေးတာဖမ်းပြီးဒုံးပြစ်ထဲလိုက်ပြီဗျာသွားပြီအဲ့ဆိုတော့ပတ်တင်တော့သွားပြီဒီဘက်ထဲတော့သွားချပြီဘိုင်ဘာတော့လုံးဝဟိုပဲထဲတာဘာလိုက်တာပဲထဲတာဝင်းနာကဘာလို့ကြာအော်ပတ်ပြစ်နေတာပတ် illusion ပြစ်နေတာအဲ့အောင်ကြာသွား ရဗတဲ့မရပါဘူးဘလို့မှပတ်သိလို့မရဘူးပြောပတ်သိရတယ်ကားကြိတ်တယ်ဒီကဒုံးပြေသွားပတ်ကသေဖို့များတယ်ဒီကဒုံးမရှိပဲဒီကောင်လေးချလို့မရအဲ့မြင်းနဲ့အဆက်ပြေးတယ်ဟိုကောင်လေးအမိတယ်ကျန်မမိဘူးတင်တာမိတယ်ဗျာ Is that enough to tick him out with another sticky napalm stack? ရှောလာ Nah, he's got his boots bearing. Wand charges. Yeah, in that fight, the curse was a long duration curse because there was a puck illusion hitting Yuragi there. So the full BKB of Yuragi was completely wasted due to the, of course, beautiful winter curse from ဝင်းနာဘာမှမရှိဘူးဗျညှို့နေတာအဲ့ဘဲကတော်ထိုးနေရတာတန်တယ်နော်ပစ်ကလာဘိုင်တန်းမှမရှိပဲကန်စာပေးတယ် I love that he does this. It's just next level. I've seen other people copying this on a pro level now, going for the Wraith Band. Some heroes really do need the armor. I've seen Wraith Band pudge quite a few times as well. He also has the Brigand's Blade, by the way. So playing to do damage. The Arctic Burn percentage-based damage. It's kind of cool. High level မှာ healing အောင် Manta style now. ဒီရကလည်းဘယ်ကလဲတဲ့ So looking for more dispel. That's definitely not a normal pick. ဘယ်ကလဲကိုလည်းမသိဘူးဘယ်နိုင်ငံသားလဲ Aghanim Scepter or something. Not Aghanim Scepter. I guess the 25 talent is the double rupture now, but you see like the refresher and whatnot. I guess that would be more of a fourth item. It's usuallyဘာနေထဲနေရတော့ what the fuck damage မ refresh အောင်မိုက်တယ်နော် it's a very standard build, but I don't know, you're playing against Entity, like this is not a refresh အောင်မို့ရှိဘာကမိုက်ရှိဘာကထားပါတော့ဗလက်စီကစစ်ကြီးပါ you know ဒီ Brighter ထဲတဲ့ item ကြိုက်တော့မကြိုက်အဲ့ item playing to have dispels and Lincolns, I think
it makes sense in this situation. There's no like နော်ဝစ်ပလိတ်နဲ့ဗရိုက်တာစားတယ်နော် man up against with the မာတော့မာတယ်ဗျအဲ့ဝစ်ပလိတ်ကပြောတာပြောတည်းနောက်ပိုင်းအဲ့ကြောင့်အရင်အဆက်များအာမပါတယ်အဲ့ကောင် they're not carry heroes. အာမတက်ပြီ That's true. Witchblade almost done on သူတို့ပွင့်များမှာပဲကြည့်ရရဟောရပြီဟောမရပြန် Did he get the egg shard? He did get the egg shard. Okay. Oh my goodness. Oh, တကယ်ပြစ်တော့မှာဟောရှက်နေဟိုက That came out. That was တက်စပီ broken. dude, you could do like legit 10,000 damage in a lasso. It was insane. So it's now a 50% chance to apply a stack of sticky napalm when you auto attack. I mean, he does. Bad Rider does farm really well, and I mean, he's not really going to go for like a right-click build or anything like that. But Witchblade, you think that's enough to get? သူဝေးအမေရိကန်နဲ့တူတူပဲမလားအဲ့တူအော်နိုင်ငံတော့တူမယ်နဲ့ Picking this up lately, the like really good Bat Rider. ဟိုကောင်နေနဲ့တူတူပဲ Fishman တော့တူပဲလို့ I mean, it did so much damage before. I've always felt like the 50% nerf was not enough because it's like what you're doing 5,000 damage instead of 10,000 damage. Like surely that's good, right? So I'm glad to see this come back because I think this is such a cool build. Does not work with the Manta anymore, unfortunately. Yeah, that was a good time for a whole week. Yeah, that was good. Just like the Centaur Manta days as well. Well, those were the days. Classic. တက်စပီနဲ့ပြစ်တော့ Winning a lot of games. Loda really spammed the crap out of that one. ဒီကောင်ကမှခုနတာဝါစီကရတာပဲတကယ်တော့ဘယ်တော့မှမရှိဘူး။အော်မဟုတ်ဘူး offering စီကရနေတာအာမ pretty offering စီကမရတော်တော်နေတယ်။အဲရှိပါကလည်းကိုပြောဆက်လို့မရ But just securing some ညဟိုဟာ reverse shower နဲ့25ရောက်သွားတယ်အဲ့ reverse shower ကြီးနဲ့ဆောင်းဆောင်းပြောနေကျွေးပြီအဲ့ရောဟေး side line နဲ့ short သွားတယ်ဗန်နဲ့ရှိမပွင့်တော့နောက်တော့ကောင်တော်တယ်ဗျာနောက်တော့ကောင်လဲဒီဘက်လည်း BK ဖောက်တိုင်းပါနော်ငါကျင်းနေရ And that is two quick pickoffs for OG. Obviously Roche, we won't know for another 30 seconds here. ဟုတ်တယ်လေချောစီတုတ်တယ်ကပို့ထွက်လာလေဒီကောင်ကပြစ်ပြီးတော့ချောစီတုတ်ပါလေအဲ့ရှက်ကအရင်တော့ပို့ကျန်း100%အဲ့တော့ nav လိုက်လို့မဟုတ်ဘူးဆိုအဲ့မှာ bright out carry တွေပါစော့ကြအဲ့ပတ်ဆုံးအောက်ရန်ဆိုးလို့ Nether toxin break, then he အခုက90ရာခိုင်နှုန်းဗျာ၄ချက်ပြည့်တော့2ချက်လောက်တော့စွတ်မှာအဲ့မဲ့၄ချက်ပြည့်ဖို့ကထုတ်တယ်တဲ့မမီဘူးလားလို့နောက်ထပ် attack ပြီးရတယ်ထပ်ထည့်မှရမထည့်ဘူးမလောက် that was nice.အဲ့စတစ်အဲ့ဗာလေ flame break ကနေစတစ်ကြီးစွတ်တဲ့ဟာမှအဲ့ level 25မှာယူရတဲလိုက်နေတော်တော်မိုက် hard to be an Abaddon. အဲ့ဒီပြလို့ရလားမသိ BZM, I mean, Yeah, for yeah. a while, but like super flame break apply အမှလေးတော့25က flame break apply အဲ့ဘယ်ဘက်ကတဲလိုက်အဲ့တဲလန်းနဲ့အဲ့လို reverse shower နဲ့အဲ့လိုမျိုး level 2ကို2ချက်လောက်ပေါက်ထည့်လိုက်အဲ့မှာပြီးပဲအဲ့မှာစတစ်ကြီးတန်းပြေပေါ့ He does have a blink to go. အဲ့ second mine နဲ့တည်အဲ့ဘေးကပူကျန်း Gonna get a freebie road. အဲ့ဒါ25လို့တယ်အကောင်ခုပေးရတာအခုလက်ရှိမှာ damage ပို့ထွက်လိုက် Likely Uragi to take it, so we're gonna see the pure damage coming out from the blood rage. ဟိုက timing နဲ့ပေါ့25 timing reverse shower နဲ့ It's a standard build on the hero. He's thinking about it. He is thinking about it. So, you know, let's see. If they want to go high, ဂျာဟိုကဝင်းဝတ်ထဲနေပြီပတ်စီကပြေးနေနေပြီ you already talked about ပတ်သက်လို့တည်နေလို့ along with the What the- Aghanim Scepter, so He the recharges. Oh no, he gave it away. အေးကြီးပေးပြီးမှသွားချနေကြ what the fuck လုံးပြန်ပြီသူတို့လဲ But the instant rupture on the ဘလက်စီကစစ်ထဲတော့ပြေးလာတယ်ဗျာဘိုင်ဘာတေပြီးရောဆိုပြီး Looks like they're focusing on Amar. He's able to get out. ရှော့ပြီးနေတယ်ဘိုင်ဘာ Still do. တော့ဟီးမဲ့ကောင်မပါဘူးသူတို့မှာ Out in the end, but အဲ့ရောဟီးပေးလိုက်တယ်ဘိုင်းနေဟီးလိုက်တယ်အော် share တီမိုဟီးလို့ရတယ်ရှက်နေ pretty much instantly ဘလူများဟီးပေးလိုက်တာလဲ kind of put to a stop. အနိုင်ဝါပြီနေတယ်ပတ်ကမသိဘူးဆိုအေးကြီးလည်းကြည့်အေးချက်ကဘလက်စီကမတန် Break himself out of that coil. He's going to get saved for the time being by Cat to Omi, but there's so much magic damage to follow it up with. တကောင်ပြန်သေးွားသေးတယ်နော် Comes out from Saberlight. And now, see the Echo Stomp from Seb onto two heroes as Toby stuck inside the blood right. He's silenced from the... ဟိုဘီးတွေကတော်တော်နဲ့မသိဘူးရဲ့ Has that soul assumption to follow, and the rest of OG now on the run because that's two ဆက်ကတော်တော်မြန်တာဟာပြေးချက်တယ် and Seb will be punished. နောက်ဆုံးတော့ထောင်းလိုက်တယ်ရှော့သွား As Entity kind of getting... ဘိုင်မန်တက်ကောင်လုံးပေးလိုက်တယ်ဒီဘက်ရေတော့ကြီးနေမှာလောက်ဗရိုက်တိုင်းရဲ့ဘိုင်ထဲနေလည်းမသိဘူးအဲ့ဒါ Kind of forced. သူပြစ်လို့လည်းမရပါနဲ့သွားပြစ်ချင် Even if the buybacks do come in, it's a Bat Rider without Lasso. It's a Bat without BKB. Doom has no Doom. He has no BKB. ချားကောင်နေတဲ့မီးစပဲတွေရော damage ပို့ထွက်လာအော်မထွက်ဘူးအဲ့ဒါထွက်တော့သေရိုက်တယ်ဒါပေမဲ့အဲ့ဒါအရင်က Dota 1မှာတော့လာမယ် LOD တို့လေအဲ့ဟိုဟာတွေစော့တာအဲ့မီးတင်ပြီးတော့ဟို
think the ဟိုဝို story င်းနဲ့ of this တခြား spell တွေအဲ့လို DPS spell တွေတုံးလိုက်စောက်ရမ်းဆို giving as အဲ့ much Barraida but like when you're တခြားလူတော့တုံးလို့မရတခြားလူတုံးလို့ရစောက်ရမ်းကျဲနေပါ you ဘူး can't really do that အကုန်လုံးအဲ့ဒါတွေပဲပြစ်တော့ a simple one demonic purge ဒါမှစီတင်ပြီးတော့ဘေးနားနေမာတိကမီးရှို့ထဲတာပြီးပြီလား you can't do anything အိမ်ပြန်မယ် Yeah, they've demonic. he needs to get like a lotus orb or something, but then again there's 3 charges of the demonic purge. Well, then you're still broken even if you have the Lotus. You need a Lincoln Sphere on Abaddon. That's not very. Yeah, no, so he's gonna have a rough game the rest of the way if he's gonna be front. တွေ့ပါတယ်အိုကြီးနိုင်ဂိမ်း3ကြီးကြီးနောက်ထွက်ဆန်းလေးတဲ့ဘက်ကအဲ့အပြာသိမ့်မဆက်ဘူးလေမဆက်ဘူးဘယ်တော့တော့အနားမှာကတ်နေတဲ့ကောင်ရှိမှဆွဲလို့ကောင်းလားမရှိဘူးဆိုလက်ကားပဲလေ which position 5, so it's not that big of a deal. ဒီကဗရိုက်တာဘလက်စီကနဲ့ကားကျိတ်နေတယ်ကောင်လှုပ်လို့မရဘူးလှုပ်လို့မရတော့ဒါပေမဲ့တိတ်ထွက်တော့တူထဲတာကြီး physical ကြီးပြအဲ့ဒီအမှားကြီးလားလို့ whether it's on the Chen or the Bane. physical ပြစ်လို့မရရအောင်အဲ့လောက် having Fishman in particular ရုပ်ဖြစ် not able to really play the game feels a little bad for them because I do 1v1 တွေ့ရင်တော့ share ပဲသူခိုက်တာ in all the games. Yeah, but it does have some farm, and that's the beauty of current Dota, right? Like if this was a few years ago. ပြောရဒုံးကြီးကတော်တော်မွတ်သွားတာပဲနော်တမုံမုံသိပြီရုပ် item မရှိတော့ဘလင်းနဲ့ BKB ကဒီအချိန်မှာအရန်နောက်ကျနေလဲနေ item ရနေ Yeah, it looks like Amar was the recipient of the shard, so they're gonna be able to push these towers way faster now that poison attack. reality ရတယ်ရတယ်နေ The minus armor. ဂိမ်း3ကြီးရတယ်နော်ဖိုက်ထည့်ရင်ရောကောင်းလာတယ်ဖိုက်ကလားအပြောရေးဆိုရင်ရောက်1-1တွေ့ပြီအမအ1-1တော့မဟုတ်2-1ဒိုးနေပါထပ်ထည့်တာဟာစေးပါလိုက်ကမသေးပါဘူးဟာရဝင်းတာစစ်တွေပါပေးတယ်လောက်လားမလောက်တော့ပါဘာတကယ်ဖမ်းစရာဒုံးပဲရှိရပဲဒုံးကြီးကဖြုံးသလိုဖြစ်သွားတယ်အော်မငှက်နှကောင်တွေ့ပြီငှက်နှကောင်ရန်ဖြစ်ပြီ The familiars for now, but it's a 1-for-1 in favor ngân of nào the có. rest of OG now need to retreat. Oh, he's gonna get the phase shift off, blink up in just a moment, but will he be able to get out? တော်တယ်ပတ်ခဲ့သွားလို့လားလို့တကယ်ဆိုရင်တကယ်ဆိုဘိုင်ဘာတေးရမှာအာတေးတယ်ပတ်ကတေးသွားတန်သွားပြီလိုက်ကြတာအာဘိုင်ဘာကြီးဘာမှမဟုတ်ပတ်သေးသွားနော်ပြင်းကမီနင်း Kind of forced to just stand his ground again, but the soul assumption, nice dodge with the manta style. That's exactly why he picked it up. As the cold embrace. တော့တဲခဲတာနော်ငှက်တွေကခေါင်းပေါ်မှာအရွယ်ဝဲတယ်ဘိုင်မဲ့ထွက်လာပြီကဲအကုန်ပြေးပဲဆိုတော့ from BZM. And they do get the visage, but the buyback feels like maybe not so worth it now. Unless they can get some objectives on top of it, which is doubtful without the Bloodseeker. Yeah, I think that was pretty favorable for Entity, especially considering I feel like it's hard to play into this SD triple purge, triple cleanse at this point. It feels like you need to almost initiate on him. Yeah, you do. And I mean, I guess there's not. ကျောင်းဒီမှာပြာကြောင်းကိုရှက်နေနှစ်မျိုးတည်းထည့်တာဘောဒီပဲ None of these other heroes can really save. Hold on. BZM did buyback, so if he goes down in the next fight, it's looking rough. Yeah. But of course, it's a puck. ဝင်းတာတဲ့ပြင်းချက်ပဲတယ်တော့ဝဲလို့လည်းမမြင်တာကြာပြီတိုက်ကအညောင်းနေဟုတ်ပါတိုက်ကအညောင်းဟုတ်တိုက်ကအပိုင်ဖားနေတာဘောပိုင်ဖားနေတာဟိုမှာဟိုကမသေးဘူးသိလားဒီဘက် damage တွေထည့်လိုက်ရင်တော့ကဲ heal လိုက်ရင် It stuns a little bit longer against Puck, who can't really do anything about it as long as you can get the attack off, obviously. Can set up the ဒါမှလာပြီဗျာ revenge ကြောင်းပေးလာပြီဗျာ level 25 ကွက်တီပဲ their big play here, because the Centaur's Nóပြောနေတွဲတော့ really well, but you need a Lincoln's Breaker, and looks like Saberlight is the candidate for that from Entity's side. ညဘလူးအိုက်ကွက်နဲ့တေးမလားကြီးကျင်နေကွာ 25, so the stun duration is actually higher. ဒါပေမဲ့ခုက Sherry မို့မတန်အဲ့ကွက်နဲ့တတ်လို့မရဘူးဘလို့မှာ Sherry မို့ကဲမှာပြီးတော့ तू အဲ့လိုပေါ်နေလဲ Black စီကစစ်ကသူ့ထဲအောင်မှာအဲ့တော့ तू ကစားတာတော့ခက်သူဆိုရင်ဘက်ကကွိုင်းက25ရောက်သွားလောက်ပြီ It's quite a while. အဲ့25နဲ့တင်မယ်ကွိုင်းမီးရနဲ့ဗရိုက်တာမလုပ်ဖို့ကများဗရိုက်တာအဲ့လိုလုံးပွင့်အောင်ရပါမှာမသိ ဒီကောင်လုံးဝ win blade ဟို win blade တယ်ဗါလေninja gear ရမှာမိုင်း ninja gear မရတော့မလို့ Wow, you actually remember that. That's right, because it was so stupid that. level 25ကဘာဖြစ်လဲဟိုလေး frame break ကဟိုမှာစစ်ကြီးသွားပုတ်တာစစ်ကြီးသွားဆွတ်တာအရင်ကအဲ့ဒါဗရိုက်တာကိုရှက်မှာပေးတာသိလားဘယ်လောက်ရက်ဆက်လဲ15မိနစ်မှရမယ်ဟော level 25မှာဖြစ်သွား I'm not sure if that's true, but it did work at 25. It was no, it did, but I'm saying now you can go higher than level 25. It works now. Yeah, okay. anything above 25. It used to do percentage damage, but now it's just stun duration on Infernal Blade.
Yeah, we got a big ရပါပြီတက်25ကမရောက်သေးဘူးခက် As we might have a big fight here, contesting the ward spot on the cliff. Amar has the Lincolns applied to him. ဘန်နန်သေးတော့မှာပဲ He's gonna get waning rift to start. စစ်ဖောက်လိုက်ပြီဗျာဒုံကြီးဖြစ်နေတယ်ဒုံကြီးကတော့ကနန်းချိန်သွားဆွဲပြီလေအမဒါဘာမှမထိုး BKB ပွင့်တာဒါပေမဲ့ထုတ်လို့မရဒုံကတော့ကားကြိတ်ပြီလားမသိကြိတ်သွားပြီဘလက်စီကဆင့် That was the original initiation from the puck, and he's dead for 2 full ဘီးစိတ်ကလုံးနေရတော့မခံနိုင်သေသွားပြီဒီကောင်ကယ်မဲ့လူမရှိဘူး But the fact that they've taken out the support Wyvern already is Toby. Wyvern မရဘူးရပတ်နေရစောင်းသိဆော့လို့မရတော့ Wyvern ဆော့လို့မရဘလက်စီကဆရာကြီးပဲ That's a really late game high five. I like that. Toby. Oh. The bash actually connects to Riyadh as a basher now. ပြီးသွားပြီသေပြီ Trying to walk back to base. Probably not going to happen. တော်တော်မာနေရနော် By BZM has that BKB activated and looks like he's လာပြီလာပတ်လာသေပတ်လာ So it ends up being a 3 for 2, really back and forth. And the fact that Saberlight just couldn't play that fight at all really hurts Entity. I mean, he needs I was going to say he needs a Lincoln's, but he's going to go for a refresher. And the fact that BZM is 25 now, you're going to have to worry about 2 ruptures anyway. That was the most split fight that I've ever seen. Just like people, like 4 different chases going on at once. ဒုံကင်ကြီးလည်းမွတ်နေတယ်ဒုံကလိမ့်ပါတယ်မွတ်နေတာဒါပေမဲ့ဒီကောင်ဆောင်းရိုက်ဖြစ်နေလည်းများသွားတာတကယ် We need to zoom out to a global level. We do, yeah. See the entire map. ဘက်ကဆွဲတာကြီး BKB ပွင့်ပြီးသားကြီးဆွဲတတ်မရ They don't see him here, and he does have a gem, so that'll be a nice pickup from OG. But ကဲ25ရောက်ပြီဗျာ push out this lane now. စပြီဗျာ So how can you counteract the double rupture? Because obviously Saberlight wants to start the fights in some capacity. It's very hard. I think number one, people are giving Bloodseeker now the credit that it deserves in late game. It is just a very strong late gamer in general. However, I think there's also an argument in ဒီပြကြောင်းကားလာပြီးဗတ်တယ်တွေရတယ်ဟိုရန်တီရမယ်တော့ပါဟိုရန်တီရမယ်မဟုတ်လေဒီက initiator တွေရမ်းများတယ် over ဒီပဲဒီလားခုံဝင်မဲကောင်တွေများတယ်အဲ့တော့ဥစုဆွဲဆိုပြီးတွေးတဲ့ကောင်တွေရှောက်ဆွဲပြီးချကုန်တာမှာဗတ်တယ်ကခုနကဆိုဒုံးရတယ်လား तू ရင်ထဲကန်လိုက်ရ तू ကကနန်းချိန်ပေါ့မလဲ तू ကရင်ဖမ်းပြီးဟိုဘက်ဒုံးမြန်ထဲနိုင်လဲဒါအဲ့လိုပြောင်းလာရော